အလုံးမဲမင်္ဂလာပါရှင်။တိုင်းဆောင်လေးများဖက်ကြမိတ် channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာပရိသတ်ကြီးနာဆင်ဖို့အတွက်ရွေးချယ်ပေးလာတဲ့ဇာတ်လမ်းကတော့စာရေးသူရဲရင်အောင်ရေးသားထားတဲ့နဂါးနှင်းစီကြားနှင်းစီဆိုတဲ့တိုင်းဝတ္ထုဇာတ်လမ်းလေးကိုနားဆင်ရမှာဖြစ်ပါရစေ။ကေတီတို့ပရိသတ်ကြီးဇာတ်လမ်းလေးကိုစတင်ပြီးတင်ဆက်လိုက်ပါတော့မယ်။အလောင်းတရားကျဲဝန်းလာတဲ့တရုတ်ပြည်ကြီးအတွင်မှာလေယာစိုက်ဖြူရီကူးတန်းရောင်းဝယ်ရီတို့အတွက်အဆင်ပြေစေရန်ရည်ရွယ်လျက်ဖောက်လုပ်ထားသောတူးမြောင်များများစွာရှိသည်။ထိုတူးမြောင်တဲ့တွင်အထင်ရှားဆုံးနှင့်အရှိဆုံးတူးမြောင်ကြီးမှာတူးမြောင်တော်ကြီးပင်ဖြစ်ပေသည်။တူးမြောင်တော်ကြီးမူလစာတီတို့မှာဟိုင်ဟိုမြစ်မြစ်ဝါမြစ်ဟွာမြစ်တို့ဖြစ်ကြပြီးတူးမြောင်၏အရှိမှာမိုင်ပေါင်း1000ကျော်ရှိလျားပေသည်။ဒါကြောင့်လေကဘာပေါ်တွင်အရှိလျာဆုံးတူးမြောင်ကြီးတစ်ခုဖြစ်လေတယ်။နနက်လင်းစချိန်ဖြစ်ပြီးတယ်။ကဘာလောကကြီးတစ်ခုလုံးဤစက်တည်မင်္ဂလာအပေါင်းနှင့်ပြည့်စုံသောအချိန်ကိုပြပါဆိုလင်တော့မနက်ခင်းအလာကူပင်ပြရပေးလိမ့်မည်။မှန်ပေသည်။ဒါကြောင့်ယခုကဲ့သို့မနက်လင်းစချိန်ဟာကြက်ကြမ်းပြည်နယ်ဟန်ကျိုးမြို့တူးမြောင်တော်ကြီးဤကမ်းတလျှောက်သည်တာယာလှပလျက်ရှိနေလေတယ်။တူးမြောင်တော်ကြီးအတွင်ကိုကြည်လိုက်ပြီဆိုရင်ရေလိုင်းကလေးများနဲ့တာယာငိန်ညောင်းသောရေပွက်တန်တူကတေးဂီတာတန်တစ်ခုနဲ့နနက်ခင်းအလာကိုတည်ကျူးနေသလိုရှိလေတယ်။ထို့စင်မှာပင်တူးမြောင်တော်ကြီးတဲ့ကိုတည်တည်ချာချာကြည်လိုက်ပြီဆိုရင်ခဝေးဝေးမှရေစီးအတိုင်းမျောပါလာသည့်အမဲရောင်တန်တစ်ခုကိုတွေ့ရပေမည်။မြက်ချီပေါ်ချီနဲ့တတဝါတကောင်ဤပုံမှန်တည်တာလာတယ်။မြင်းညိုကြီးတကောင်ဖြစ်တယ်မင်းညိုကြီးဟာဆိုရင်ခရီးဝေးမှရေပြင်ကျဲကိုကူးခက်လာရဟန်ရှိတယ်။မောနီဟန်လည်းရှိတယ်။မင်းညိုကြီးဟာဆိုရင်လွန်စွာလိမ္မာပါနဲ့ပုံရပြီးကဘာဆောက်သောကန်းဆက်များသူမူဥတီကူးခက်ခြင်းမရှိပြီးယခုသူကူးလာသည့်ကန်းဆက်မှာပြည့်ပြည့်သောကဘာဖြစ်နေတဲ့အတွက်အတက်ကောင်းသောကဘာဖြစ်တယ်။မင်းကြီးဟီတန်ကြောင့်ပဝင်းချင်းတွင်တဘာဝရေကူးနေကြသောရေပဲတအုပ်သည်လန့်ပြီးဟုံးကနေအုပ်လိုက်ကြီးပြန်သွားကြတယ်ထိုစင်မှာပင်အတန်တန်ထွက်ပေါ်လာတယ်ဟာဘလို့ကြောင့်ဒီလောက်တောင်ဟီနေရတာလေကွာအေးပြက်လိုက်တာအလိုကမ်းပေါ်တောင်ရောက်နေမှာကိုမြင်းကြီးဤနဘီမှာကလျက်လေဝင်းကိုဖတ်တွေ့ကရေစီးနဲ့လိုက်ပါလာသူပင်ဖြစ်ပေတယ်သူသည်မြင်းပိုင်ရှင်ဖြစ်တယ်မျက်နှာအနေထားသည်နီလောင်ထားသည့်ပုံမျိုးကိုယ်တွင်အနီရောင်ဝတ်ဆောင်ခန်းနွမ်းနွမ်းတစ်ထည်ကိုဝတ်ဆင်ထားပြီးကျောင်းမှာတော့ဓာတ်တလက်ကိုလွှဲပို့ထားတယ်။ဒီနေရာနဲ့ဒီဒေသကိုသူမရောက်ခဲ့ဘူးပါ။ထို့ကြောင့်ပဝင်းချင်းကိုမျက်မှောင်ချုပ်ပြီးတဆူတဆိုင်ဝှိဝှိုက်ကြည့်ရှုနေလိုက်တယ်။ဒါဟန်ကျိုးမျိုးရဲ့အစာပိုင်းဖြစ်မယ်။စိတ်ထဲမှာခံမလာရမှသူ့နှစ်ပေမှာအမင်းကြီးကိုကြည့်လိုက်တယ်။မင်းညိုကြီးမှာမောပန်းနွမ်းလျာရှိနေဟန်တူတယ်။ပစက်တွင်အမြုပ်များပင်ထွက်လို့နေတယ်။မင်းလဲမောနေရောပေါ့တို့ဒီမှာခဏတော့နားလိုက်အောင်ဆိုပြီးမှမြို့ရဲဘက်ကိုသွားကြတာပေါ့။မနိုင်ခင်ရဲ့နေအောင်ကြီးဟာဆိုရင်တဖြည်းဖြည်းဖြည်းမြင့်တက်လာပြီ။လောကစီကိုဆော့ဆော့ကထပ်ပို့ပြီးအနှွေးတတူကိုဖြန့်ဝေပေးလျက်ရှိလို့နေတယ်။ဆော့ဆော့ကဝတ်သက်ချပင်အောက်သို့ဝင်လာတော်လူသည်တင်းမြစ်တစ်ခုကိုခေါင်းအောင်လျက်တရှူးရှူးနဲ့အိပ်ပျော်လို့နေချပြီ။ထိုချင်းရလူကိုကြည့်နေသူများရှိတယ်သူတို့သည်လူငါးယောက်ဖြစ်တယ်၎င်းတို့၏မျက်နှာပုံသဏ္ဍာန်များမှာလူကောင်းများ၏ပုံသဏ္ဍာန်မျိုးလက္ခဏာမျိုးတော့မဟုတ်ကြပါအလုံးအနေရဝတ်ဆောင်နေကိုဝတ်ဆင်ထားကြတယ်ဟေးဟိုရှိရမင်းကပိုင်ရှင်မဲ့မင်းတကောင်ထင်နေဘယ်ရလာဟောက်ရမှာလဲသူ့ပိုင်ရှင်ကဟိုမှာအဲ့နေလူဖြစ်နိုင်တယ်တို့ဒီမင်းကိုရရင်အနည်းဆုံးယွမ်း၄-၅ရာတော့အေးစစ်စစ်သုံးဖို့ရလာမှာသိကြတယ်ဟုတ်တယ်ဟုတ်တယ်မင်းကတော့တကယ်မြင်ကောင်းမင်းဘယ်လိုလဲအကိုကြီးကျွန်တော်တို့ဒီမင်းကိုရအောင်ရှူမလားအကိုကြီးကျွန်တော်တို့ဆော့ဆော့စီစီအေးအေးတတနဲ့ရမယ့်ပစ္စည်းကိုကျွန်တော်တို့လုံးဝလက်လွတ်မခံချင်ဘူးဟိုပိုင်ရှင်ဆိုတဲ့လူကအိပ်ပျော်နေရပဲသူမသိအောင်မင်းကိုဆွဲသွားလိဖြစ်တာပါပဲနောက်တယောက်ကမင်းပစက်ပိတ်ထားလိုက်စမ်းတို့ဟာတခိုးတွေမဟုတ်ဘူးသူများပစ္စည်းကိုဘယ်တော့မှခိုးမယူဘူးမှတ်ထားကဲသွားစမ်းတယောက်ကအဲ့လူကိုသွားနှုတ်လိုက်တချိန်လုံးဘာမှမပြောဘဲငြိမ်နေခဲ့သောအကြီးဆုံးပုဂ္ဂိုလ်ကပြောလိုက်ခြင်းပင်ဟဲ့ကောင်ထားစမ်းဝတ်သက်ချပင်အောင်မှစိတ်ချလက်ချအိပ်နေတော်သူဖြက်ခနဲ့နိုးလာတယ်မင်းတို့ထားစမ်းလို့ပြောနေတာမကြဘူးလားကြားသားပင်ကြားရင်ထားပါလားငါအေးအေးမမွာသေးတာဘလို့ထားစမ်းအိပ်နေတော်လူသည်ဘာမှမပြောဘဲမျက်လုံးများကိုပြန်ပြီးမှိတ်လိုက်တယ်
ဟေ့ငါပြင်းကြီးထားစမ်းပြပြဆူဆူခြေရောက်ဖြစ်လွှဲကန်လိုက်တယ်။အော်တန်ဟိတ်ထွက်သွားတယ်။အလုံးနာကျင်းစွာဖြစ်အော်ဟေ့ညီတွားလိုက်ခြင်းပင်ခလန်းလဲမှာရက်နေတော့ညီကိုတုံးရောက်မျက်လုံးများပြူးကျဲယူသွားတယ်။မင်းညိုကြီးစီကိုရောက်နေတော့စတောက်ထလူရွေဤမျက်လုံးများမှာလဲအော်တန်ကြောင့်လက်ကြည့်လိုက်တယ်။လူတယောက်လဲကြနေတယ်။ဤသူမှာသူတို့ဤညီအငယ်ဆုံးပင်ဖြစ်တယ်။ဟေ့နီလီဘာဖြစ်သွားလဲ
ရဲ့ခြေထောက်ကိုသူပြန်ကောင်းရင်မျက်နှာရှုံ့မဲ့နေတယ်။ဒါကြောင့်၃ယောက်စလုံးပြေးလာတယ်။သူတို့ပြေးလာတဲ့အချိန်အိတ်နေတော်သူမျက်လုံးကိုပြန်ဖွင့်လိုက်ပြီးတဲနှောက်ရက်တဲ့လူတွေပဲ။ပစက်ကလည်းမြည်တိုင်းရင်အိတ်ယာမှထကားထိုင်လိုက်တယ်။ဟဲ့လူဘယ်ဟုတ်ထွက်ပြေးမလို့လဲရက်လိုက်စမ်း။ငါကဘာဖြစ်လို့ပြေးရမှာလဲ။အေးပြေးလည်းမပြေးဘူးရက်လည်းမရက်ဘူး။မင်းရဲ့ဘာကံမုံငါ့ကိုဒါရတာလဲ။အခုစီကျွန်တော်ခြေထောက်ကိုသူ့လက်သေးနဲ့ထိုးလိုက်တယ်။ဟေးမှန်ပြီတယ်အန်အောစရာပင်သူညီပြောလို့သာကြားလိုက်ရတယ်သူတို့ရဲ့မျက်လုံးထဲမှာထိုးလို့ရလှောက်ရှာမှုကိုလုံးဝမတွေ့ရပါဟုတ်တလားညီလေးဟုတ်တယ်ဒီလူထိုးလိုက်တာကျွန်တော်ရဲ့ခြေတော့ကျိုးသွားပြီဘလို့လဲကွာမင်းကဘာဖြစ်လို့ထိုးရတာလဲဒုတိယလူမြင်းပိုင်ရှင်ကိုမေးလိုက်တယ်ကြောက်မထိုးပါဘူးသူညာနေတာငါမညာပါဘူးမင်းညာတာဟင်ဟုတ်တယ်ငါဟာငါဘာသာငါအိတ်နေတာမင်းကငါ့ကိုခြေထောက်နဲ့ကန်တာမင်းကန်လိုက်တဲ့ခြေထောက်ကငါလက်နဲ့ထိမိတာငါထိုးတာလားမင်းကန်လို့ငါလက်နဲ့ထိရလားမင်းညို့ကြီးစီတို့တော်နေတော့စတုထညီငယ်သည်သူတို့စီတို့ပြန်ပြေးလာပြီမင်းကဘာတူလဲဝမ်ရှောင်းဘယ်ရလာတာလဲကျန်းစုပြည်နေရလာတာဘာလာလောက်တာလဲဟဲ့ကောင်ဘာလာလောက်တာလဲအကိုကြီးဒေါသဖြစ်သွားတယ်ဝမ်ရှောင်းဆိုသည်မင်းပိုင်ရှင်ကခက်တီးပြီမေးနားပေးနေသလားမပေးပါဘူးဒါဖြစ်ရင်တို့မေးတာဘာလို့မဖြေတာလဲမလို့လို့မဖြေတာပေါ့ဒီမေးခွန်းကိုဖြေအောင်မင်းတို့ကဘာတူတွေလဲဟုတ်တယ်ညီလေးသူ့ဘာသာသူဘာကိစ္စနဲ့ပဲလာလားဒိုးနဲ့မဆိုင်ဘူးဒိုးနဲ့ဆိုင်တာကပြောပြီးတော့ဝမ်းရှောင်းသည်စကားကိုကြားလိုက်ရတဲ့နဲ့မျက်မှောင်ကျုပ်ပြီးကြည့်လိုက်တယ်စထုတ်ထားညီကခြေတော်ကျိုးသွားတဲ့ညီငယ်ကိုဆွဲထုတ်ရင်နဘေးကိုဆွဲသွားတယ်ငါညီခြေတော်ကျိုးသွားပြီဟုတ်ကဲ့သိပါတယ်အေးတင်းမင်းရဲ့မြင်းကိုသူသိမ်းရလိမ့်မယ်အဲ့လိုဘာဆိုင်လို့လဲမင်းနဲ့ပတ်သက်ပြီးဖြစ်ရတာမင်းမှာတာဝန်ရှိတယ်ဟာတဲ့လေသဘောကျဖို့ကောင်းတဲ့လူတွေပါလားကဲပြောနေရကြပါလေဟေ့ညီလေးမင်းကိုတော့ဆွဲခဲ့စမ်းဒုတိယကူကပဲလမ်းပြီးပြောလိုက်တဲ့အတွက်စတုထညီဖြစ်သူမှာမင်းညိုကြီးစီတို့လှည့်မြန်စွာပြေးသွားပြီးခုန်တက်လိုက်တော့တယ်လေချုံတိုင်းကစူးစူးရှာရှာထွက်ပေါ်လာတယ်မင်းညိုကြီးသည်ရုတ်တရက်ဟိလိုက်ပြီးဖြက်ခနဲ့လှည့်လိုက်သည့်အချိန်နဲ့စထုထညီခုန်တက်လိုက်ချိန်တို့မှာကွက်တိကြီးချိန်ကိုက်ထားသလိုဖြစ်သွားတဲ့အတွက်ညီကိုသုံးယောက်မှာအံ့ဩတံများနေတူစထုထညီငယ်ဤအထိတ်တလန့်ဩတံတို့မှာလည်းတပြိုင်နက်တည်းဖြစ်သွားရတော့တယ်မင်းညိုကြီးကဆုံဆိုင်ပြီးဝိုင်းရှောင်းနာသို့ရောက်လာခဲ့တဲ့စထုထညီမှာတတိကြီးစွာဖြင့်ခန္ဓာကိုယ်ကိုထိမ့်လိုက်တဲ့အတွက်အကြမနာခြင်းပင်သူမဟုတ်ပါကဝက်တကောင်ကိုကန်ရောက်လိုက်သလိုဖြစ်သွားနိုင်ပြီတယ်မင်းဘလို့လောက်လိုက်တာလဲငါမင်းကပြန်ခေါ်လိုက်တာလေဘာလဲမင်းတို့ကငါဘာပဲလဲလို့အပြစ်လို့တတ်မှတ်ချင်လို့လားဟုတ်တယ်တတ်မှတ်ရမယ်မင်းလို့တည်းများဒုညီကိုဒီကိုစိတ်ထိခိုက်စီတာပဲမဟုတ်လားဒါတော့ငါကြောင့်မှမဟုတ်ပဲမင်းတို့ငြင်းငြိမ်မနေလို့ဖြစ်ရတာပဲငါပါတတ်နိုင်မှာလေမလို့ဘူးမင်းရဲ့မြင်ကိုတို့ကိုပေးမလားမပေးဘူးလားအဲ့လိုမင်းတို့ကတိတိကျကျလေးလာသုံးသက်ကြည့်တော့မှဓမြတွေကိုဝမ်းရှောင်အဲ့လိုပြောရင်မင်းမော်တို့အလွားကနေခေါင်းတက်လိုက်ပြီကဲသွားမယ်ငါ့ကိုလည်းမှတ်ထားပေါ့ဝမ်းရှောင်နဲ့စကားဆောင်တဲ့နေ့မင်းညူကြီးကိုဇက်ကုံလွတ်လိုက်ရထိုနေရာမှာရုတ်ချင်းပြင်းနေထွက်ခွာသွားလျော်တယ်ဟန်ကျူးမြို့ထဲတွင်စားတော့ဆိုင်တဲကူကန်တွေများတယ်ဒူးမြောင်းတော်စီခရီးဆောင်ဒေသဖြစ်တဲ့အတွက်ကြောင့်ရောင်းဝယ်မှုအစီအကားဆုံးဒေသဖြစ်သလိုခရီးသွားနေသူများလည်းအလွန်များပြားလာတယ်။တခြားမြို့များကဲ့သို့ဈေးနှုန်းကိုသတ်မှတ်ထားခြင်းတော့မရှိပါ။နေစဉ်နေတိုင်းလူစီကားလို့နေတယ်။ဒါကြောင့်ဟန်ကျူးမြို့သည်ထာဝရစီကားသောမြို့ကြီးတစ်မြို့ဖြစ်၍နေလေတယ်။မြို့ဝင်လမ်းမကြီးပေါ်တွင်ဖြစ်တဲ့လပခန့်ညာသောမင်းညူကြီးကိုစီးလာသောအနီရောင်ဝတ်ဆောင်နှင့်အလူတရားဝင်လာသည်ကိုမြေသူမှဂရုပြုချာမရှိပါ။မျိုးလေကိုဖြည့်၍ဖောက်ထားသောစူဟိုပူလမ်းထိပ်သို့ရောက်ရှိလာသည့်တွင်ရွှေစည်းစိမ်စားတောက်ဆိုင်ဟူသောဆိုင်းပုတ်ကြီးကိုလမ်းတွေ့ရတော့တယ်။ဟာတဲ့ပြီးတော့ခံစားထဲဝါးလေးဆိုင်ကြီးပါလားဈေးတော်တော်ကောင်းမဲ့ပုံပဲ
Wan Xiang, Sango Wenjene, Tabime, Tuma, Nguisa Hui, Lama Mashire Dwa Kanide. O, Nga Mini Laita. Hotaye Nga Mosiga Lukere, Nga Ekalishi Nirabe. Mingo, Kasasa, Shetu Donite, Minu Zidi, Talanze, Satu Taintati Bagu, Shulia Tatuarore. Shui Sise, Satau Sainetu, Wan Xiang, Wenyao Dwalibi. Sign Lulendia, Trevi Jusude. Wan Xiang, and Odoyari. Wan Xiang de, Yalza Miaredrin, a jobbing a year man gondu de uhu, do need the twendu, little Mimianga, Matet Tabude. Mabide, Yakuka, two Matama, a lega pito chibi, a bed on sudo, Tuku, no set, Jusu Lido, do de, Yaku, do need, Dandu, Minetin sign a day, do yardwin. Wan Xiang de, do we. ดาวเมียนล่ะတော့မင်းညိုကြီးပေါ်မှာမစင်ရသေးပါဟွန်းကြောက်တော့ခင်ဗျားကိုကြိုက်သွားပြီကြောက်တီမှာတဲခွေဖို့အခန်းရနိုင်မလားဟုတ်ကဲ့နေပါအောင်ဆရာကျွန်တော်မေးကြည့်လိုက်ပါအောင်မေဟာဆရာကန်ကောင်းတာပဲတခန်းလို့နေသေးတယ်အဲ့ဒီလုတဲ့ခန်းကနေရာတိတ်ကောင်းနေဟိုကမေယူတောင်ထွက်ကိုလမ်းမြင်ရတယ်တကားအနောက်ဘက်ဆိုရင်တော့မေးပြင်ကိုတန်းနေရပဲရှူကင်းတွေကိုအဲ့ဒီပေါ်ကနေစိုက်ကြရတာခံလို့ရတယ်
晚上，表表叔叔杀到山里头，一批文要多了嘞。这上地要呢，原来前山文大米来的，晚点把的表，再拿老几多了吧？下把的是怎么嘞？老表要穿米了吧？晚上，阿舅妈面容不多嘞，哪来的？不是家里多多个嘞，也就来米嘞。皮文一塞到大爷呢，多利亚到面囊，一边休息也没睡到，各人各包竹皮。面囊个里些皮些里头，每个里头有个多利亚到长辈。是阿这个没闻到不啦？怎么嘞？一边我们穿羊肉不啦？哦，玩的玩的皮，表表叔叔晚上阿爸阿妈陪皮来的。好个，怎么了？玩大把的心，心阿苦路看面面里两陪皮的古包。没没哪里，穿大皮。两文别听到闹着个急，晚上得别的菜狗吃来没皮。阿拉爸也得过啊，得急大呗。阿看了一下呗，我来先皮皮，叔叔吧。这边看你没有，就听我先皮他皮皮么？阿看我大几个，这家狗变皮他个皮，奥特都变成哪个人？晚上阿爸狗要到，对谁嘛？阿拉那的米格里狗大皮得的亚米的人。ตุ๊ดีมาเด้อล่ะตู่ว่าบ่ตู่เลยเปียเลยตู่เดียวเท่ล่ะตู่มาปานชินสิดล่ะเมฆก้นฤตะปองจีไส้แท้มาเมินีไล่เด้วะล้องชีจีตีจินตีเมตู่งาเมจิ๋งกาวเมไอ้หลอตุยไล่มีตีเนตู่วะล้องชีจีโกชะเฟ่บู่ซ้องพะไล่เด้ถ่อเซมมาเป็นตะซงเดียวเนไต่มีมะลูผิดตัวเพียงเนลูเดียวล้องโกไม่เหมินปูล่ะหุเจ๋งมองยันปะแซกโกฮ่าไล่เซมมาเป็นจะมาวันไหนวันหรือชิ้นฮะโอเคจะนอนวันตาเอโอ้ได้ใส่ไหนชิ้นที่เก็บไว้เข้าไปเลยมันได้การตะขาจะนอนอะไรที่รู้ไว้จะนอนรู้ล้อจีบีดอได้ไม่มาเลยส่งเดียบไปดีเลยจะมาอะไรก็วันพิยาเสียชิ้นอ๋อโอเคจะนอนงี้ในมีรู้ว่าจีสุดจะมาเลยน้าสองจะก้าวไปไม่มาลาเลยอะไรก็วันต่อไรเด้สิ่งไปรู้พี่ด่าเลยအနောက်ဘက်မှာအတန်ကထွက်လာတဲ့အတွက်လူမိသွားသောကလေးတစ်ယောက်ဖမဆက်ခနဲ့ထိတ်လျံတကြပြန်လဲလိုက်ကဟဲဟုတ်တယ်ဗျာဆရာဘာပြောတာလဲအိုးခင်ဗျဘာမေးတာလဲကျွန်တော်ပြောတာကမနေ့ကလည်းဒီလိုပဲအခုလည်းဒီလိုပဲဒီနေရာမှာခဏခဏတိုက်မိမလို့ဖြစ်နေတာကိုပြောတာပါဟုတ်လားကြုံလေအဲ့ဒါကိုပြောတာပဲဟုတ်တယ်လို့သူ့ကိုခင်ဗျသိသလားဘသူ့ကိုလဲဆရာဘသူရမှာလဲဗျာဆော့ဆော့ကကျွန်တော်နဲ့တိုက်မိမလို့ဖြစ်တဲ့မိန်းကလေးကိုမေးတာပေါ့อ๋อชีเมียวပြောတာလားမသိဘူးခင်ဗျာဟုတ်တယ်ရီမီလားဗာလေကျုပ်လည်းမသိဘူးကျုပ်ပြောတာကတော့ဆော့ဆော့อ่ะကျုပ်เนี่ยတိုက်မိမလို့ဖြစ်သွားတယ်မိန်းကလေးကိုမီးတာပဲဟုတ်ကဲ့ကျွန်တော်တည်တည်တလောက်တော့သိတာပဲဘာတွေသိတယ်လဲဆရာဘာတွေသိချင်လို့လဲသူပဲမြို့မှာနေရလဲဒီမြို့မှာနေရပါပဲဝလုံးရှိအဖြစ်စကားကိုဝမ်းရှောင်မကြည်မနဲ့ဖြစ်သွားရတော့တယ်အိုးဒီမြို့မှာနေရတော့ကျုပ်သိတာပေါ့ဒီမြို့ရဲ့ဘယ်နေရာမှာနေရလဲဆိုတော့သိချင်တာအဲ့ဒီရှီမီဆိုတာမြာကြီးမုံရှီအိုင်သုံးအိုင်နားမှာနေတယ်လို့သိရပါတယ်ဗျာသူ့မှာခင်မောင်းရှိသလားကျွန်တော်မတွေ့ဘူးသိပါဘူးခင်များပြေတာမသိကြသေးဘူးသိတာကလည်းမသိကြလို့ပါခင်ဗျာ
ကောင်းပြီဒါဆိုရင်ကျောက်ဘာသာကျောက်စုံစမ်းတော့မယ်ခင်ဗျားကိုအားကိုးလို့မရဘူးဝလောင်းရှိကြီးမျက်လုံးနှလုံးမှာပုတ်ခတ်ပုတ်ခတ်နဲ့အယောင်များလက်လာတယ်သူ့ရဲ့ပါးစပ်ကလည်းတစုံတစ်ခုကိုပြောတော့မိခဲ့သူရှိနေတယ်ဒါကူဝိုင်းရှန်ကဘာနဲ့ဆိုရိပ်မိပြီဒီမှာခင်ဗျားကျောက်ကိုပြောစရာရှိတယ်မဟုတ်လားဟုတ်ကဲ့ပြောစရာရှိပါတယ်ဘာလဲပြောစရာရှိရင်ပြောပါဆက်ဆရာအဲ့ဒီမိန်းကလေးကိုစိတ်ဝင်စားနေသလားကဲစကားကိုဆက်ပြောစမ်းမအောင်ကျောက်သူ့ကိုစိတ်ဝင်စားတာဘာဖြစ်နိုင်တယ်လဲသူတို့မှာလက်နက်ကန်အဆောင်ရှောက်တွေတိတ်များတယ်ဘာကူဆောက်ရှောက်တာလဲသူ့ကူကသူတို့ရဲ့လုပ်ငန်းကိုပါဆောက်ရှောက်တာပါသူတို့လုပ်ငန်းကဘယ်လိုလုပ်ငန်းမျိုးလဲဗျသူတို့လုပ်ငန်းကဒီမြို့ထဲမှာရှိနေတဲ့လူတွေရဲ့ပစ္စည်းတွေကိုအပေါင်ခံထားတာတို့အောင်မခံထားတာတို့လုပ်တဲ့လုပ်ငန်းတစ်ခုပါပဲဆရာအပေါင်ခံတဲ့ဌာနအောင်မခံတဲ့ဌာနဟုတ်လားဟုတ်ပါတယ်ကျုပ်ပြန်သူ့နောက်ကိုလိုက်သွားမယ်ဖျားဆရာချက်ချင်းပဲလိုက်သွားတော့မလားပထမသူ့ကိုရင်းနှီးအောင်ကြိုးစားပါအောင်လားမလွယ်ဘူးနဲ့တူတယ်ဘာဖြစ်လို့လဲဆရာအဲ့ဒီရင်းနှီးအောင်ကြုံမကြိုးစားတတ်လို့ပေါ့ဝိုင်းရှောင်းရဲ့စကားကိုနားထောင်ရင်ဝလုံးရှိကြီးဟက်ခနဲ့တစ်ချက်ရှိလိုက်တယ်ဘာလို့ရှိရတာလဲဆရာစကားကျုပ်ကသဘောဆောက်လို့ပါဟုတ်တယ်ကျုပ်ဘယ်မိန်းကလေးကိုမှစိတ်ဝင်စားခဲ့ဘူးနော်ကျောက်ကမသူ့ကိုမှလည်းမလိမ်ဘူးမညာဘူးခဲ့ဘူးစကားကိုလည်းမဟုတ်မဟုတ်တွေဖွဲ့ပြီးမပြောတတ်ဘူးဒါကြောင့်မိန်းကလေးတယောက်ကိုရင်းနှီးဖို့ဆိုတဲ့နေရာမှာတွေ့ဝိုက်လိမ်ညာပြီးမှသူ့ရဲ့ရင်းနှီးမှုကိုယူရမယ်ဆိုရင်တော့ကျောက်မလုပ်တတ်ဘူးဆရာလိုက်သွားလူကတော့အနေရှိလိမ့်မယ်ကျောက်ဘာအနေကိုမှမကြောက်ပါဘူးဟုတ်ကဲ့ဆရာကိုကျွန်တော်အကြံတစ်ခုပေးပါရစေအခုပြောမယ့်စကားကလည်းဆရာကိုအထင်သေးလို့ပြောတာမဟုတ်ပါဘူးဘာမဆိုအဆင်ပြေအောင်လုပ်ပါကျောက်ဘသူ့ရဲ့အကြံမဆိုလက်ခံပါလေဘယ်တော့မှငါတက်တယ်နားလေတယ်ဆိုပြီးဘဝင်မမြင်တတ်ပါဘူးကျုံနားမလဲတာတွေအများကြီးရှိပါသေးတယ်ဟုတ်ကဲ့ဒါဆိုကျွန်တော်ပြောပါမယ်ဒီမြို့မှာရီမီတို့ရဲ့ရွှေတော့အာမခံအဖွဲဆိုရင်မသိရသူမရှိပါဘူးလက်နက်အင်အားလူအင်အားအပြင်အစင်မြင့်တိုင်းဖွဲ့ကြီးတစ်ဖွဲ့လေးဖြစ်တယ်ခေါင်းဆောင်ကဘယ်သူလဲခေါင်းဆောင်ကရီမီနဲ့ဖခင်ရီချန်လုံးပါပဲရီချန်လုံးဟုတ်ပါတယ်ရီချန်လုံးမှာသူကလည်းတကယ်ကိုအစင်မြင့်တိုင်းခေါင်းဆောင်ကြီးတူပါပဲဒီမျိုးမှာသူဟာဩစာတိတ်ကမအရှိဆုံးနဲ့လူတိုင်းယူသည်ဥညွရတဲ့လူကြီးသူကောင်တယောက်ပါပဲ။ကောင်းပြီဒီတော့ကျုပ်ဘာလုပ်ရမလဲ။ဆရာသူတို့အာမခံဌာနကိုသွားပြီးပစ္စည်းတစ်ခုခုကိုအာမခံထားလိုက်ပါ။ဒါဆိုရင်ရီမီနဲ့တွေ့မှာပဲ။သူဟာပစ္စည်းလက်ခံတဲ့နေရာမှာတာဝန်ခံတယောက်ပဲ။ဆရာစကားပြောလို့ရတာပေါ့။ဘာလို့ဆိုရင်ဒီတိုင်းဆိုတိတာလို့နေတော့မကောင်းဘူးပေါ့။ကောင်းတယ်ခင်ဗျားရဲ့ချက်မဆိုးဘူး။ကျုပ်ကြိုးစားကြည့်မယ်။အောင်မြင်ပါစေလို့ဆုတောင်းပေးပါဗျာ။ဝိုင်းရှောင်းစကားဆုံးသည်နှင့်မြင်းဆောင်ရှိမှလက်ထွက်လာလျော်တယ်ဝိုင်းရှောင်းအဲ့နေရာမှာကမန်ကတန်ထားလိုက်တယ်ပြီးသည်နှင့်သူ့ရဲ့ဝတ်စုံမတည်တတ်မှုများကိုပြုပြင်လိုက်ပြီးအခန်းဝစီသို့အသာလျှောက်လာကတကားကိုဖြည်းဖြည်းချင်းဖွင့်လျက်တပတ်ခန်းဝစီသို့လမ်းကျလိုက်တယ်ရှီမင်းမှန်ပြီတယ်ရှီမင်းနဲ့သူ့ဤကိုရန်တော်နှစ်ယောက်တပတ်ခန်းမှထွက်လျက်အောက်သို့ဆင်းသွားသည်ကိုတွေ့လိုက်ရတယ်သူကိုရန်တော်နေရာမှာရခင်ကလူများမဟုတ်တော့ဘဲလူသေးများဖြစ်နေသည်ကိုပါတွေ့လိုက်ရတယ်။သူတို့တော့ဆင်းသွားပြီ။ငါဟိုဘက်ကန်းကိုဝင်ရရင်ကောင်းမလား။သို့တော်လေသူတစုံတစ်ခုကိုစဉ်းစားမိလိုက်တဲ့အတွက်မဝင်တော့ဘူးဟုစိတ်ကိုဆုံးဖြတ်လိုက်တယ်။ဆင်စစ်ဝိုင်းရှောင်းသည်ယခုအချိန်တွင်ဘာပဲလုပ်လို့တိတိကျကျစဉ်းစားရမည်အချိန်ပင်တပတ်ခန်းကလူကိုသူဘသူဆိုတာသိနေပြီမဟုတ်ပါလား။သို့တော်လေသူ့ကိုမူတဖက်ခန်းကလူကသိမည်မဟုတ်ပင်ဒါကြောင့်မသိတယ်လို့ပင်နေလိုက်လျင်အကောင်ဆုံးဟုစိတ်ဆုံးဖြတ်လိုက်ကမဝင်တော့ခြင်းပင်ဖြစ်ပေတယ်ခဝီဝီမှမြေးစီသမား၁၀ယောက်ခန့်အပြင်းနှင်လာနေတယ်မိသူ့ကိုမှဥတီမှုမရှိပဲမေးလိုက်တော့မေကွန်ဖြစ်ပေတယ်သူတို့ဘသူတွေလဲကျွန်တော်မသိဘူးဆရာဒီလူတွေကိုတကားမှလည်းမမြင်ဘူးပါဘူးဝိုင်းရှောင်းမိမိနဲ့ဘာမှမပတ်သက်တော့ဘူးဟုသောအသည့်ဖြင့်မင်းဆောင်တဲ့သူဝင်တော်တယ်ထို့စဉ်ဆော့ဆော့ကမင်းအုပ်စုရွှေစည်းစိမ်စားတောက်ဆိုင်ရှိသူရောက်လာကြပြီအခုလာတဲ့ဧည့်သည်တွေကဒီမှာတဲခုမှမဟုတ်ဘူးသူတို့ပုံတွေကြည့်အောင်တမျိုးပဲဆရာဟိုဧည့်သည်တွေကဆရာရဲ့ဘေးခန်းအလူစီကိုလာကြတာပဲဟင်ဒီစကားကတော့ဝိုင်းရှောင်းစိတ်ဝင်စားသွားတယ်ရွှေတော့အမကန်ဌာနကများလားမဟုတ်ဘူးဆရာအဲ့လူတွေဆိုရင်ကျွန်တော်အကောင်သိတယ်ဒါဖြစ်ရင်ဘယ်ဟာလူတွေဖြစ်နိုင်မလဲအဲ့ဒါကျွန်တော်လည်းမသိဘူးအရင်ဒီကိုလာဘူးသလားဟွန်းဒါပထမဦးဆုံးချိန်လာတာပဲဆရာ
ဝိုင်းဆောင်စိတ်တဲ့တစုံတစ်ခုကိုတွေးလာမိပြီးချက်ချင်းပင်မင်းဆောင်ထဲမှာထွက်၍သူ့ခန်းစီသို့ပြန်လာခဲ့လိုက်တယ်။အပေါ်ထက်လူတော်လန့်တွင်လူငါးယောက်ရှိနေကြသည်။သူတို့ရဲ့မျက်နှာကိုတိတိကျကျကြည့်မိတယ်။တမျိုးတွေပဲ။ဝိုင်းဆောင်မှတ်ချက်ချလိုက်တယ်။ခက်တီချင်းပင်သူတို့ကိုဖျက်ချော်ပြီးသူ့ခန်းကိုဖွင့်ကအတွင်သို့ဝင်လိုက်တယ်။သူတပိုက်ခန်းကိုနားဆွဲမိတယ်။တကယ်တော့ဤကဲ့သို့
Atanduga, tete kwe kwe maja la ba. Wan shang, say go, dinye yang lo lai de. Atakubi, mamma shubi, de pee pee ning doa ang lo lai yari. Batama, loji ni de dwe, mimi yin kongtan, atashu tanduga, de pai kama zakatan rego, piasi pitalo shini de. Akuro, ning doa bi. Ning doa di nimia, de pai kama atandugu, de pee pee, tete kwe kwe jala yaro re. Wan shang, yellow putore. ตู่จ้างยาดอแตมยาติตู่ค้างกูเสร็จจาวลาจีเนอเปียจีตวาติเนเทมยาบิเรตะไผ่แค้มมาลูกกูสึกเทมมาเฉฉิงตวาตะฉินไซตุยปอลามิเรตู่สึกเทตุยเลุช้าหมู่จองกะนามะเนผิดลุนิเรชีเมียบาผิดลุดีลุเนปังตินิยาเลชีนินิยาละเลดีลุเยกฤษฤกูชีเมกูไรติเนติละอตวยฤกาตู่ค้างเนมาลงถุยนิเรตะไผ่แค้มมาลูเมียเปลี่ยนถั่วตวาตันกูจาลายาเร ဝမ်ရှောင်းကတိန်ပေါ်မှာစက်ကနေခုံစင်ပြီးသူ့ခန်းတကားကိုလှည့်မြန်စွာဖွင့်လိုက်ပြီးချောင်းကြီးလိုက်ပြန်နေအင်းသူတို့ဘယ်ကိုပြန်သွားမှာလဲငါလိုက်ကျင်ကောင်းမယ်တွေးလိုက်တီတီတိုင်းပင်အဲ့ရဘော်တွင်ကြံရိတ်ခဲ့သောဓာတ်ကိုတွားယူလိုက်ပြီးအခန်းထဲမှာထွက်လာခဲ့တယ်ပြီးလျင်မင်းဆောင်တဲ့သူခတ်တော့တော့ဝင်လိုက်ပြီးသူ့ရဲ့မင်းညူကြီးကိုဆွဲယူဖို့ဟန်ပြန်လိုက်ဆင်မှာပင်ဆရာ
ထုတ်ခါပဲဆရာဘာဖြစ်လို့လဲကျုပ်ပြင်သွားဆရာရှိတယ်မနဲ့မှပဲသွားပါလားထို့စဉ်ရွှေစည်းစိမ်ရှိမှမင်းခွာတမ်းများကိုကြားလိုက်ရတယ်သူလိုက်လို့ဘယ်နည်းနဲ့မှမမီတော့သူကိုသဘောပေါက်နားလည်မိလိုက်တဲ့အတွက်တက်ပြင်းကိုသာအသာချပြီးနေလိုက်တော့တယ်ဆရာသူတို့နဲ့ကိုလိုက်မလို့လားဟုတ်တယ်ဒီလိုမှမသိလို့ပါဆရာလက်တော့သွားပြီဆိုတော့ကျွန်တော်သူ့ကိုဝမ်းနှုတ်စေကျွေးလိုက်မိတာပါနှုတ်မှုဆိုမနဲ့ပြန်မှကျွေးပါတယ်ဘယ်တက်နိုင်ပါမလဲကိစ္စမရှိပါဘူးရှိပါစေတော့ထို့စင်မှာပင်အဝေးမှမြင်းများအပြင်းနှင်လာသည်ကိုတွေ့လိုက်ရပြန်နေဆွဆွာမြင်းတွေလားမဟုတ်ဘူးဆရာဒီမြင်းတွေကရီချမ်းလောင်စီကမြင်းတွေပါသူတို့ဟိုလူစီလာကြတာပဲထင်နေမြင်းများရွှေစည်းစိမ်စားတောက်ဆိုင်သို့ရောက်ရှိလာကြတယ်မြင်းပေါ်မှာလူများခေါင်းဆင်းလိုက်ပြီးစားတောက်ဆိုင်ထဲသို့ဝင်သွားကြတယ်ဒီနေ့တဲလူရှုပ်ပါလားအဲလိုစိတ်ထဲမှစိတ်ပြီးတွေးလိုက်မိတယ်မင်းများမှာစုစုပေါင်းဆယ်ကောင်တည်တည်မကြပါချက်ချင်းဆုတလို့ပင်အတွင်သူဝင်သွားသူများပြန်ထွက်လာပြီးဟိုဟိုတည်တည်ကြည့်နေကြတယ်ဝက်လုံးရှိချင်းနဲ့ဝိုင်းရှောင်တို့ရက်လျက်ကြည့်နေကြတယ်ထို့စဉ်ဆယ်ရောက်အုပ်စုထဲမှာတယောက်ကသူ့စီသူလျှောက်လာသည်ကိုတွေ့လိုက်ရတယ်ဒီဟာမိတ်ဆွေဟာဒဲကူကန်ကအပေါ်ထက်အစဉ်ဆုံးခန့်မှာရှိနေတဲ့လူပါလားဗျာဟုတ်ပါတယ်ဝမ်းရှောင်ခက်တီတီပင်အဖြေပေးလိုက်တဲ့နဲ့သူ့ကိုလာမိတော်သူကနောက်မှကြံရိတ်ခဲ့တော့သူ့လူများစီတို့လက်ရက်ခေါ်လိုက်တယ်။သူ့လူများဝမ်းတောင်အားရလမ်းလာကြပြီ။ဟဲ့ကတေချာရဲ့လား။ဟုတ်ပါတယ်သူကိုယ်တိုင်ကဟုတ်တယ်လို့ဝန်ခံနေရပဲ။ဟေးမင်းတို့ကဘာကောင်းတွေလဲ။ငါ့ကိုရှေ့မှာထားပြီးဘာအူကြောင်ကြောင်လုပ်နေရလဲ။ကျွန်တော်တို့ရွှေတော့ဖွဲကပါ။အေးအဲ့ဒါဘာဖြစ်လဲ။ဟုတ်ကဲ့လူချင်းမင်းကိုလာရှာတာပါ။ဘာကိစ္စလဲ။ကျွန်တော်တို့တခင်ကြီးကတွေ့ကျင်နေဆိုပြီးခေါ်ခိုင်းလိုက်လို့ပါ။မင်းတို့တခင်ကြီးနဲ့ငါနဲ့ကဘာမှဆက်သွယ်မှုရှိပါလားဟုတ်ပါတယ်တခင်ကြီးကကျွန်တော်တို့ကိုဘာမှမပြောလိုက်ပါဘူးသူမှလိုက်တာကဒီအားနောင်ကြီးကိုတောင်းပန်ပြီးခေါ်ခဲ့ဖို့ပဲပြောပါတယ်တကယ်လို့နောင်ကြီးအနေနဲ့မလိုက်ဘူးဆိုရင်ဘာလဲမင်းတို့ကအဖြစ်ဖြစ်တဲ့အနေနဲ့ခေါ်မဲဆိုပါတော့အိုးမဟုတ်ပါဘူးခင်ဗျာဒီလိုမထင်ပါနဲ့ကျွန်တော်တို့ကိုတခင်ကြီးကအနုညွတ်တောင်းပန်ပြီးခေါ်ခဲ့ဖို့မှလိုက်ကြပါနောင်ကြီးကိုတိုက်ခိုက်ဖို့မပြောနဲ့စကားကိုတောင်မာမာမပြောမိဖို့မှလိုက်ပါသေးတယ်ဝိုင်းရှောင်စိတ်တဲ့တတော်ကိုထူးခြားနေမိတယ်သူတို့ပြောစကားကိုနဗီးမှထိုင်လျက်နားထောင်နေသောဝလုံးရှိမျက်နှာတစ်ချက်လှမ်းကြည့်လိုက်တယ်။သူ့ဤမျက်နှာမှာအကြီးအကျယ်ပြန့်နေတယ်။စိုးရိမ်ပူပန်နေသည့်မျက်နှာမျိုး။တကယ်လို့သာနောင်ကြီးပါမသွားဘူးဆိုရင်တော့ကျွန်တော်တို့အားလုံးမချိမငံပြောလို့နောင်ကြီးမလိုက်တာဆိုပြီးတခင်ကြီးကကောင်းကောင်းအပြစ်ပေးမှသေးစားတယ်။တော်တော်စဉ်းစားရကြက်ပါလား။မင်းတို့တခင်ကြီးရဲ့နာမည်ကဘယ်သူလဲ။မင်းတို့တခင်ကြီးကငါ့ကိုဘာကိစ္စနဲ့တွေ့ကျင်တာလဲ။မင်းတို့နည်းနည်းပပတော့မရိပ်မိကြဘူးလား။ကျွန်တော်တို့ရွှေတော်အဖွဲရဲ့ခိုင်းချုပ်တခင်ကြီးရဲ့နာမည်ကရီချန်လုံးဖြစ်ပါတယ်။
Nanjiu tujuh jenis jangkai sakaro. Jono tiga mesti lo mati gaya bahu kumya. Tapi me, Nanjiu jono lo terkulo tamu biasa. Pelu tamu malai. Jono lo buat nato apa? Jono lo nelayan kah? Kau milai? Ngalai me. Tapi me, ngah mami mesti bu. Ha, kaisa mesti bahu pia. Jono lo minyak dia cai temi ujusi nai malai. Jono lo dia ada jaga. Tuh uye minyak kah? Si gaya malai me. Wan Shang, walau sih cikgu tak canggih cik lagi. Kau jauh lagi tua ame. Kimia bapa sih bukan ni pia. Jauh yang minggu dah. Nih kau tadi sah cik biar sah sah cari pa. Hobi lah. Hob hobi apa kimia? Kau tua cakap. Ihan jauh mewah tuan tu. Jauh jadi pertama usang cuy. Mewah tuan tu jisu mizan apa cede. Tertawa wedi lah pia. Tapi malu lah bapa. Si na, mian cik mau yang tuan cakap ni siapa bi? Macam ni mabe. Alam dia lapa to, si kanji dekang ke saten tu sila yarori. Da, mian cemong si kanji be, nampak na aingga hubah masih de. Tertol lai no, hati, hancur muka, di aing tu aye. Mei tang nenu ika, tapi orang tengah ni sugi lapa riba be. Tone teru kayi sakai caya, mian macam ni aceh entuan mabe. Shui to ang makan apuye ji, ane yang to lain tato, te ta wa dui, shui selong miya pye, tuen tu yi ta tato, kenya te wa di saipo ji gu sa te miin du la ya lo re. Da, minu ye ta na zau la. Ho ba li kim ya? To tu yi zika song di ne, teru t'o su lo, te ka zi a wa du yao shi la cha bi. He, te ka puen cha san? Patu le he. Lan zong yi shi pi ta puen mu hao me. Te ka na za ma ro. Atta ne du di ka ji puen tue tuare. Ke, la ba, nang ji. Wan Shang, tu nang ma ta jem kwa, lai wen tuare. Teru a lo, mi guan le dani ya tu i chao dui. Shia lai cha san? Atta ma ma pche, lan o lai ten cha. Mien dui a lo, tong ne ya tuare. O, ta di ya kao sang ji ba la. Baza ma li, bie bio su su, mien bo ma kao sen bi, kao sang lo tu ka ayu te pu lai de. Tunggu kalau tu, lusa ya selalu, mimi apa macam bi, ati ti ayu ti pulai cari. Wan Shang, tu ya aku saja ni mimi, mimi apa karo, lama macam mana, ayu ti pulai karo, wilawi. Hey, halu, mimi apa sesang? Wan Shang, kau macam saya tu, tapi aku lebih jinil lagi. Tadi ya kau sang suri pagi kau. Tima, ngapio ni ya, mimi jawab la. Jawab ni, ia mah awan eh. Mimi apa lu aku sendiri, ngau karo macam pulai le. Kemia ni cakap ni, bapa terlu karwa juga malai. Jauh ya siapa lemah bu, Yesus yang lemah bu. Jauh dia tarik cale, tercah mama tuwe. Jauh karwa macam mana bu? Tadi ya kau sah, sesak kau, na tuari. Bapa jodoh, ngasai mah, mentera tarik cale tercah mama tuwe. Hala, hau dali, jauh dua bapa mah atenji siapa tuwa mama tuwe bu. Ke, mentera tarik cale kau piame, shaw. Shaw dia, sekarang sah dini, tu tadi ya kau sah dini, lihat tuin shaw dia. Miao de dua bi, mian mo dua tiny do, wan xiang yi, tai de de gu yai cha lai do le. Bi lu miao, su yin tai lan do le. Su yin tai lan mi su lin le, su yin tai lan xia bi. Tu de dia gao shang yi le wa yai cha di, ti kun ti kue gu dai kai lai di yai cha miu bi. Tu bi me, wan xiang gu ma ti ba. Tu ya dui, za ma gan su do ya du ga, wan xiang si la do mian ji bi. A dan jin ne du, mian ji ma, ka zu yi le cha do le yo le. Alo, minci itu saya makan pito acara lori. Kemia, luna me, luti alang gudah, tiang masih naib. Aku kemia cakap minci tobi, tenya ne lube. Tu isi kacau, tadi ya kau sama, ya nanti ni je labi. Kacau ma, lantun nchang gus suatu lagi piane. Lamiya I, ayah yang mian di, iseng do ayah mian pin, cuan di tiku tu yari. Ke, min palan ne kaimle, palu pule, palu, min yang ane tanya macam ni bila, cakap dia sura. Aku kimi apa yang mahu cakap jawab lori. Tapi sih, saya perlu lenda makai nale. Lenda makai nale cakap jangan tercari be. Wan Shang, kadi di be, biar pelai dole. Nabi mah ya jin itu mian mian naru karo, cuy mian biar biar ni deh. Minta yang mah cakap ni rumah la. Hah, cakap lu tanya mah sulu, makai nama kau bu. Lenda kain siam lu bu lu ten lu ba. Ba? Hau deh, ke? Kimi asuhan belau si terlepas sura, cia. Wan Shang ga, pembicara susu mibah tuan, titi caca ya ya ma, tadi ya kang sanggup susai tisu ye, tu itai kai mugo jinilai deh. Lando nacang I, lepas tadi, bayi dekang asam apa ya orang itu lubin, biar tang lado, ini aku tahu ni tadi kai dua mugo Wan Shang titah bide. I tadi ya kang sanggup, Lando aku adam pulih, mountain lamu amici, tain kuapsi, nama jinilai do,
Adun a lantu, jangan ikan pen cepat ini. Benar le, mentera tara tui bila. Betui di bawah, kau baca aku. Tiada teh lantu lirai jangan ia lalu. Kelingan itu dah lalu tadi habe. Keh, terlalu dalam cerita. Lemong tangi, jadi hubeng tengahari. Lantai tui ka, silung labi. Lakuan, hawa mesti anggu, wanita anggu tengah naik biri. Bicara nanti sudi ma, tapi pemi. Wanshan senzaan nire, midi kaysam su, xiao lien xin lu yami. Wen lien twa lu yami huto, abita maa zika gu tati ya lai mide. Wanshan lein bi xiang twa niyare. Hei, xiai la kwa mawne bi la. Wanshan, pa maa mpio nai di ba, ju sa vi xiang ni se ta. Tu zin, Wanshan pakao bukine pshitore. Takana dwe maa bin, tui siri su bi twa la re. Ha, ti twa bi la. Jodoh mian doa dala, memang tak dala aku cuit bilahai. Tadi yang kang sanga, kang kang anai suni deh, tu zaman pun, wanshang si tema, terus untuk kuku senang bidoa bi. Tetapi mahal pa, jika tu kuku dah ni dima, lantau nacang nip cede, tu yang tuin, tak kai muna, nacang long tuin, am si dima, tiga labi deh. Bela ka apuli, nyapa ka ayo bimi, nyapa ka apuli, bela ma ayo bimi. Tiro, aku nampak selang si kuku puyi. Apa yang aku dapat bawa tamu itu, Wanshan, tu sekuku akan terpola lirori. Begu kau ini, cecik nyaku piawai, Eina, begu, Tuma nyaku. Tidak, cuci piawai itu ka, jadi akan sangsi jangan ikam pempipiri. Tu yang lemah nampama, belajar ramalak lirilari. Wanshan garo, piang sebi, nabi ma, lumia ane nemu. Wanshan, tibi shimpi, pini ya tihu mimiri, tiki dendri mu, ajin aja, doka yang ni tuga, tatiya kangsa, jayi gambin pipiri. Begu, piyan pimpi, nyama, nyaku bin, bawin lai dori. Nyabanai, kainsang tato lantu ma, Wanshan yi, priye dukwa tepi, awitu luntwa tuarori. Nyaku piyanwi, ayong say lai cema bin, pepeka, Ayo tuatu, lantu ku, Wanshan, lualin ku, yaitu pilih nainai. Jelang tu odan itu, cacah leliya ludiya leja tuarore. Alo, an ating gongjari. Sosoka, atabe mishu mizabe, wanji nito tu miyama, akuma, atab piang le wun ladalu pila jabe, leja tuatu turu I dadiya kawsangku, bibu jarore. Basama, tuit cha anlai bi, laipu to jengu piliya, dadiya kawsang nini lai de, jodiya, taman trapo lato atab miya pshipiri. Wanshan I, lanswa dadi gandu mu, atab niku, usa kwe matoa jimbi, dikero, turu I kawsangku, daikai lai to, Wanshan ku, maji manane, siya pshitu pama nabi, Wenyau tak kait cembeng. Menu alo, jalan jasa. Ngah menu ku, betul cembu. ACC ni coba. Tosin, gang lain dia lepas abehi. Atenga, kau lagi dapat NGC ma bola cembeng. Atenga yang situ, Wanshan sekne leci laya, lugu mudi tiba. Hey, betul le, kau nak sekarang lembu lagi dah. Wanshan, kau di sini, lepai bi lembu lagi tu. NGC di kapal ziku pun cuan labi. Jauhlah berdua. Atau orang sahaja api padalu, ubi dia terobong kantor pegawai dia dalam jin lembu terlalu dikum yang layari. Tah, suatu amat kantanai jika dia berpihak. Tui sejema tulai mili. Mena aku, sese cilai dek kamaru. He, di mana aku ngamnya buat? Betul balai. Tolu jima terpihpi, Wanshan nado ajau dui. Dia tu mah yang nama kan? Wanshan mah kamyah? Habi, ini ulai ke mah tu mah? Wanshan, Lisa suah kau ni piye? Nama lepa tua lilo ni. Enji si tu jauh dene. Wanshan, kau mesti kau pun mahu naik ampe tua lori. Apa dah ampe si mah? Ini tuin, show pualu ni deh. Tuh dolly, amai pung terpung tu, pualuan ni timu ramah haba. Tu ni ane tu, supong leya kat timu, cecui thale ya kat tuwe, show she kan ni cinta. Aku dulu, bisir dia tengah lari. Ama kian lengan ane nego, abang bisir, lekian teraga. Tertawa mianlah lari. Bisir itu tulang ikan ni mama senorane. Aku lu ane mama bertanya lorabe. Aku yang ledu, yau si tua tuka. Ye, tanya dulu mang. Wanshan, kau dekat aku ni piye? Wanita lagi dori. Kulu, dulu mang lagi lagu, Jesus demari. Okay, aku lu, papa yang ane, Jesus aku le, Jesus demari.
Wang Xiao is a gaza, when a tin sign drink tiny dog for goody, present hard dobby. Yako na pasalo, na poo water, counter dory. Bima. Howdy, Tao wrote to Dama Marie. Don't name a girl, she tell Oma. Did she thought Ama can turn up away a decay deal pay? Durugo, cockina, gaze at Kushiluba. Pagaza lesurago, deno di Biasila. Howdy, Duroman di Bulu Ade. Tile di Ame Gaza Babe. Begin a year and Nangirunga. Do money. So yet me, she may a queen or near to Matema pay, she am whips a kitty little diary. How body? Take a saw, the meep of yalu, do mount back up, Malone Musura, take a be babby, tabby may. Do mount in it, so good, take a son a petabi, Zolurico, and now you line a nature, the sound cool of Bampi, don't be yally may. Pia, do not now shall worry. Hoppy, she help you me, do mount in it. Cigar saw me, mabby. There was a car beyond it, a canny do. The sound the out, long when I could do la yari. Tata, cigar a song with that the way, the wet wing, yet the one yarori. When shall, when la to go, lancy lammy day. Do ye, shinry, the don't don't count worry. She may be empty day. Oh, the me bala, a dobe, la la. She may the two pack in it, the countato, tine country, when tine labby. Be ye now. Akulo, Jamaru Kiako Yashi Laritra, Jamaru Nine, Konyusa Josuare. Hoke, Tinole Jesu de Mare. Tino de Kunide, she sees and sat out Sango, she mimi Sakanara, do Yavare, Betunemia, Tilu Shini Luvale. Tago, Jamam Shinamu, Tikesa, Longangesa Kune Pataniatra, Luayame Kesa Kuba. Hoke Kimia, Tino Dama Mare. Akulo, go name a sign a case at Kugo, maybe Yetra, Tino Kunlaba. Gay, Tokesa, say y'all. She may be an uncle Chinito, one shama. She turned on his cigar dancer, two petto, second, let's see, lammy day. So, so, cigar your name, the me will not need pietori. Okay. Dudo ma, Joe do ye dying quaker, but a mass and long joy moody go. Lurie to the shima, nyan, the cake him howla. How bari? Tigays are dread, do manga, a pimishira go let the bari. Okay. Tabby me, Joe Rudigo nyan, the kind in a dread, a tinia to me pietora go, mendy mam hopu. Siah, eh, Lurigo, nine light etre, and near Rishila nine days suited the bola. How party, tea zonigo, genomati babu. Tea dread, meo, don't in it, the bell out of Pansy Tonon Tayalime, tea dread, do the mango corabe. Kimya? How party, shingo, the maru, sweet though Amakan Puyanipido, the betty tonon tabiase. When shall, since I lumayava, do go papillo, panchin chati gobin, do tilo ni party. Gay? Tijang o titi chacha, du pyo cha yao, tamen sa kan o twa cha yao, du mao. Shi chan lo yisika song tine, turu a long, tamen sa kan si tu, twa la ke cha lo re. Jamaa ru pyo yisika go, tay an o ni me lu te ma re. Ho de, jano tay an o ni re. Ma an o ba ne, tijang o shen pya ba me. Shi me yi pa ke, shi to kao sa, yi chan lo ka. Ke, bima pyo cha ra po, sa lai cha ba o. Sa ta bi si toa toa ka. Huan shang. The beard tag go take be talae. Gay, deno, Biosia Shira, Luingo da Mimian Bioba. She tell on, tell the tag go hala be. Dima, Duma, so do ye, Amaka and Puetia, Dumia de Gaye, Shon Timu, Ago Murine, Lonia, Long and Kusura Guro, Duma the Boba Bali may. Hoggay. Tell the Boba de Zoe, a coot, so Bio make a sarigo, Duma, Nale le Camaba. Hoggay, Bioba Camia. So do ye a Puesigo. Lumia Miaga, Yongji Aguma, Totusima, Bizirila Ame, Ama Cantame, Tekelu, Totu Apego, Attendi Emiendi Dwai, Totu Gule, Ago Yongji Mune Dabi, Paduama Bizir and Andamam Hopu. Akula Lazema, Totu Nene, Shito Ama Campoya, Dotago Tekata Dwabare. Pia, Papillo Tekata Yarale. Do Mazame Suvaro. Tinota. Hote, Shinta Mabe. Wan Shama, Bama Namalinema, Tata. She da a pago, mellow pupi, genie like day. How body, do mount down so low, Joe dear, do mount in it, the boba mamma hobbow. Inna, do mount in it, so do ye, but a mass and she day, dine the man yago, lute cigarette, she sees a lunia muma, pepia tata, and now yaw, dine and it drag, lute domemia, so do ye, she thought a market and pretty, attend the doazare. Tata, do mango, down my dinaga, she thought a pretty, a culo so got it, lutiani, better be, she thought a pega, bambido. Titi yao yao, a yemi yu naimu soin, Ludia, the rupi sirigo, sao shao nire, daina maria, Ludia guda, don li yao ne na yao, but dai naimu soin, rupi sirile, say taya mamma hofu sobi, along pian yu ta gongi, zodu long and kulo, piasido ma be. Wan shama,
ဖြူတာတိကျသူဖြစ်သည့်အာရုံစွာသူကြောင့်ဤကဲ့သို့ဖြစ်တော်ရသည်ကိုစိတ်မကောင်းဖြစ်တော်ရသည်တဖန်ရှိမီမျက်နှာကိုလှမ်းကြည့်မိတော့သူမ၏မျက်နှာတွင်သူထံမှထွက်လာမည်အဖြစ်ကိုငြင်းလက်နေသည့်ပုံစံမျိုးသူစိတ်ထဲမှတစုံတစ်ခုကိုဆုံးဖြတ်လိုက်ရန်ဖြစ်ကောင်းပြီလေကျွန်တော်အတွက်နဲ့အခုလိုဖြစ်ရတယ်ဆိုတော့စိတ်မကောင်းပါဘူးတည်တော့ကျွန်တော်ဘာပြန်ပြီးကူညီပေးရမလဲအိုးတိတ်စိတ်
ိစ္စကြောင့်အခုလိုလောက်ရတာပါ။ဟုတ်ကဲ့ကျမကလည်းအခုလိုစိတ်ထားမုံမြတ်ပြီးတပားသူရဲ့အကျိုးကျေးဇူးကိုကူညီတတ်တဲ့အခုလိုလူကိုတည်ကျွမ်းရတာဂုဏ်ယူမိပါတယ်ရှင်။အဲ့လိုအခုဆိုပါလား။ရှိမေစီမှာပထမအဦးဆုံးထွက်ပေါ်လာသောပြောင်းလဲမှုဆက်ဆံရေးအခေါ်အကြောင်းဝိုင်းရှောင်ပြောသွားမိတယ်။ကောင်းပြီလေကျွန်တော်ဘာလုပ်ပေးရမလဲ။တူမကိုရွှေတော့အဖွဲရဲ့ထုံးစံအတိုင်းဟောရီကီယာရဲ့တကားဝါမှာတန်ကျိုးနဲ့ပတ်ထားပြီးတိုင်ငုတ်တစ်ခုမှာတော်ကြီးတစ်လုံးနဲ့ခတ်ထားရမှာပါ။ဘယ်နဲ့ရလဲဗျ။သမီးပဲပြောလိုက်ပါကွယ်။ရှိမေမှာဖခင်ဖြစ်သူရဲ့စကားကြောင့်မျက်နှာတစ်ချက်ညှိုးငယ်သွားပြီးဘာဖြစ်ရမှန်းမသိအောင်ဖြစ်နေတယ်။မထူးတော့ပြီဖြစ်သောဝိုင်းရှောင်က"ကဲဘာမှအာမနာပါနဲ့တော့ဗျာဒီစကားလေးကြမှာအချိန်အလကားကုန်ခဲ့နေတယ်"ကဲတလလားနှစ်လလား"အိုးမဟုတ်ပါဘူးရှင်ဒီလောက်လည်းမကြပါဘူးဒါဖြစ်ရင်ဘယ်လောက်လဲတစ်ပတ်သေးပါတည်တစ်ပတ်သေးပါဝိုင်းရှောင်းမေပြောင်းလေးတစ်ချက်ပြောင်းလိုက်ပြီးခေါင်းငိန်လိုက်တယ်ဆရာဝမ်းနဲ့ဆုနေတော့အတန်ကြီးဖြစ်လှမ်းခေါ်လိုက်တိုင်းကိုကြားရတယ်ကျိုးများကလည်းတကူလုံးကိုပတ်ချီထားသည်မို့ဝိုင်းရှောင်းမှာမမတ်ကြီးဖြစ်နေတဲ့အတွက်တိတ်မမော်နိုင်ပါဒါကြောင့်ဆော့ဆော့ကခေါ်လိုက်သူသည်ဝိုင်းရှောင်းရှေ့တွင်ထိုင်ချလိုက်တယ်အခုမှမျက်နှာချင်းဆိုင်တယ်လို့ဖြစ်သွားရတယ်ခင်ဗျဘလို့သိတာလဲမျိုးတစ်မျိုးလုံးဟိုးလေးတကြောကြောဖြစ်နေတာပဲဗျမတီးပဲနေပါမလားကျွန်တော်ကမနေ့ကလိုက်သွားကြတဲ့အစိတ်ထဲမှာတမျိုးကြီးဖြစ်နေတာသူ့ပေါ်ဤကဲ့သို့တန်ရောစင်ရှိသောလူတူကိုတွေ့လိုက်ရတဲ့အတွက်ဝိုင်းရှောင်းသဘောကျခြေနဲ့သွားမိတယ်ကျွန်တော်ဝမ်းသာပါတယ်ဗျာခင်ဗျာအခုလိုကျွန်တော်တတိတရရှိတာကိုပဲကျေးဇူးတင်လာပါပြီဆရာကိုအဆောင်တွေပါလိချမထားဘူးလားဟင်ဘယ်သူမှကျွန်တော်ကိုမဆောင်ဘူးအဲ့ဒါထူးခြားမှုတစ်ခုပဲဘာလို့ပြောတာလဲဆရာကိုရွှေတော့ဖွဲ့ရဖမ်းဆီးပြီးချုံနောင်ခဲ့တဲ့တရခန်းတွေအားလုံးကျွန်တော်သိသလောက်၅ယောက်လောက်ရှိတယ်အဲ့ဒီ၅ယောက်လောက်အခုလိုလွတ်လွတ်လပ်လပ်မထားဘူးအဆောင်တယောက်ဘေးမှာရှိနေတတ်တယ်အဲ့ဒီဆောင်ကလည်းအလုံရိုက်တဲ့အဆောင်တယောက်ပဲကျွန်တော်ကအဲ့ဒါကိုစိုးရင်ပြီးဆရာစီပြေးလာတာပါတူမမတူပဲဝလုံးရှိကြီးရဲ့အဲ့လိုပြောလိုက်ချင်းတော့လေဒီစကားများကသူ့ပစက်ထဲမှာထွက်မလာပါသို့တော်လေဆင်ဆင်ချင်းချင်းစကားလုံးတစ်လုံးတော့ပြောဆိုလိုက်တယ်ကံကောင်းတာပေါ့လေနေစမ်းမောင်ဒီနေ့ဘာနေလဲကိုးလာပိုင်းကိုးရက်နေလေဘာလဲဆရာလွတ်မရက်ကိုတွက်နေရလားဟုတ်တယ်ယခုဝလုံးရှိကြီးပြောစကားများအရာဆိုရင်ကိုးလာပိုင်း15ရက်နေ့ရောက်ရန်အတွက်ယနေ့သည်ကိုးရက်ဆိုသောနောက်ထပ်6ရက်မြောက်နေ့တွင်ကြာရောက်မှလေးဖြစ်တယ်။အိုးကတိကတပါလား။တိတ်အနေရကြက်နေသလားဆရာ။တခြားချိန်ဆိုရင်သူအော်ဟစ်ထုံးပြီးမှတေးကြတယ်။ယခုမှဝလုံးရှိကြီးစကားသည်သူ့အတွေးနှင့်ဘာမှမဆိုင်တော့လဲသူ့အားကျင်နာမှုကြောင့်မေးတော်စကားဖြစ်နေခြင်းကြောင့်သာဘာမှမပြောတော့ဘဲငြိမ်နေလိုက်တော့တယ်။တကယ်တော့ဝိုင်းရှောင်းတောက်ခေါက်ချင်းမှာသူလွတ်မြေ့ရတဲ့လာပြည့်နေဖြစ်သောကုလပိုင်း15ရက်နေ့တို့သည်တနေ့တည်းထပ်တူဖြစ်နေသောကြောင့်ကတိကတတ်ဖြစ်တည်ဟုစုကတောက်ခေါက်ချင်းပင်ဖြစ်လိုက်တယ်။ဒီမှာဟေ့လူကြီးခင်ဗျာစက်ကူအကူကြီးတခုပေးမလား။ဗါလေးဆရာကိုကျွန်တော်ဒီတန်ကျိုးတွေဖြည့်ပေးရမှာလား။အဲ့လောက်ကျုပ်သွေးမနေပါဘူး။ကျုပ်ဟာကျုပ်ခံနေရတဲ့ပြင်မှုကိုသူများအကူကြီးနဲ့ဘယ်တော့မှထွက်မပြေးဘူးမှတ်ထား။ကျုပ်တော်ဝင်ကုန်းနေသည့်အဖမ်းခံနေမယ်ခင်မစီကလိုတဲ့အကူကြီးရောအဲ့ဒါမဟုတ်ဘူးဗာလေးဆရာဆရာကိုနေလည်းပဲရေလာတိုက်ဖို့လားဟာဗျာကျုပ်ပြောတဲ့စကားကိုစုံအောင်နားထောင်စမ်းမအောင်ဗျခင်မကစီပိတ်ပိတ်ပြောနေတယ်ပြောလိုက်တော့လေတလုံးမှမတိုက်ဆိုင်ဘူးဒီမှာကျုံနားကိုတူပါဝလုံးရှိကြီးရဲရဲတင်တင်ပင်သူ့နားကိုကပ်လိုက်တယ်ဒီမှာကျုပ်ခင်မကိုတာဝန်တစ်ခုပေးခြင်းနဲ့ဒီတာဝန်ကသစ္စာရှိမှဖြစ်မဲ့တာဝန်မို့ခင်ဗျကျုပ်ပေါ်မှာသစ္စာတော့ရှိရမယ်ဒီမှာဆရာကျွန်တော်ကိုမယုံရင်ဘာမှမခိုင်းပါနဲ့ကျွန်တော်ဟာသစ္စာနဲ့ဂတိကိုဘယ်တော့မှအလွဲသုံးစားလုပ်ခဲ့တဲ့သူမဟုတ်ပါဘူးဘယ်တော့တောင်အရေးကြီးနေတဲ့ကိစ္စလေးဆရာဒါကိုမသိချင်နေအောင်ခင်ဗျလောလောဆယ်ရွှေစည်းစိမ်တဲခုခန်းဆောင်မှာတဲခုနေရလူကိုမျက်ချီမပြတ်ကြည့်ပေးဖို့တာဝန်ပါဗာလေဆရာခံပေးရလူလားဟုတ်တယ်အဲ့လိုပဲသူစီကိုဘသူတွေလာတလဲလာတဲ့လူတွေရဲ့အဟံပန်းတွေသူတို့ရဲ့လှုပ်ရှားပုံတွေကတိတိကျကျလေးလာမှတ်သားပြီးကျုပ်စီကိုနေစင်လာပြီးတော့တည်င်းပို့ပေးပါ
တိတ်ရေးကြည့်တယ်ဟုတ်လားဆရာဟုတ်တယ်အဲလူကဘယ်သူမို့လို့လဲဆရာအိုးလောလောဆယ်ခင်ဗျဘာမှမမေးပါနဲ့ဗျာကျုပ်ကိုကူညီခြင်းပြောသလိုသာလုပ်ပါနောက်တော့ခင်ဗျအားလုံးသိလာရမှာပါဟုတ်ဟုတ်ကဲ့ပါကျွန်တော်ဆရာပြောတဲ့အတိုင်းလုပ်ပါမယ်ကျွန်တော်ဒီကိုနေတိုင်းရောက်လာမှာပါဒါပေမဲ့အချိန်တော့မှန်ချင်းမှမှန်မယ်နော်ကျွန်တော်အဆင်ပြေတဲ့အချိန်မှာထွက်လာရမှာဆိုတော့အချိန်ကိုတိတိကျကျသတ်မှတ်လို့မဖြစ်ဘူးသူလည်းမရိပ်မိပါစေနဲ့အောင်နောင်နေတွေခင်ဗျားလာကျုံသားကိုမကန့်နဲ့တော့အဝေးကနေပဲကြောက်တီလောက်အောင်တနည်းနည်းနဲ့ပြောဟုတ်ပြီလားကောင်းပြီကျွန်တော်သဘောပေါက်ပါတယ်ကဲကျွန်တော်သွားမယ်နော်ဆရာကိုတွေ့ရတာကျွန်တော်စိတ်မကောင်းပါဘူးဗျာပြောပြောဆိုဆိုဖြင့်ဝက်လုံးရှိကြီးထွက်ခွာသွားတော့တယ်ဝိုင်းရှောင်စိတ်ထဲမှာအနှင်းငယ်တော့ပေါ်ပါသွားတယ်တိုးတော်လေးတစုံတစ်ခုခုတော့တွေးပြီးစိတ်ပူနေမိသေးတယ်အချိန်တော့ရပါသေးတယ်စိတ်ထဲမှာလည်းတွေးနေမိတယ်နေမောတဲ့ချိန်ပူလိုက်တီကလည်းတရက်လုံးဖြစ်နေတော့တယ်နေပူတန်ကိုဝိုင်းရှောင်ကျိတ်မဲ့ပြီးခံနေရတယ်သူစင်မှာပင်အိမ်ဝင်းတကားမကြီးမှမျက်နှာတစ်ခုကိုလှန်တွေ့လိုက်ရတယ်သူလှန်ကြည့်လိုက်တော့အခါဖြက်ခနဲ့မျက်နှာကလေးပျောက်သွားတယ်သူ့ပြီမဲ့ဒီမျက်နှာကိုသူမှတ်မှတ်မိမိရှိလိုက်တယ်စောစောကပူလောင်သောဝေဒနာများပျောက်ကွယ်သွားသလိုခံစားလိုက်ရမိတယ်ထို့မျက်နှာ၏ပိုင်ရှင်သည်ရှိမိပင်ဖြစ်ပေတယ်ဝမ်ရှောင်းအချောက်ခံရသည့်တတိယနေ့ဖြစ်တယ်။ရွှေတော်ဝင်းတကားရှိသူမြင်းလေးကောင်ဆွေသောမင်းရထားတစီဆိုက်ရောက်လာတယ်။မင်းရထားကိုဆွေးလာသောမင်းများကိုကြည်ချင်းအဖြစ်လူကုန်ထံအတိုင်းဝိုင်းထဲမှတယောက်ယောက်တော့ဖြစ်လိမ့်မည်ဟုကြိုတင်ခံမှန်းမိတယ်။ဤသို့တွင်းနေစင်မှာပင်ယထားပေါ်မှခံညာလှပသောဝိဆောင်စင်းနှင့်လူတယောက်ဆန်းလာသည်ကိုတွေ့လိုက်ရတယ်။သူ၏နောက်ပါမှသူ၏အစီအပါပုံစံလူနှစ်ယောက်ကိုပါတွေ့ရပြန်တယ်။ဝမ်ရှမ်းကိုတစ်ချက်ဝှေ့ကြည့်ပြီးဂယုမဆိုင်တယ်လို့ရွှေတော်အာမခံဌာန၏ဝင်းတကားမကြီးစီတို့ရှောက်သွားသည်ကိုတွေ့လိုက်ရတယ်။အချိန်ကမနက်ပိုင်းဝမ်ရှောင်းပင်မနက်စာမစားရသေးပါ။သူ့ကိုချုံနှောင်ထားတော့လေအစားအသောက်တော့ကောင်းမွန်စွာလာရောက်ကျူးမွေးတယ်။သူ့ကိုအစားအသောက်လာရောက်ကျွေးမွေးသူကပင်အံ့ဩစွာဖြင့်ပြောဘူးတယ်။မင်းဟာငါတွေ့ဘူးတဲ့အချုပ်သားတွေထဲမှာကံကောင်းဆုံးပဲ။ဒီအနည်းပဝင်းချင်းကိုလေလမ်းလျှောက်လို့ရကျူးရှိရှိနဲ့လမ်းပေးထားတယ်။နောက်စားစရာတွေကိုလည်းကောင်းကောင်းမွန်မွန်စားရတယ်။ပြီးဘေးနားမှာအဆောင်ထားပြီးခဏခဏလေးအရင်မခံရဘူး။တိတ်ပြီးထူးခြားကံကောင်းတဲ့လူပဲ။အဲလိုပြောလိုက်တော့ဝမ်းရှောင်ပြုံးပြေးတာပြောလိုက်တယ်။ထိုစင်မှာပင်တထဲကြီးပုံဝံဖန်လာတဲ့တကားဖွဲ့မှာရုတ်တရက်ပေါ်လာတော့တဲ့ကြောင့်ဝမ်းရှောင်ခေါင်းကိုငှက်ကြည့်လိုက်တယ်။ဒီတန်ကိုငါကြားဘူးတလူပဲ။ဘာကိစ္စများရှိပါသလဲဗျာတို့ပစ္စည်းတစ်ခုအချင်လို့ပါအဲ့ဒါမင်းတို့အကြီးကဲနဲ့တွေ့ချင်တယ်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ရွှေတော့အာမခံဌာနဖွဲ့ကကြိုဆိုပါတယ်ကျွန်တော်အခုပဲသွားပြီးတော့တင်ပို့လိုက်ပါမယ်ဗျာအေးကောင်းပြီမင်းများသွားဆက်ဟိတိတ်မကြပါချင်တကားကြီးပွင့်သွားပြီရွှေတော့အာမခံဖွဲ့ခေါင်းဆောင်ကြီးရီချမ်းလုံကတထဲကြီးကိုကြိုဆိုပါတယ်ဆိုတဲ့ကြောင့်တင်ကောင်းပါလိုက်ပါတယ်ကောင်းပြီကျွန်တော်အခုခေါင်းဆောင်ကြီးရီချမ်းလုံနဲ့တွေ့ချင်တယ်ကြောက်ပါခင်ဗျာလာရောက်ကြိုဆိုသူကဦးခန်းကိုညွှတ်ပြီးအယူတီဖြူကအတွင်သူခေါ်ဆောင်သွားလိမ့်တယ်။ဝိုင်ရှောင်းမှာမျက်မှောင်ကျုပ်ပြီးတွေးနေမိတယ်။ဒေတန်ကငါကြားဘူးပါလေ။ကြားဘူးတာကတော်တော်ကိုရင်းနှီးနှီးကိုကြားဘူးတာ။ပါဇက်ကလည်းရေရွတ်နေတယ်။ထိုစင်မှာဝိုင်ရှောင်းတစုံတစ်ယောက်ကိုတွေ့လိုက်ရတယ်။ဝက်လုံးရှိကြည့်ပင်ခြေလန်းကြကြများဖြင့်သူ့ကိုဝိုင်းကြည့်နေသောလူအုပ်စုတဲကိုဝင်ရလိုက်တယ်။ထိုလူအုပ်စုတဲမှာသူ့ကိုတည်သောလူတစ်ယောက်ကဟာမင်းနေကြီးပါလားခင်ဗျာလည်းလာကြည့်ရလားဟုတ်တယ်ဗျာမနေ့ကလူ9ယောက်နဲ့လာသေးတယ်ဝမ်းရှောင်းသဘောပေါက်လိုက်တယ်မနေ့ကသူ့အခန်းဘေးကလူထံသို့လူ9ယောက်လာသည်ဟုပြောလိုက်ခြင်းဖြစ်ကြောင်းကောင်းကောင်းသဘောပေါက်မိတယ်ဟုတ်လားခင်ဗျာနေ့တိုင်းပါလို့လာကြည့်တာလေဒီလူကတယောက်တည်းလေပါဇက်ကပွားစီပွားစီလုပ်နေတာဗျာယူသွားပြီနဲ့တူတယ်ဒီနေ့တောင်ရုပ်ဖြတ်ပြီးဝင်ကြမယ်ပြောနေတာဟင်ဟဲ့15ရက်နေ့မရောက်ခင်လေ့လာတာပါဗျာโอ้ခင်ဗျားလေဘာပြီးပြောနေရလဲဝလုံးရှိကြည်မိတ်ဆွေစိတ်ညစ်သွားပုံရတယ်အမေတယောက်ကခြေတော့နာသွားတယ်ပြူတယောက်ကတော့အစားတောက်စားဖို့ခတ်မှာပဲမနေ့ကလက်မတရားတွေးခဲ့ရတယ်ကဲကြောက်ပြန်အောင်မေဝလုံးရှိကသူပြောစရာရှိသေးတွေကိုပြောလျက်ပြန်သွားခဲ့လေပြီဟာဒီလူဘာရီရှောက်ပြောသွားမှမသိဘူးစောစောစီစီမူးလာပြီနဲ့တူတယ်ဦးကြောင်ကြောင်ပြောပြီးထွက်သွားတော့ဝလုံးရှိကိုကြီးကထိုလူမှာဟာတိုက်ရှိမောရင်ချိန်ခဲ့တော့တယ်ဝိုင်းရှောင်းတိတ်ကျနေတော့တယ်။ဝလုံးရှိကလည်းစိတ်ထဲမှာကြိတ်ပြီးချီကျူးမိလိုက်တယ်။မနေ့ကလူ9ယောက်လာတယ်။ဒီကနေ့ရုပ်ဖြက်ပြီးလာမယ်ပြောတယ်။နောက်သူတို့အုပ်စုထဲမှာ
ချီတော့တစ်ဖက်မတန်တဲ့သူပါတယ်လက်မတန်ရနဲ့လူဟာဟုတ်ပြီဟုတ်ပြီဝမ်းရှောင်စိတ်ထဲမှာလင်းကနဲ့လက်ကနဲ့အဖြစ်ကထွက်သွားတယ်ဆစောကသူ့စိတ်ထဲမှာမတင်မကျဖြစ်နေသောကိစ္စမှာအခုတော့ရှင်းသွားပြီတတိကြီးပုံဝံဖန်နဲ့သူ့နောက်မှာပါလာသောကိုရံတော်နှစ်ယောက်အတန်းကိုကြားဖို့ပါတယ်ဟုတွေးတောရအောင်ဖြစ်နေခြင်းသည်အခုမှအဖြစ်ပေါ်တော့တယ်ထားဆိုခုနကတရေညီနာ၅ယောက်ပဲဒီကောင်တွေကဓမြတွေပဲဒုက္ခပဲရွှေတော့ကြီးရတယ်မလေးပစ္စည်းတွေကအပြင်မှာကိုဖွားနေရပဲဒီကောင်တွေရောတိတ်ကောက်ကြည့်မဲ့ကောင်တွေရီချမ်းလုံးကတော့တကယ်တထေးကြီးမှတ်ပြီအထဲကိုခေါ်သွားပြီဒုက္ခပဲငါဘယ်လိုလုပ်ရပါမလဲဝိုင်ရှောင်းစိတ်ထဲမှာတော်တော်ကိုပူပင်နေမိတယ်နောက်ဆုံးကြံရမရသည်နဲ့ဖြို့တကားဘောက်ကအဆောင်တရောက်လာခဏလာစမ်းပါဦးတကားဝမှာမူလုံးဝထူးခြားခြင်းမရှိပါသူရဲ့အော်တန်ကြောင့်မြင်းထားမောင်းလာသူသည်မြင်းဆက်ကျွေကိုချလိုက်ရဲ့မြင်းလေးပေါ်မှာဆင်းလာခဲ့တယ်ထို့လူသည်သူ့ထံသို့မြန်မြန်မရောက်နိုင်ပါအပေကြောင့်ဆိုတော့ခြေတစ်ဖက်နာနေတော့ကြောင့်ပင်အိုးသူဟာတရေညီနောင်ဓမြအဖွဲ့ရဲ့ညီအငယ်ဆုံးပါလားသူတို့ဘလို့ပဲရုပ်ဖြက်ရုပ်ဖြက်မျက်လုံးနဲ့စပင်တွေကိုတော့ငါမှတ်မိတယ်ဝမ်းရှောင်စိတ်ထဲမှာစိတ်ကတွေးလိုက်ရမဟေးအဆောင်နေမရှိကြတော့ဘူးလားတေကုန်ပြီလားကွာတကားဖွင့်တယ်ကြားလိုက်ရတဲ့အတွက်ဝမ်းရှောင်ဝမ်းသာတော်တယ်ဟိတ်ကတေချင်လို့လားဘာလို့ဒီလောက်អော်နေရတာလဲအချိန်တန်လာကြွေးမှာပေါ့အမြင်ကက်ကန်နေဘာမှလာမကြွေးပဲနေမယ်ဘာမှတ်နေလဲတိတ်တိတ်နေဟာမဟုတ်စကားမဆောင်လိုက်ပါတကားကိုပြန်ပိတ်သွားသည်ကိုတွေ့လိုက်ရတဲ့အတွက်ဝမ်းရှောင်စိတ်ထက်ကြာသွားတယ်ထို့စဉ်တရေညီနောင်မှအငယ်ဆုံးလူရောက်ရှိလာပြီးသူ့ရှိမှစာကူဖတ်နေတယ်ဒီကောင်ငါ့ကိုမှတ်မိပုံမပေါ်ဘူးသူ့ကတော့ငါခွေးချီသွားတာမှတ်မိတယ်ဒီပုံစံဒီကောင်တွေကမာတင်ရှင်နဲ့ပေါင်းပြီးရွှေတော့ဖွဲ့ကိုဒုက္ခပေးမယ်ကောင်းနေပဲငါဘယ်လိုလုပ်ရမလဲမထူးပါဘူးငါအရန်អော်နေတော့တယောက်မဟုတ်တယောက်တော့ထွက်လာမှာပဲဟေးတယောက်တော့ခဏလာစမ်းပါတကောင်းကအဆောင်တယောက်တော့လာစမ်းပါအတန်ကုန်អော်ရင်လိုက်တဲ့အတွက်ဒီလူတော့အဓိခံရတော့မယ်မှန်ပြီတယ်သူ့ဤထင်မြင်ချက်သည်လုံးဝမှန်ကန်ပြီတယ်မလွယ်တကားလေးပွင့်လာတယ်လူတယောက်ဤကောင်းကိုတွေးလိုက်ရတယ်နဲ့ဟေးကြည့်ပြီးပြန်ဝင်သွားနေလေဒီကိုလာပါဦးလာမယ်မပူနဲ့မင်းစီကိုလာဖို့တကားဖွင့်တာပဲဟုတ်ပြီဟုတ်ပြီမြ мян လာစမ်းပါသူ့ရဲ့နာကိုရောက်တည်နေဒီမှာရှင်နာကိုတိုးစမ်းပါဒီလောက်ကနေရပါပြီကဲဝမ်းရှောင်းအံ့ဩတော့ရတယ်သို့တော်လေကြာကြာအံ့ဩချိန်မရပါသူ့ရဲ့ကူပေါ်သူကြာဖို့ရိုက်ချက်ကတွွှဲ့ရွှဲ့နဲ့ကြာရောက်နေတော့ကြောင်းအလူအလေဖြစ်နေတယ်မျက်နာကိုမတီအောင်မနှဲရှောင်နေရတယ်ဆော့ဆော့ကသူ့ကိုရက်ကြည့်နေကြတော့သူများကပင်တစ်ဖက်သူမျက်နာလွှဲသွားကြတော့တယ်ကဲမင်းကိုအဲ့လိုမရိုက်ချင်လို့ခဏခဏတောင်းပန်ပြီးနေပြီဒါလေးမရအောင်အခုဘယ်နဲ့နေလဲဒီမှာမင်းတို့ခေါင်းဆောင်တွေရီချန်လုံးဖြစ်ဖြစ်သူ့သမီးရီမေကိုပဲဖြစ်ဖြစ်သွားခေါ်ဆမ်းမှာမင်းတို့နဲ့ငါစကားပြောလို့မဖြစ်တော့ဘူးဟာဒီကောင်တေတော့မှာပဲအခုထိဟိုခိုင်းဒီခိုင်းနဲ့လုံနေပြန်ပြီလားငါခေါ်ခိုင်းတာငါတော့မဟုတ်ဘူးကမင်းတို့အတွက်မင်းတို့ရဲ့ပြဿနာကိစ္စငါနဲ့ဘာမှမဆိုင်ဘူးနားလေရလားဟဲ့ကမင်းစကားတိတ်မလားမတိတ်ဘူးလားကဲကွာသုံးလေးချက်ဆက်တိုက်ရိုက်လိုက်သည့်တွင်ဝမ်းရှောင်းတော်တော်နာသွားပြီးလုံးဝစကားပြောနိုင်ခြင်းမရှိတော့ပါ။ကဲတောက်တူသွားမယ်ဒီကြားထဲမှာပစ္စည်းတွေပို့လိုက်ပါမယ်။တကားဝမှာတန်ကိုဝမ်းရှောင်းကြားလိုက်ရတယ်။တတိဟန်ဆောင်ထားသောတရေအကူကြီးကပြောလိုက်ခြင်းပင်ဝမ်းရှောင်းမျက်လုံးပြူလျက်ထိုတတိကြီးညာဘက်လက်ကိုတိတိချာချာကြည့်လိုက်တယ်။ဖြူဖွေးသောပတ်တီများစီးထားသည်ကိုရုတ်တရက်တွေးလိုက်ရတဲ့အတွက်သူဤမြို့ကိုရောက်သိနေကတူးမြောင်တော်ကြီးနေပြီးမှတိုက်ခိုက်ရမှရရှိသွားသောဒဏ်ရာဖြစ်မှန်ကောင်းစွာသိလိုက်တယ်။ကောင်းပါပြီတထင်းမင်းပစ္စည်းတွေပို့မယ်ဆိုရင်လည်းမြ мян သာပို့ပါကျွန်တော်တို့လည်းနေရာတွေပါရှင်းထားပါမယ်။ကဲဒါဖြင့်တပတ်ကလာပို့လိုက်ပါမယ်။ဟုတ်ကဲ့ကောင်းပါတယ်ကျွန်တော်စောင့်နေပါမယ်ဗျာ။ဒီကနေ့ကစာလင်ဒီကနေ့ကုလပိုင်း17ရက်နေ့ဖြစ်တယ်။တပတ်ကသူတို့လာအောင်ပြီဆိုရင်ကုလပိုင်း14ရက်နေ့ဖြစ်တယ်။ဝမ်းရှောင်းမျက်လုံးကိုမိလျက်တပြင်းကြီးတစ်ခုကိုချလိုက်မိတယ်။သူ့ရဲ့စိတ်ထဲမှာလေတွေးနေမိတယ်။ကိုးလာပိုင်း14ရက်။ကိုးလာပိုင်း14ရက်။ဒီကနေ့ကဆိုရင်ကိုးလာပိုင်း14ရက်ပြည့်တဲ့နေ့ပင်ဖြစ်တယ်။ဝမ်းရှောင်းတညာလုံးအမျိုးမျိုးစဉ်းစားနေတော့ကြောင်းလုံးဝအိပ်မပျော်ဘဲယခုမနက်ဖက်တွင်ခေါင်းများမှာအေးပြက်တဲ့တန်းကြောင်ခေါင်းများမူးပေလာတယ်။ဟာဒီနေ့မနက်ဝလုံးရှိကြီးရောက်လာသူကပဲအကျိုးအကြောင်းပြောပြပြီးရီမေကိုပြောခိုင်းမယ်ခဝေဝေမှာဖုံးတထောင်ထောင်ဖြစ်မြင်းများနဲ့မြင်းလဲတို့လာနေသည်ကိုတွေ့လိုက်ရသည်နဲ့ဝိုင်းရှောင်းစိတ်တက်ကြသွားတယ်ဟေးငါစကားကိုမင်းတို့မယုံကြည်ဘူးဆိုရင်ရှီတော့ဖွဲ့ကြပျက်စီးတော့မယ်နားလဲကြရလားကွာသူက
မိသူကမှကယူမဆိုင်ကြပါတတော်ခတ်တဲ့လူတွေပဲအားလုံးတော့ဒုက္ခရောက်ကုန်တော့မှာပဲဝိုင်းရှောင်တယောက်တည်းနေမထိထိုင်မသာရေရွနေမိတယ်မနှက်ဖြန်ငါလို့မဲနေမှသာလာလိုက်တိတ်ကောင်းမှာပဲကွာဟွန်းကတိကတဖြစ်ရတယ်သူ့ရဲ့ဖြစ်ကိုယ်သူမကြေမနှံ့နဲ့ရေရွမိပြန်တယ်ထို့စင်မှာပင်ခက်လန့်လန့်မှာဝလုံးရှိကြီးကိုတွေ့လိုက်ရတယ်ဝိုင်းရှောင်ဝမ်းသာသွားမိတယ်အတော်ပဲအချိန်မီသေးတယ်ရီမီဖြစ်ဖြစ်သူ့ဖေကြီးကိုပဲဖြစ်ဖြစ်သွားပြောခိုင်းလိုက်ရင်တော့အခုချိန်ဆိုအတော်ပဲအထဲမှာပိတ်ပြီးဖမ်းလိုက်ရုံပဲသူ့အတွင်းနဲ့သူဝမ်းသာသွားခြင်းပင်ဝလုံးရှိကြီးသူ့ရှိကိုရောက်လာပြီးသူ့ကိုကြည့်ပြီးအံ့ဩနေတယ်မှန်ပြီလေရိုင်းနဲ့ထားသောဒဏ်ရာတွေနဲ့ပါးစပ်ထဲမှာလေအဝိစာများထိုးထည့်ကောင်းအဝိကြီးစီးထားသည်ကိုတွေ့လိုက်ရသောကြောင့်ပင်ဟာဘလို့ဖြစ်တာလဲဆရာရဲ့အခုဝိုင်းရှောင်လည်းတတိယပဲသူ့ပါဆက်မှာအဝိစာကြီးနဲ့ပိတ်ပြီးစီးထားသည်မဟုတ်ပါလားသူဘလို့စကားပြောပါမင်းနီဒီကနေ့ဆိုဝိုင်းရှောင်ကိုလာရောက်ကြည့်ရှုစုတယောက်မှမရှိပါဖမ်းဆီးချုံနောင်ထားသည်မှာလေ6ရက်မြရှိသည်ဖြစ်သောကြောင့်လာရောက်ကြည့်ရှုသူမရှိတော့ခြင်းဖြစ်တယ်မနေ့ပြန်ဆိုရင်ဆရာလွတ်ပြီနော်ဟုတ်ပါတယ်မနေ့ကလူ9ယောက်လာသေးတယ်ဒီနေ့တက်တာထဲမှာလူထည့်ထားမယ်ပြောတာပဲဘာလို့လဲတော့မသိဘူးထိုစင်မှာပင်ဟိတ်ဟိုလောရှိဘာလာလောက်တာလေတရခဏအောင်တိတ်မကက်ရဘူးဆိုတာနားမလည်ဘူးလားဘာလဲနေရာချင်းလဲချင်လို့လားအဲလိုလမ်းပြောလိုက်တဲ့အတွက်ဝလုံးရှိကြီးကမန်ကဒန်နောက်ကိုဆုံးလိုက်ရတယ်။တွားတွားတော့မနေ့ပြန်ဆိုဒီလူကိုလှုပ်တော့မှဘာမှမထူဆန်းဘူးလာမကြည့်နဲ့တော့ပြန်ကြ။တွားမင်နော်အမတွားပါဆိုတွားမယ်လို့မင်းကငါ့ကိုနှုတ်ဆက်နေရသည်လား။ထွက်လာတော့ရွှေတော့အဖွဲဝင်ကကျဲမောင်းတယ်လို့ပြောဆိုလိုက်တယ်။တကယ်တော့ဝိုင်းရှောင်ကိုပြောလိုက်ချင်တာ။သို့တော်လေထိုလူမယိမ့်မိစေရန်အတွက်ဝိုင်းရှောင်မျက်နှာကိုမကြည့်ပဲနှုတ်ဆက်ချင်တာဝလုံးရှိကြီးစိတ်မကောင်းဟန်ဖြင့်တွီး၍ထွက်ခွာသွားလိမ့်ပြီဝိုင်းရှောင်စိတ်ထဲမှာဆော့ဆော့ကထပ်ပို့ပြီးတော့ပူလောင်နေတယ်တက်တာထဲမှာလူတွေထည့်ပြီးပစ္စည်းထားတဲ့နေရာပို့တာအန္တရာယ်ပဲတရေညီနောင်များ၏အကြံစီမှာတော်တော်ပြီးကြီးမာလာချေတယ်။မြည်သူပင်စုသေးကမူယခုလက်ရှိအခြေအနေအရဆိုရင်တော့တရေညီနောင်တို့ဘက်မှအသာစီရနေချေပြီချက်ချင်းကြီးများရီချမ်းလုံးနဲ့ရီမီတို့သားဖာကိုစီးလိုက်ရင်တော့ပြဿနာပဲငါလည်းမနေ့ပြန်မှလွတ်မှာဆိုတော့ခက်တော့တာပဲထိုစင်မှာပင်ဝင်းတကားမကြီးပွင့်သွားတော့တယ်ဝိုင်းရှောင်မျက်လုံးအစုံကမျောရင်းစိုးရွင်စွာလန့်ကျင်နေမိတယ်ထွက်လာကြပြီပြုံးရွှင်သောမျက်နှာများဖြင့်ပြန်သူရောပို့သူပါဖက်လဲတကင်ရှိနေကြတယ်တကယ်တော့တတိကြီးပို့ဝံဖန်ဤဟန်ကိုဆောင်ထားသောတထင်းညီနောင်တို့၏အကူကြီးမှသူကြံအောင်တော်မူမှုဂုံယူစွာပျော်ရွှင်နေခြင်းဖြစ်တော်လေရီချမ်းလုံးနှင့်ရီမီတို့သားဖာကမူလုပ်ငန်းသဘောတရားအရာပြူငါစွာပြုံးပြုံးရွှင်ရွှင်ယူယူတတဟန်များဖြစ်တယ်။ကဲတုတ်တုတ်ပြန်မယ်ရွှေတော်လူချင်းမင်းတို့မနေ့ပြန်ဗနနာရီလောက်ခရီးစားထွက်မှာလေမနေ့နေထွက်တာနဲ့ခရီးစားထွက်မှာပါဘယ်လဲငါများတော်မှာလေတကယ်လို့လမ်းကြုံရင်ကျုပ်ရဲ့ဆိုင်ကိုဝင်ပြီးဒိတ်ကိုနိုင်ပါလေကျုပ်ကမနေ့ပြန်ဆိုရင်အိမ်မှာပြန်ရောက်နေပါပြီဝိုင်းရှောင်ရဲ့ရှင်ထဲမှာတော့မပြောနဲ့မပြောနဲ့ဟုအော်နေမိတယ်။တကယ်တော့တရေကြီးဟာရီချမ်းလွန်ကိုတမင်တက်တက်ဘဲလန်းကသွားမိဘဲချိန်ထွက်မိကိုသိလို့တော့ကြောင်းစကားနိုင်နေခြင်းဖြစ်ဒီကိုဝိုင်းရှောင်ကသဘောပေါက်မိတော့လေရီသားဖာကတော့မသိကြပြီ။နောက်ဆုံးသွားမိအချိန်နဲ့ဖြတ်တမ်းမိလမ်းကိုပါပြောပြနေချီပြီ။မတက်နိုင်တော့ပါဝိုင်းရှောင်ခေါင်းကိုတစ်ဖက်သို့ငိုက်ဆိုင်ချလိုက်မိတော့တယ်။ပြဿနာမှတကယ်ပြဿနာပါပဲ။မနေ့ပြန်လာပြီညမှုထင်းနေဒီကနေ့ညတွင်လာမပြေတပြေတာနေတော့ကြောင်းပဝင်းချင်းကိုအလင်းရောင်နဲ့မြင်နေရတယ်။ဝိုင်းရှောင်စိတ်ကိုတင်းကျဉ်အောင်ကြိုးစားပြီးရက်နေလိုက်တယ်။ဒီကနေ့ညပို၍အချင်းနေဆိုးရွားတယ်။ညနေစားပြီးလာရောက်မကြွေးမွေးချင်။ငါဟာတဖြည်းဖြည်းလုခါနေလေအချင်းနေဆိုးလာလေလေပါလား။ဝိုင်းရှောင်စိတ်မညစ်တော့ပါထူးမှမထူးတော့ပဲမဟုတ်လား။ထိုစင်မှာပင်ဝိုင်းရှောင်ခြေတံကိုကြားလိုက်ရတယ်။ခါတိုင်းညများဆိုရင်သူထံသို့မိသူမမလာပဲတယောက်တည်းပြစ်ထားစမည်။ယခုညမှထူးထူးဆန်းဆန်းဘာရီများလှုပ်အောင်မလို့ပါလေဟုဝမ်းရှောင်တွင်းနေမိတယ်။နီလာတည်နေမြလူလုံးကွေလာတယ်စုစုပေါင်း၃ယောက်ဖြစ်တယ်။ဟင်ရီမီတို့ပါလား။အိုးရီချမ်းလုံးနဲ့တတိယကောင်းဆောင်မှာပါလာတာကိုမှန်ပြီလေသူတို့၃ယောက်အမောင်တဲမှထွက်လာကြခြင်းပင်ရီချမ်းလုံးတံမှာစကားတန်ထွက်ပေါ်လာတယ်ကဲသူ့ကိုတော့ရဖြုတ်ပေးလိုက်ပါဝိုင်းရှောင်ဝမ်းတာသွားတယ်ဒါတောင်လွတ်လွတ်ကင်းကင်းဝမ်းမတာရဲ့ပြီးဒီကလွတ်ပြီးဘဲကိုသွားရမည်ကိုမသိသေးပါဟိုဘက်ကိုလှည့်လိုက်ပါကျွန်မဖြုတ်ပေးပါမယ်ရှီမီနောက်မှခြေထားသောအဝိစာကိုဖြုတ်ပေးလိုက်တယ်
小别身边骗你到晚上的爸妈别么表白，都以小别你到为啥面个变来就变你来的。谁来在他的那住的？好的，这么对了，刚刚的。哦，谁么刚子也话不行？明天晚上谁么刚子也骗他吧？俺妈的都看我像你了吧？哎，你刚过没没得了，对吗？真的没没了，没没没有了表妈吧？把路来时候，对我张文杰要上月打吧？给，来了，还有多呀？巴黎，他真的我来打了。好的，阿哥，他刚做那边呗，对了，可能也比比了表路亚巴黎。啥？他刚做边好了？哎，好的。这个上帝呢，是嘛？我上边因为在读文道里头的，晚上嘛，是每面那里个科技科技老年人转，是成了文道的个，他起码查米来吧？给，来吧。哎，老表嘛，老妈的，这月月来把多里头的。阿可说，这底下许多高僧呢，都打正一开的。今朝看了这个的空老表在呢，说实话，许大把许嘛，表扬没这个比没，完蛋了比这个没你的表。旁边的表把下巴的，看下门那边高僧的可以吹来多呀嘛啦。表，玩笑也没着，这底下高僧面露面比多呀的，这张我不露露底下嘞。今朝底下看下安安的了。真好地了嘛，阿公地查吧嘞。前面路，江苏边那个，江苏苗山地段，那个年纪小的也有个大不忙跑啦。爸，地长啊，都阿对嘛，是大怕耶，都地阿刚上耶，俺也阿乱比，不都嘛地了该啥跑步？阿边个特定乱查那个，咋有地有呢？年纪不用跑查嘞，是半个月不也没路特定乱查那个？哎啦，把路特定乱查的来说咯，两个撇台面，路走破了个，来啥来说吧咯？这是个，这个第一看到个长盘那边，阿酷波没比西啊，咱呢年纪嘛好呗，那个年纪要把路第一路啊，但修这面的要素了，第二阿管来查那边，阿酷没啊第二的思路。哦，晚上阿看对多嘞，都咪咪个阿天来背后提来亚的呢，晚上深夜多嘞，出现马兵，晚上要点那个空上来亚的，那么说嘞，晚上一夜买的酷了，怪出多难多，老娃在阿的酷边。这地下水道高层高，都一列队先排过一天来准备。看呀，把长这个带开呀了嘞！没呀，都专业个生产的，都晒他妈的要跑了，不好不看呀妈那边，妈妈不提干啥，怠慢的干啥呗？晚上一路一列上你呀嘞，头前这个包的库搬那边，冷得干，带他妈硬要出来给的。这地下高层那么，嘿，这个我还没盘查上，晚上别冷不多呀嘞。拆迁这排过来那边，头等。查高单路啊，这边呢速度路，包拉扎比，晚上过晚上再开家里头嘞。都也过嘛，都一面出来的路，谁天马里多大片多呀嘞？首先晚上查过水头来比，看呀路，这老长满了长没下不啦？来天马查过会员员，都写着天马水道，这里要刚上过晚上再开来的。哈，变差你，晚上再黑。这两道里当中，水稻阿妈跟阿婆妈里面，晚上个呆呆妹妹文瑶在开家里头嘞。阿单位送人那边人，水稻阿婆问东瑶，这边那车来咋多嘞？或者欧提着欧皮，头些马兵穿暖多嘞，满把刀阿单的单，这个跑西马出包了嘞。晚上有点来几来米嘞，都天地一张兵，是没骗你的个都来呀嘞？不如骗咋了嘞行？先来提下，来那查来吧。这马路啊，先过来要比，查过查嘛，等死米了，麻烦呗。走西嘛，查西尼路，阿库走么地了不？这铁路查咋么行？不库看来，把别嘛么西呗，走地呀嘛。不路，好的，走嘛，把别嘛么西呗，走路再开查。马好不马好不，地路啊，这马路也得修地呀呗。这铁马路也老难那个，都阿公累了，得修你的。哎那张，咱省多嘞，这地呀刚上就再开查吧。都也路我才对宝马修路，刚上就得特别来查吧。那边嘛，这一家他的妈娘个爸妈没地位，家生多到都是些白马来比，没得要表叔来家里。哦，行啊，第六个，哈，没好吧不？他人我们好不？好咋好的，他来吧。啊，可为老老实，这马路也这地下高上，选了钱的得生多给呗。这哈都也买面不着，都得多给了吧。嘿，这个我带家生。老陈一单一单插包哪里？透露一单的，一层楼一单呗。看哪里吧，都先别别笑，这客人。带
Wanshang, sekarang saya umi mabe, luri ka kawin bi telai cari, tangku tangen tidur dan, lirai ma pelupian itu dah tangri ka, Wanshang pawai cama sunya ni lori, Wanshang bama mertanai noba, tu tak ku tak, luya di buat percintaan, latih ma dah ku huyan bi pialai tekai lori. Tapi buat ka, jantan ni sih, nak una paslo, ati nani cari, dah jauh Wanshang tekai ni di cama. Tima, cakap sekarang kau biar biasa. Mereka balik jenis itu le. Jangan melayu mahu, terkira. Ui dulu, jangan aku tinjau ni cara apa. Tadi aku sama le, tinjau muka, aku lupa tahu yang apa. Balik, siang, cuma aku le, dia lupa tahu nanya lu cincang ni apa. Mahu bahu, kau ni mah, jangan yang tu mahu bahu. Betul apa yang tu le? Ui dulu si lain lah, terkira. Bukan pan, yang sama cara dia macam apa, yang tu apa? Apa? Mahu balik. Membari shopping ni ale, dah terkejut tetapi nampak cerah be. Hobari, terkira, era terkejut sem hobabu. Dosan, membesar baik halai, tulah atau le tetapi dia mah. Hey, do, membang terkejut ngau sesuatu dalam eh, tak suci. Xu Jianlong sekarang sendiri le, lewa tangjau setai jai bi wanari. Tidak kau dreamu, Wanshang panat tua bi, pertama tercakrika matuan cebi, tadi mungkin tua bi, nautu kemangkutan sosiang tua lori. Ananda juga suya lari, dekadian. Mereka jimat ke tubuh ku, jauhnya bila tua jari. Dekadian tu, tubuh layak tak kait terdiri. Pertama lo, tubuh tu, bayang ni memang tiba. Nama tu, acuhkan dekuk aduan tu, siapa ni memang tiar lori. Oh, ngau tu, panjang terabala. Tukabe, pecah sini bila memang tiba. Lain ni ama, jauh dia terlai bi, bila wenjing ku jilai do, bapa memang tiba. Taha, ni lagi kaitan eh. Tamam ho, mumi lain tahu ni aduh, ngapelu lo caya apa mle? Wanshang, tapi ni yang aku sangat jadi, cakap dia tidak cakap aduh, tu siapa dulu? Tapi, ni yang aku sangat jadi ni, cakap dia aku sejati tidak suka solo tato mirai di kubing. Mie biasa ni, tu ya kujian itu lihat dah sudi, tapi nih sentuh ni, apa lo yang mih ho, bumi nashang itu mie ji aksi kuda niket tua mie pade. Wanshang, ni ama pilihan bi senja lagi. Ngah di dekama, dekai dia kan buat aku jauh dah bi. Soso atenu ngah hansang dia kan, aku dekai dia kan. Tu, yudu tua jam haba, dekai dia seni li tu lalu ni jauh pelang lalu di lalu dekuk bi. Lalu dia di seni siapa si dia tu? Si pe ni ni misu li bama atau macam apa si mi? Jauh, si mian mian ni li pertama pelang lalu yami. Biar lama, nyantuan lami hudo sekarang tu siya tiba pengsiga tenja puri. Dah jauh, tu isi ku biar ang pialak ni cempede. Ni tu susi, Wanshang. Tada tanglong ni, tayen ni nang doi, tashu huam niang kaisa. Manetuin pumi, jahane si pisi adrama asa, jita apa ikan jama guba dui liya, saito ka puni mire dua biar ang ni lugu meyabe pianire. Tu tole, tu biar ang jusa niyare. Nau so, matat taro di aso. Tu biar jendol sekarang ni aku tercium api ohi sulai dore. Teka rongga gue, tiri ngangkang siwari, teru ka ajaan payne. Tada jerewe, teru luri tebi dike amakane latare. Eri luri ha, acein jayeng gue, acega trapi daile me, tadi ta gue. Adan jeji pi ohi suni lai de, tu tengga lain dan bang ni de dua hing tualu ni dore. Tose mabi, hey! Pari suni ale, tak leh sen? Wanshang, wanita tua ni, luaran ku pertama usang jalan ya cem hau balang. Hei ka, mana pari suni ale? Ngati ari ngah suni apa? Kacau kacau luaran, mira ku kain miao ini senari. Si tau cene, William siro hiupe nama thari sura mati lu, mami lu mentau ya bu. Eh, ngati me, tak tak ni mula. Oke, si tau ino tak tak ni ba mikunya. Kami, kenani o? Si ke pelat juga Wanshang ku tenar selu cini deh. Tobi lah, nak tak jom lah. Mereka tak biasa ni tak om ni ni. Tota, senyai ni om eh. Pia-pia susu, si tu du labi, Wanshang si tu lelan lai ga. Biro kwek. Syok. Si kwek ku lan yu lai do, tu lu yi leta pai ku, aduin pa ma, Wanshang sekne sui lai bi, ajo da kwek ku ni lai de. Tu lu kwe gne za doa di ku du lai ya ring. Si ma gong ma wu ku ji eh. Eh lu pio ga. Dan lain zaman lagu lantau ini, tolu kena guma balado tawtui gu lanyu lai dori. Wanshang, acau kama lulabi, sasawa acau baik kena yato lu yi wisang gu lele wisang lai dori.
จะนอบออกมาจะน่าใจชีเดจิสุชิงกูท่านนี่มาเปลี่ยนไปจิสุสับปะไม่ใช่ทอลุยขนาดกูจิกูมาไปอ่ะชอบแค่ไหนตัวทลายลีโร่เองปีตีเนี่ยเปลี่ยนมาต่อแค่ไหนก็มีได้แค่ไหนมาคัดดีทีเนี่ยอ่ะพอตัวทลายกันเลยอ่ะพอมาช่วยต่ออ่ะพ่อเวนุยเชื่อเชื่อแค่ไหนจ้าเลยตัวใครตัวจ้าบุเป็นเสน่ห์แน่ดูเลยอามาแค่อ่ะพอแต่เป็นสิ่งยาสารานิจิพีชีท่าต่อแค่เป็นจุดเลยวันเช้าจะจองตัวคู่กูแต่ที่ยาไล่เพียเนี่ยทีเทมาเลยหัวกลางดิชินิดเดียวทีกลางดิปลุกใจมาทั้งหลายนั่นเลยเส้นสายที่ยามีตัวทั้งหลายแกกูว่าอ้วนตัวเต็มนัยก็สามจะตัวมาไปแม่เบย์อีแต่ตาเรามาลืมยาดีแต่ยังอาบอับเผยมาเลยวิสัยแต่หน้ามายาพิจารณ์ไปอีช่วยตัวอับเผยคือทั้งตัวเต็มเนี่ยจะช่วยตัวช่วยตัวสั่งเองด้วยมาลืมยากูแต่ตาเรามาทั้งกาได้ใครไปอีช่วยตัวอับเผยจีกูเต็มอยู่ยังสิ้นท่าจีบีน้าโซวันเช้าส่งพิจารณ์คู่กูชาไลเดย์ตัวช่วยสิ้นสิ่งกูเปลี่ยนยามีช่วยสีเสงดูยาวตีเนี่ยจะไปแค่มาอามูพวยซากูพยายามีตู้กูไปไปในในเทนจูบีซิซีไลย์ดิโอคอบีเวงคันขยามีถ้ามาอาจารย์ส่งอารมณ์เช่นตัวมีตาพี่เด้วันเช้าตู้ด้วยเนี่ยตู้เอ็งบีอู่ตัวบีเวงบ่าวว่าสีตู้ขัดตัวตัวทลายกันเลยเวงบ่าวอันนี้ตู้ยาวลาดีค่ะเฮ้ยไปตัวมันเลยดาวเวงจ้าสังกาแล้วมีไรเด็ดด้วยแต่เขียนจี้อ่ะใครรู้เปลี่ยนขนาดตัวมันเลยปะจะเข้าพูดไหนปะป้าซูซูว่าไปตะเคียนจีอาเปลี่ยนทั่วตัวเลยไม่เอาไปลุกขยันมาเลยวันเช้าเช่นนี้มาเทคเนี่ยพี่ตัวเลยเช็ดเช็ดสุดตัวไปเฮ้ยเด็กงานดีเลยตื่นตัวละตันเนียงาอุตันเนียใครเลยจ้าเปลี่ยนมางานได้เปลี่ยนสังบุชัยทาร์เลยไม่มีอันพูดซ้ำมาไม่ได้คิดไม่ทรักเลยเปลี่ยนยังใกล้สาวหรือเปล่าเราอยากไหมใช่ไหมสิบูวันเช้าพูดไปตัวตะกามาเล็กเนี่ยทัวร์ไลบีช่วยซีเซิงดูตัวอย่างแรงอันใดพี่ทวักเคโรเลยวันเช้ามีจีกูเช่นนี้มาทีเบลีเดตุ่นพี่นี่ตะเกิดดูเล่นเมียสวาพี่นี่มีเลยปัตมาชีอังกูพี่ไลบีดูดีอาชีอังกูยาวชีเคบีลาบีญาณีนี่แกโตยาคุญญาตีลาอย่างก็พูดนี่เลยวันเช้าอัลลาบามยังกูมาคันซานัยมาชีกูยาวยันตาแสนาซ้อนนี่เลยกูพบปัญญากูอัศวินกับอัตมบุรีเอปีลวันนี่เลยดูดีอามีอาจีมองชีอังกูจำไม่ได้เนี่ยวันเช้าเชลันต้องเนี่ยตัวเลยลูนียาอัตเตจีได้ใครในจ่าเลยใจพวยก็พี่แดนในตัวจ่าทับบอลลาตัวแต่เมียก็ปวินเจนคือลังกูล้วนมือทารีพี่ลาตัววันเช้าต้องเนี่ยยังไรเดออัตเตลายาแกนซังตัวเชตันลองลงเนี่ยชิกันไรเดอไม่อาจจะคิดว่าลูกของที่เอามาพบไปไม่อาดูใจลูกกับทารีเอพวยซาที่เอาไปงาสามยองคือมางาตีเกียร์ละเชมีตีอาลูกตัวที่ละพอเก๋ตีไปแล้วจะพ่อลูกก็สกัดส่งตีเนี่ยปีแบบมาแล้วกับยาบีจะพ่อมาลุยของเด็กๆกูแล้ววาพี่ยายชายเลยเด้จะพ่อก็ลูกก็เลยเขยดูเราไม่เข้าบ้างทีมาพูดสิเขมย่าเอตียาเมียเนี่ยดีนี่หนาไปเขมย่าเอตีใจไปมาช่วยต่อเกียร์จีเนี่ยเขมย่าต้องมีจุดเต็มไปยามีลีเดียมาเฉยเนี่ยมาแข่งตาพูดสกัดลูกกูเปล่าตัวเลยวันเช้าของเด็กๆเราจีดว่ามีเด้เฮ้จ้าหัวกองแต่ไม่ชีฉันลงเนี่ยได้ดีบ้าละถ้าสุ่ยชีฉันลงอ่ะตีก้าวจะเอาตีตัวไปเนี่ยดูเลยงาชีฉันลงไม่กล้าวันได้ปียามีเฮ้ยก็ไม่ประท้วงถึงยาวเลยงาเอชีตัวอภัยก็ได้พูดมาเปล่าเนี่ยอันน้ากูยาวก็ใครใช่มาทีมาพูดสิได้ลีเจมนี่วันเนี่ยคือสุ่ยเจ้าดูลุยอ่ะเขมย่าเอวันเนี่ยมาเปล่าเนี่ยเป็นสีดุทารีแค่เนี่ยกูจังเจ้าหนีไปไม่อยู่สักการีลามาเปล่าวันเนี่ยเจ้ามือยูบุเขมย่ารู้ตาได้แต่น้าบุกเอาเนี่ยชีตัวพูดจีเบ้ล้านยาวด้วยเอซิงตัวด้ายาวจะเช่แลแมนตัวเองแต่งในตู้ด่าแต่งก็มวยที่กองต้นตะลุทับบอลอะไรฮะชีฉันหลงเฉยนี่มาเก่ามาละวันเช้าย่างในตอนนี้ยามาชีฉันหลงจะขังท่าตอนนี้อาพี่บีอันมือป่วยซาลุเลเนี่ยไม่ได้เชื่อสายพี่เด้ด่าจังชีฉันหลงมาตู้เย่จ่อไปย่างในตอนตู้กูลงว่าตัดดีมาทามีบ้าทีมาเจ้าลุเรียเขมย่าเอ็งจีเดมาย่างในบีวันจันทร์เลยวันลุยาเลยทวดจันทร์เลยทวดลุยาเลยป้าชีจังหลงจังหลงตัวบงชาเลยทุเซมาเป็นจอดาจีสวาพีแล้ววาดเช่ย้ายชาไลตัวเลยเจ้าที่เอสกาพยองในสิ่งย้ายเทไลตีมูอันมือป่วยสามาช่างเป็นช่างไลตัวเลยลงวาดลูกอังมชาในเมปะเข้าส่วนจะไปกูที่ตัวลีเลยชีจังหลงอาแต่ตัวเป็นชีตัวเช่แล้งเข้าไลยาเจ้าลาบีได้วันเช้าป้ามาเส้นสามนี่เราไปเช่าที่อ่ะโอเฮก้าหุ่นขังไล่ตัวเลยได้ใครในตัวดูในยาสลงจังตัวจ่าเลยตัวเลยเช็ดเช่นเปลี่ยนเลยเราเช้าไล่ตัวก็ชีช้างลงเป็นเช่นเดียวและตีกูส่งเลยเสจ่าตามพิวและตีจะเช่นแล้วเปลี่ยนทุ่นไล่เดียววันเช้ามีลงพิวตัวไปมีบอดด้วยเล่นช้างไล่ยาเลยไม่เป็นลุลล่าเลยคุยกันวันเช้าเปลี่ยนพิวใจมียาวะแต่กูรู้ไปไม่ได้ช้างช้างในยาเลยทุ่นเสมาเป็นแล้วอย่างมา
Dah yang nacah le tua telu, si cahlong tu tali ya cah tua tigo, wan xiang tu layar ni. Ha, tu, si cahlong tak bilai bi. Eh, hau de, mea betul le. Amu buat zaga, wan xiang go sisi cie milai de. Dikira, tu tu di wan xiang go mami cie mesiwa. Wan xiang, dasang dekuk go tu lai bi. Jenua, si tua pui ya jenar tu uba. Mea balu cah nang thara le. Tuh, si tua ya dua ribu siri ya niaya ye. Luat thara, cuma jenar tu tiga lu ba. He, me biar nak hope la. Jenawa bau lenya malay. Me ya, tuh ye ini ya jenawa itu ni ya, madam ya, agak onti ni deh, hope la. Tada hope bar, jenawa malay mabu. Tapi ye me, aku belum lulu la le. Jenawa, tuh lulu dia aku pambi, lusa le cula la ba. Amu buat sah sudah tu, tapi aku jatuh bi. Me, aku ngapai kani wenda itu, jesus dia malay. Hoke, wan xiang, si dia ma, si jenawa ni. Amma, tu wenda senga, si cahlong bama wenda jen pihat le. Taipei mendaik yaiti kemah bin, si cahlong ka atih mah bin, tu gu sa ding tak kai doja, tapai duin hao kue pihat doa bin, amu buisa lecce pi, jasong doa ya jen bin. Iti gu, amu buisa ka, demyu tini jen bin. Hau de, jeno le, ba lena mah mishi bin, nangji gu, wimpi gu ni jen se miya bin, daik da ba, gang gang lu jeno mati da. Kaisa mishi ba bu, jau aku shen lai bi bin, ke ba, jau ni lai ke ba, peo le. Shui to san ji gu le. Ha, jeno lai lu pepsi paam le. Papsi lo le. Jeno a, turu ye jen hati apa, kuna ama trapi lu miya nare oksa, aku bian to lu pepsi paam le. Eh, hau de, di lu su, ngadi yau te tome, me bie ma sao ni me le. Nang do a, pa toa lu ma le. Mene pia mene ma, turu kai tuas ya shi de gua. Pia, hoke. Hau de, aku lu, di po di, di song to na de, trapi ma ma hau bu. Dike lu, turu kai ma trapi, a long si sin ni, lue gong ma su lu, ngad toa biro kai trapi yang si sin ya me. Nang do ne tu lu ne, dodo yin ni ra be no. Hau de, pata ma ro. Nga, tathiji, buwan panye panna suji subi, turu si chinka ya kane, shini toa rabe. Kule, ngaru pisi chu, turu tehu ama khan thapu po thapi bi. Turu taone ama khan ngui le, manjebe bige bi bi. Ha, dogo lu ari subi, lao yini zama be. Thapi me, duwa tiliya ne tata bide surai. Do pisi tatao ria, turu dwe aniye surai gu mati daro tana siya be. Me, do ne buwa mla. Jino bhalo biya male. Lalo se maro, bama lo bisi amlu bu. Tapi me, dua ni ne, si dua kiaji ko, si mi bisoi no, me ulu elabi. Di bawah, dah kena terasa mau. Aku, nanti ne di posia, balu di laut, si ni ni leta ne, tak kain di cara le. Wan xiang, sekarang naik ke, mi mian lai de. Tu tak mi ulu lupa. He? Hode, di posia, tak terwin dua abe. Turu, si dua ama kian puji, me biasi ang jambi me. Cakup, kemia tak mian leta bi mlalu mi ya kanibi, si ni me kau dua abe. Tolu kali, bahannya banyak. Jika tu biasa sekali, mungkin lebih mahal bah. Demen di kafe, Wan Xiang ku lepas biasa nizin pihon dulu. Wan Xiang ni le, tapi apa lagi? Tu sekarang demen lepas biasa nizin ku, saya mido le, mungkin mihan pih atau ni lagi. Okay, memang lagi. Saya sih jangan sah tau saya ngan ini bah, ngan mewah lah bisa tu me. Tapi apa malai? Tapi macam apa? Kengkang ini mana mulai dah, ngan mewah lah bisa tu naik malai me. Kami ini nanti kiri tadi bahasa, ngah tau me? Emu buat saya, biar susu tapai ku lelai deh. Wan Xiang, kau ku setelu nampiang lagi. Tuanya, hampir tidur. Emu buat saya tapai tu lelai dini. Kiri ka, tayu lada mahal doja, macam ini cuma bi, suatu apa ini dekau wajib suatu yang sila kiri. Hei, dekau pun jasen. Wan Xiang, adan ke mama lebih biar lagi. Betul le, siapa ni orang ni lah? Mengenai dia yang ada pada dia, Wan Xiang si nama terkini pada dia. Tu, ada yang gugang-gang memi ni bari. Betul le, nama dia siapa? Betul tu abuhu, saya song pada kau. Wan Xiang mah? Bukan Wan Xiang le. Kenapa lu pandai le Wan Xiang mah? Ba? Mereka jinai dulu le pada abang jari. Wan Xiang ini pada zaman, ada mah jimi ada di an or Thailand pada abang jari. Di kau pun ada siapa? Tiga puan dan bola ka, luda su yekene kontra lari, alo seyao kan shiri. Oh, shen berongan lu tohara le. Sosorongan lu tohara be, tari gu kena thalai ba, maci ne, jago bian biro panai maare, di ma, batu le, ji sama o. Wan Xiang, tu shi duin, gan lan piat den lado, tu maai pakin langgu bian lai de. He, pepe? Oh, takin ji ba la. An o Thailand dan riga, dapong ji twa lada lu, lu riga le, Wan Xiang anito du la zari. Pelu pihat ali, sih, sih ha, pepe ulo jangan terpihal lagi mahal lah, mahal bu, jauh sih pihal me.
ไม่รู้เชี่ยเอาเข้าแค่นี้ยังได้ทวีไปเลยน้าเชี่ยวพันสีทาร์ดด้วยเพื่อนผมมาจีนหน้าตาเลยกูรู้แต่เป็นไรด่าเชี่ยนี่ล่ะเบ้เชี่ยเมื่อตีอาจารย์กงอบีสุดสวยก็ตัวพ่อเก่งเชี่ยกูอบีลาบีแต่ยังกูจีไรเด้ปีเลยวันเช้าอามูเปิดซาซีมาแต่งสีทาโตอารมณ์เปลี่ยนแปลงลาดีทาร์นอะไรกูจีไรก็เชี่ยที่แล้วนั่นเนี่ยเพื่อนผมตั้งใจด่าเบ้มเขาละเชี่ยวที่สุดสวยไรบีสก้าสาวดีเนี่ยวันเช้าป้ามาเปลี่ยนมาพี่นายมี
ตีสันลูเล่ลูญาลูตัตมาพากินยิ่งใส่จังพากูมาไม่เส้นสารเวทรัจจังวิญญาณได้ไข่ต่อชีมีมาจะเต็มมาลีตะกางลูพิลูนี่เองวันเช้าไปลูมาไม่ได้ไหนนอติโซแต่ไหนเดียวเปลี่ยนเลยคู่แข่งยาไปโรดิงด่าแต่หนุ่ยสุญญาณี่เองวันเช้าไปอ่อนตัวยาเอง ที่เจ้าตัวเด็กขามากันด้วยบุญเชื่อมชีวิตสาวๆขามาเป็นอเมือบุษสายเลือดเทมาอยากอยู่แล้วต่อท้าเป็นท้าที่ล้นสัวเปลี่ยนหน้าเป็นปอบาล้นอะไรเช่คือท้าที่ล้นสัวอสวรรค์ทันใดชีวิตต่อตายอพยพทำยังเอ๋อก่อนเลยเก๋ชินท้าตายทัดเดือดสุดรอทางอารามหอบผู้วันเช้าเช้าเดียร์เอ็ยูดียาลูพี่นี่รอเลยงาผีตียาตุลูเนี่ยโอเลตีเสียมเก๋ตีใจอย่าพอ ชีเมย์ดอดาดีใช้ซองตัวยาวชีนี้ไปมาเย็นนี้ตัวช่วยต่ออพยพทำยามาวันเช้ากูจะเล่ตัวอีตะเคียมากูจะเล่จุยยามยานี่อะไรวันเช้าใส่เทือดตัวมาเตะเช่นเดียบ้าเตะยามีกูเจ้าตัวเจ้าหนอมาเข้าบ้าคือล้อเล่นนะเตะซองตัวนี้ช่วยต่อของสองที่ชีเชนลงกูแต่ตัวเดียกแค่พี่ในเมื่อสู้จีใจให้แค่มีกูเรื่องส่วนสู้ยังในมีตัวจังเป็นที่มาชีเมย์เจ้ากูตัดเช่นเดียบ้าทำไปไม่สกาวเลยทุกคนละดอกติดติดจะจานหน้าทำมาเนาะ แต่เสียลูตัดต้นไม้เหรอเขาแต่สกาวดีกูป้ามาไม่จ้าเจมูแต่ยังอินตีแต่ยังอินทำไมชีเมย์งาเสียใจเนี่ยเลยตัวจะเช่าเขาจะเช่าทีเมย์ทำมั่งเขางาหัวพี่พี่ทีเมย์ดีร้องงาพี่จะนาริกูน้าท้องท้องมาท้องท้องอบพี่พี่มาเว้ยไอ้เลือดตัวก็วันเช้าก็ทีมาอุจิโร่ยิ่งฉันลงกูตัดละจะมาเข้าผู้เจ้าตัดดำเข้าผู้แต่เกิดตัดเด็ดตัวก็สกาวไม่ซ้อมีเวลาโตแต่ไม่นิ่มเงียบประวัติศาสตร์กูเขาอยู่ช่องไหนยังมา แม่เพื่อตัดจ้ะแม่หนูอยากชี้นี่นี่เลยช่วยซีเซงกับเอเดบีคือเจ้าไก่เนี่ยจ้ะตู้จ้าเบ้แล้วมันดีวะเนี่ยเช่นสกาวิตจะลงมาไม่ชอบมือเอ้แม่ไม่ชอบอ่ะคือแล้วก็มีบอกมาเดียกันกูพันละเลยไม่ชอบมือแล้วมันแน่ไม่ยากแกแม่หนูเองเนี่ยแต่เทจีปู่วันไปยังสังทารีแต่ยังนี่นางดูอ่ะแต่ตาเรียดูดีทั่วลาบีแต่เสียหรือแต่ก็ลืมยาวันเช้า น้าตัวสาวเองชาวเนติมาจะจอรีเวลาไปเล็บเช่นเดียวกันก็เลยอีนับไปแต่ตัวเรตุเล่าเวลาเดียวเฮ้ชื่อยาจ้ามาหอบผู้ละบาลุแต่ตัวเรกูพิ้วอย่างไรเลยเฮ้เดี๋ยวล้อเสร็จแล้วจะมาตีนายเดียวจะหวัดเดียกแคมเฮาจังแต่ตีปีบีมาไม่ใจตัวเล่าไหนเนี่ยวันเช้ายาชีลาดีคุยกูเอ็มียาชูบีเปล่าเลยตัวเรเชื่อเฮาแต่ตีปีบีมาเลยตีปีไหนนะบ่นับไปเจ้ากระดิ่งคู่วัดทับไปปีแล้วไหม แต่เกลือเจ้าหัวที่ยาแคมเปญในเมื่อสุ่ยไม่อยากชิมเลยเสียงไปไหมน้าเมนูช่วยตัวเพื่อจิ๋วเพื่อซีเมลูอาเทมาชีเดช่วยงูดีกูแต่ไม่ได้เช่นนี้ลูดีกูแบบแฟนซีไปไหมอะคือเทมาปลาอะไรลูกอะลูกก็ไม่เข้าปุ๊ตัวอะมือป่วยซะดูใจลูกก็ยังเล่าเท่าทับไปเมื่อเนี่ยตัวเองตัวเองเช่นนี้ก็ใช่ไม่ได้อุ้ยดอกตัวเล่าอ้วงต้องเต็มไปเลยทับไปทับเช่นไอ้ตัวเตบีละมาเตะเตบุเจ้าก็จะไปบีพันละละตัวก็ไม่ได้ดอกอะกงปอมาไปปอเข้
ုင်သေးဘူးအဖြစ်မှန်တွေပေါ်မလာမချင်းဖမ်းထားရမှာပဲကောင်းပြီကြောက်ဖမ်းခံမယ်လောလောဆယ်အရေးကြီးတာကမင်းတို့ပစ္စည်းခန်းတွေကိုရောက်နေတဲ့တပ်တားတွေကလူတွေကိုတောက်တင်ဖို့အရေးကြီးတယ်ဘာဘာပြောနေအေးဟုတ်တယ်ကြောက်မလိမ့်ဘူးဒီเจ้าကိုကြောက်ပြောတာမယုံအခုချက်ချင်းမိုးမလင်းခင်မှာအပြက်စစ်စစ်မေးမြန်းကြည့်သူတို့ရဲ့ဟန်ဆောင်မှုကြီးကပျက်စီးသွားမယ်ဆိုတာရေရဲ့ကြီးအာမခံတယ်ရှင်ကဘယ်လိုလုပ်သိနေရလဲဟုတ်တယ်အဲ့ဒါကိုမင်းနားလည်အောင်ရှင်းပြရမယ်ဆိုရင်မလွယ်တဲ့ချက်ပဲဒါပေမဲ့ပြောပြမယ်ဟုတ်ပြီလေဒီတော့အဲ့ဒီအမှုပွဲစားနဲ့တရေညီနောင်တို့ရလာပြီးတိုင်မြင်နေဆိုတာကျိန်းတည်ကြထားလို့ပဲသူတို့ဟာနှစ်ဖွဲခွဲပြီးတိုက်ခိုက်မဲ့စီစဉ်တွေရှိတယ်ဘယ်လိုတိုက်ပါလဲလဲမနေ့ပြန်ဦးကြီးတော်ကဟိုကူပို့ဆရာပစ္စည်းရှိနေရမဟုတ်လားဟုတ်တယ်အဲ့ဒီကြောင့်တွေကိုရှင်ကဘယ်လိုသိနေရလဲကျုပ်ဘယ်လိုပဲသိသိသိတာအကြောင်းမဟုတ်ပါဘူးတရေညီနောင်နဲ့အမှုပွဲစားတို့ဟာနှစ်ဖွဲခွဲပြီးတော့မင်းတို့ကိုတများတိုက်မှာပဲတရေညီနောင်ကလမ်းကနေပြီးမင်းဖခင်စီကပစ္စည်းကိုလူးလိုက်မယ်နောက်တစ်ဖွဲကတက်တာတွေကနေထွက်ပြီးအင်အားနှင်းနေတဲ့ရွှေတော့ကီယာကျူအပိုင်စီးမှာပဲဒါကတေချာရဲ့လားကျုပ်စကားပြောရတာမောတာမောလေဒီတည်တင်းကမင်းကိုမပြောလဲဖြစ်တယ်ဒါပေမဲ့ကျုပ်ကစေတနာနဲ့လာပြီးတည်တင်းပြီးတာဒါပါပဲမယုံလဲမတတ်နိုင်ဘူးဒါဖြစ်ရင်မြင်းပေါ်မှာပါလာတရက်ခန်းကိုကျမတို့စစ်ဆေးကြည့်ရမှာပဲ
ရှင့်ကိုလည်းကျမအနေနဲ့အမှုမပေါ်မချင်ဖမ်းဆီးထားရလိမ့်မယ်ဒီကိစ္စနဲ့ပတ်သက်လို့ကျမတို့အနေနဲ့ဂျေးနဲ့မှရှင့်ကိုလွှတ်ပေးမယ်ကောင်းပြီဒါပေမဲ့အချုပ်ကလည်းပြန်ပြီးစကားတစ်ခုတော့ပြောရလိမ့်မယ်ဘယ်နဲ့လဲဘာများလဲပြောပါကျုပ်အဖမ်းခံမယ်ဒါပေမဲ့ကျုပ်ကိုဖမ်းထားပြီးအမှုကိစ္စကိုတိတိကျကျစုံစမ်းစစ်ဆေးရမယ်နော်လူမှုဆိုကျုပ်အဖမ်းမခံနိုင်ဘူးစိတ်သာချပါရှင်ကျမတို့ကိုဒီအမှုကိစ္စပို့ပြီးတော့ပေါ်လွင်စေချင်တာပဲစုံစမ်းရမှာပေါ့ကဲလာပြီကျုပ်ကိုဖမ်းတော့ဝိုင်းရှောင်စကားဆုံးတဲ့နဲ့ရှေ့သူခုံထွက်ကလက်နှစ်ဖက်ကိုမြောက်ပြပြီးအဖမ်းခံလိုက်တော့တယ်။မီးရောင်တို့ကထိတ်လင်းနေတယ်။ရွှေတော့အဖွဲသားများဝိုင်းရံလျက်ကြည့်နေကြတယ်။အခန်းဆောင်ကြီးအတွင်ဝင်ရွှေတော့အာမခံအဖွဲ၏ခေါင်းဆောင်ကြီးရီချန်းလုံဤအလောင်းကိုပြင်ဆင်ထားပေးတယ်။ထိုအလောင်းဤရှေ့ကုလနေရာတွင်တတိမိနေသောအမှုပွဲစားကိုကျမ်းပြေပေါ်သို့ချထားလိုက်တယ်။ကဲရှေ့အနေနဲ့ပဲရှင်ပိတ်ခဲ့တဲ့အကြောကိုပြန်ဖွင့်လိုက်ပါ။ကောင်းပါပြီ။ဒါပေမဲ့ကျောက်တစ်ခုတော့ပြောထားမယ်။အဲဒီလူဟာလူလင်တယောက်ဆိုတော့မင်းတို့သိထားရလိမ့်မယ်။ဒီတော့သူတတိယလိုင်းလိန်ချင်းဆက်လိန်လိမ့်မယ်။ဝန်ခံချင်းမလိန်ခံလိမ့်မယ်။တကယ်လို့သူကဝန်မခံပဲဆက်လိန်နေတို့ပြောတဲ့စကားမှန်မှန်မှန်ပစ္စည်းခန်းထဲကတက်တာတွေကိုဖွင့်ကြည့်ဖို့တော့လိုမယ်။ကောင်းပြီလေသူ့ကိုသာတတိယအောင်လုပ်လိုက်ပါ။အမှုပွဲစားတတိယလာပြီ။သူဒီခန္ဓာကိုယ်ကိုတွန့်လိုင်လျက်လှုပ်ရှားနေလိုက်တယ်။ဝိုင်းရှောင်ကသူ့ရဲ့ပါကိုနှစ်ချက်ဆင့်ပြီးခက်ဆက်ဆက်ကလေးရိုက်လိုက်တဲ့နေ့မျက်လုံးများပွင့်လာပြီးအလုံးမြင်လိုက်ရတော့တယ်။ဗစက်မလေးအံ့ဩသောအတန်ကိုပြုလျက်လဲနေရမှထထိုင်လိုက်ကပဝင်းချင်းကိုလှည့်ပတ်ကြည့်ရှုလိုက်ပြီးဟေးမင်းကငါ့ကိုမင်းတို့ဓမြအဖွဲတဖမ်းလာတာလားငါ့ကိုပြန်လို့စမ်းမလို့ရင်မင်းတို့ဓမြအဖွဲတဖွဲ့လုံးဒုက္ခရောက်သွားလိမ့်မယ်နားလေလားနဗေးတွေရနေသောရွှေသောအဖွဲသားများပြီးမျက်လုံးများပြူးကျဲသွားကြလိမ့်တော့တယ်။ရှီမေဤမျက်လုံးများမှာဝေခွဲရခတ်သွားပုံရှားတယ်မင်းဟာတခင်ကြီးကိုလက်သက်ငါ့ကိုလည်းဖမ်းပြီးအခုလိုခေါ်လာတာဘာရွယ်ချက်ရှိတလဲမင်းကိုရွှေတော်အာမခံဖွဲရအခုလောက်ဆိုတော်နေပြီးရှာနေတော့မယ်မင်းသိရလားအမှန်မှာအမှုပွဲစားလူလင်သည်တတိယသည်နဲ့သူတိနေသည်မှာသူအားဝိုင်းရှောင်ရွှေတော်အဖွဲကိုဖမ်းဆီးခေါ်ဆောင်လာသည်ကိုကောင်းကောင်းသိနေတယ်တို့ရတွင်သူသည်ဝိုင်းရှောင်ကိုတရားခံဖြစ်အောင်ပြန်လည်၍ချောက်တွင်းရဲ့အကြံဖြင့်ဤကဲ့သို့တတိကောင်းစွာမရသေးဟန်ဖြင့်ဟန်ဆောင်လိန်ညာပြောဆိုနေခြင်းဖြစ်လေတယ်ဝိုင်းရှောင်ဒေါသဖြစ်လာပြီဟဲ့ကမင်းဘာလို့ရှောက်ပြောနေရလဲတိတ်ဆန်းမတိတ်နိုင်ဘူးအခုမင်းလက်ချက်နဲ့ရွှေသွောအာမခံအဖွဲခေါင်းဆောင်ကြီးရီချန်လုံးနဲ့တည်ဆုံးခဲ့ပြီငါ့ကိုလည်းအခုလိုဖမ်းလာတယ်ပြီးရင်မင်းဒီရွှေသွောအဖွဲကိုသွားပြီးဘာလို့လိန်ချအောင်မလုပ်လဲဟဲ့ကအယူမင်းဘာလို့ပြောနေရလဲအခုရောက်နေရွှေသွောအဖွဲလေးကိုပဲမင်းရဲ့ရုံမှာကောက်ကျစ်တဲ့ကိစ္စတွေကိုဖော်ထုတ်ဖို့ငါဖမ်းလာတာပဲအဲ့လိုဒါရွှေသွောအဖွဲလားအိုးမင်းဘယ်လိုအကြံစီနဲ့ဒီကိုခေါ်လာလဲဆိုတာငါသိတယ်မင်းဒီမှာငါ့ကိုတရားခံလို့ပြီးလာလိုက်တာပေါ့ဟုတ်လားညဉ့်ညမ်းစွာဆဲဆိုပြီးပြောလိုက်တော့ထိုလူဤစကားအတန်းကြောင့်ဝမ်ရှောင်းရဲ့တကူလုံးတုံသွားအောင်ဒေါသတွေဖြစ်လာရတော့တယ်တစ်ဆက်ထဲမှာပင်ဒီမှာညီမရှိမင်းကိုဒီကောင်ဘာရီပြောဆိုလှည့်ပြားပြီးလဲပြောစမ်းဒီကောင်ကဆရာကြီးကိုတက်ဖြတ်ခဲ့ပြီးတို့ကိုဖျက်ဆီးခဲ့တဲ့ဓမြအဖွဲရရှေ့ပြေးတိုက်ခိုက်ရင်မူတယောက်ပဲရှီမေးဤတန်ဆူရှစွာပေါ်ထွက်လာတယ်ရက်လိုက်ပါကဲကျမမီးမယ်ရှင်တို့နှစ်ယောက်ကအခုတယောက်နဲ့တယောက်လွှဲချနေကြတယ်ဘသူကလူသမားမှန်းမသိအောင်ဖြစ်နေတယ်တကယ်တော့ရှင်တို့နှစ်ယောက်ထဲကတယောက်ယောက်ကလူသမားဖြစ်မှာပဲဒါကိုကျမဖော်ထုတ်ရမယ်လူလိန်ကသူဟာမင်းတို့ကသူ့ကိုဖမ်းဆီးခဲ့စဉ်ကမင်းတို့ကိုအယုံသွေးတဲ့သဘောနဲ့အဖမ်းခံခဲ့တယ်နောက်တခါထပ်ဖမ်းတော့မင်းတို့ကိုသူစိတ်နာသွားခဲ့ပြီးမင်းရဲ့ဖေကိုတတ်ခေတာပဲဝိုင်းရှောင်းဘာပြန်ပြောရမယ်မသိဖြစ်သွားတယ်တကယ်တမ်းတွင်မူသူသည်စကားကိုလှည့်ပတ်ပြောဆိုတတ်သည့်လူမဟုတ်ပါမှန်ကန်ပြီးဖြောင့်မှန်သောလူတစ်ယောက်ဖြစ်သည့်အလျောက်ဤကဲ့သို့လူလိန်တစ်ယောက်နဲ့ရှင်ပြီးစကနိုင်လူမပြောတတ်ပါကဲရှင်ဘာပြောချင်တလဲကျုပ်ဘာမှမပြောတတ်ဘူးဒါပေမဲ့ကျုပ်မင်းဖေကိုမတတ်ဘူးဒီကောင်တတ်တာကိုတော့တိတိကျကျပြောရတယ်ဟာမင်းကပြောင်းလိန်နေတူပဲရှင်အသက်လွတ်ဆွဆွဲတယ်လို့ဖြစ်နေပြီသူ့ကိုလူသမားပြောလို့ရအောင်ရှင်ဘာထောက်ထားပြမှာလေကျုပ်သူ့လူတော်ရှောက်ပြီးမပြောတတ်ဘူးဒါပေမဲ့ဒီလူဟာတခြားလူမဟုတ်ဘူးလူစုတများတွေဖြစ်ကြတဲ့တရေညီတောင်နဲ့ပတ်သက်နေရဆိုတာကိုတော့ကျုပ်သက်သေပြနိုင်တယ်။ကဲပြောပါဦးဘယ်လူများသက်သေပြမှာလဲ။ကောင်းပြီဒီရွှေသောအဖွဲဝင်နှစ်ယောက်လောက်ကိုရွှေစည်းစိမ်စားတော့ဆိုင်ကိုလွှတ်လိုက်ပါ။ဟိုမှာဝလုံးရှိကြီးရှိတယ်သူ့ကိုသွားခေါ်ခဲ့ပါသူဟာကျုပ်ရဲ့အကောင်းဆုံးသက်သေပဲ။ဝလုံးရှိကြီးဟုတ်လား။လူလိန်မှာပြောရည်လိုက်ပြီးဝိုင်ရှန်းကိုတနာစရာကောင်းသောတတော်ဝါတစ်ကောင်တစ်ဖွဲကြည့်နေလိုက်တယ်။ဟုတ်တယ်မင်းထိုင်တဲ့လူကြီးကိုပြောတာသူ့ကိုကျုပ်ကအရက်ရှိလုံလို့ဝလုံးရှိကြီးလို့ခေါ်တယ်။ကောင်းပြီရှင်ပြောတဲ့အတိုင်းသွားခေါ်ပေးမယ်။ရှီမိန်နောက်ဖက်ကိုလှည့်ကကိုကန်းနဲ့ကိုချန်။ဟုတ်ကဲ့အမိတ်ရှိပါခင်ဗျာ။မင်းတို့ရွှေစည်းစိမ်ကိုသွားပြီးတော့မင်းထိုင်လောရှိကြီးကိုခေါ်ခဲ့ပါ။ကောင်းပါပြီတခင်မ။ကဲသွားပြီတော့မြန်မြန်သွားပြီးခေါ်ခဲ့ကြ။ခဝေဝေမှာမင်းခွာတိုင်ကိုအားလုံးကြားလိုက်ရတယ်။ခရီးကိုအပြင်းနှင်လာရတယ်။
မကြာမီမှာပင်ရွှေတော့ခြံဝင်းကြီးတဲ့သူဆော့ဆော့ကရွှေစည်းစိန်ကိုထွက်ခွာသွားတော့အဖွဲသားနေနောင်ကိုချန်နဲ့ကိုကန်တို့ပြန်လဲရောက်ရှိလာကြခြင်းဖြစ်ပြီးတယ်သူတို့သည်အတန်ငယ်မောပန်းလာကြပုံရှာတယ်သူတို့လည်းအမောအပန်းမဖြေကြပါတောက်လျှောက်ရှီမီရှိရသူလမ်းလျှောက်လာကြတော့တယ်မိကွာတဲ့ ကြရစင်ခရီးကမျော်လင့်ကြီးစွာသောမျက်နှာဖြင့်လမ်းမျော်နေသောဝမ်းရှောင်၏မျက်နှာမှာစိုးရိမ်ခြင်းစိတ်ပျက်ခြင်းနားမလည်ခြင်းတို့ဖြစ်သွားရတယ်အဖေကြောင့်�ိုသောပြန်လဲရောက်ရှိလာကြသောကိုကန်းနှင့်ကိုချန်းတို့နှင့်အတူသူအားကိုသောဝလုံးရှိကြီးရောက်ရှိလာခြင်းမရှိပါဟေးဘယ်မလဲသူပြောတဲ့လူကြီးပြန်ပါလေကျွန်တော်တို့ရောက်သွားတော့စုံစမ်းဖမ်းဆီးရမှုတွေရောက်ရှိနေရကိုတွေ့ရပါတယ်ဟေးဘယ်လိုကြောင့်
ခံထားရပါတယ်။ဘာ?ဘလို့?ဝလုံးရဲ့ကြီးအတိုက်ခံရတယ်ဟုတ်လား?ဟုတ်ပါတယ်သူတည်နေပါပြီ။စုံစမ်းရေးမှူးကြီးပြောတာတော့ညနေဆောင်လောက်ကပဲအတိုက်ခံထားရပုံရှိရလို့ပြောပါတယ်။ဝိုင်းရှောင်းလေးဘူးကြီးတစ်ချက်ကိုမှောက်ထောက်လိုက်တယ်။လူလိန်ကဆက်ခနဲ့သူ့ကိုလမ်းကြည့်လိုက်ရမှာ။ဟုတ်ပြီသူ့ကိုလည်းမင်းတက်လိုက်တာပဲမဟုတ်လား။ဒါမှမရှိရတဲ့သူကိုတက်တယ်လို့ပြီးကြောက်ကိုဆွဆွဲဖို့ကြံတာမဟုတ်လား။ဒါမှမဟုတ်မင်းကဘလို့လူလဲဆိုတာသူသိသွားလို့တက်ပြစ်လိုက်တာမဟုတ်လား။မင်းမဆက်ဖိတ်ထားလိုက်စမ်းမဟုတ်တာတွေဘာမှဆက်ပြောမနေနဲ့။ငါဘသူ့ကိုမှမတက်ဘူး။ဘလုံးရှည်ကြီးကိုတက်တာလဲမင်းမဲ့ဖြစ်မယ်။ဘာလို့လဲဆိုတော့မင်းကဘလို့လူမျိုးဖြစ်တယ်ဆိုတာငါစုံစမ်းလေးလာခိုင်းထားတာပဲ။အခုဝလုံးရှည်ကြီးကမင်းအကြောင်းတွေကိုသိတော့တာမင်းရှိမိတာနဲ့တက်ပြစ်လိုက်တာမဟုတ်လား။ထိုစင်မှာပင်ရှိမိကဒီမှာရှင်စကားတွေပြောမနေပါနဲ့တော့ကျမရှင့်ကိုပဲမတင်ကားဘူးဖေဖေနဲ့ဟိုကိုကြီးအောင်မိတ်ဆွေတွေပဲလောက်ပေါ်ကိုင်ဘက်တွေလည်းဖြစ်တယ်ဘလို့မှတက်ဖြက်လောက်မဖြစ်နိုင်ဘူးဖြစ်နိုင်လို့အခုဖြစ်ခဲ့ပြီပဲမဖြစ်နိုင်ဘူးဖြစ်နိုင်တာတခြားလူမဟုတ်ဘူးရှင်မဲဖြစ်မယ်ဘာလို့လဲဆိုတော့ဖေဖေကရှင့်ကိုရန်သူရဲ့တရှုံမှန်းသိပြီးမြေတိုက်ခန်းထဲမှာချုံအောင်ဖမ်းဆီးထားခဲ့တယ်ဒါပေမဲ့ရှင်ကဖောက်ထွင်းထွက်ပြေးသွားခဲ့တယ်ထွက်ပြေးရုံနဲ့မကားဘူးအခုကျမရဲ့ဖခင်ကိုပါတက်ဖြက်ခဲ့တယ်မဟုတ်ဘူးမင်းပြောတာတွေတခုမှမဟုတ်ဘူးမင်းတိတိကျကျစဉ်းစားပြီးမှပြောပါအခုကိစ္စလွယ်လွယ်နဲ့ဆုံးဖြတ်လို့ရမယ့်ကိစ္စမဟုတ်ဘူး။ကျမဘာမှစဉ်းစားစရာမလိုတော့ဘူး။ဘာလို့လဲဆိုတော့ရှင့်အနေနဲ့ဘာမှတက်တည်ပြနိုင်တော့မှာမဟုတ်ဘဲ။ကဲနောက်ဆုံးတစ်ခုကြောက်ပြောမယ်။ဒါတခုတော့မင်းစုံစမ်းမအောင်အခုကြောက်ပြောတာမဟုတ်ဘူးဆိုရင်စိတ်ကိုကြက်တယ်လို့လုပ်ပါ။ဘာများထက်ပြီးတော့စင်ကြည်ပေးခြင်းလို့လဲ။ဒါစင်ကြည်ပေးတာမဟုတ်ဘူး။မင်းအနေနဲ့ဖခင်လည်းသိဆုံးခဲ့ပြီးပြီ။နောက်ထပ်မင်းဘဝလည်းပျက်စီးရအောင်ပဲ။ဟောဒီရွှေတော်အာမခံအဖွဲကြီးလည်းပျက်စီးရမှာကိုမလူလားလို့ပြောနေရတာပဲ။ရှိဟာလေတိုက်ပြီးပြောတတ်ဆိုတတ်တဲ့သူပဲရှိမေရှိတွမ်းရင်ပြောလိုက်ချင်းပင်သူစကားကြောင့်ဝမ်းရှောင်ရဲ့တကူလုံးရှိသွေးများစုဝေးလာတယ်ဒီမှာရှင်ဘာပြောချင်တယ်လဲမမြန်ပြောပါကောင်းပြီကြောက်ပြောမယ်နားထောင်ခုနကကြောက်ပြောခဲ့တယ်မဟုတ်လားမင်းတို့ပစ္စည်းထားတဲ့အခန်းထဲမှာတထေကြီးပုဝံဖန်ဟန်ဆောင်ပြီးတရေလေးပေါ်ဓမြအဖွဲကလာအပ်သွားတဲ့တတ်တာတွေကိုဖွင့်ကြည့်ပါမကြည့်ခင်မှာတိုက်ခိုက်ဖို့အသင့်လောက်ထားပါဘာဆိုင်လို့လဲမင်းကဘာလို့ဒီလိုကြောက်တုံးနေရတာလဲအမှုပွဲစားလူလိန်ကလမ်းဝင်ပြောဆိုလိုက်ရာသူကဘာများရောက်တွန်းနေလို့လဲဒီမှာရှိမေညီမလေးဒီလူပြောတဲ့စကားတွေဟာရွှေတော့အဖွဲတိတ်ခါကြဆင်းရကြဆင်းချောင်းနာမည်ပစ္စည်းဟာပစ္စည်းချောင်းတွေကိုရှောက်ဖွေပြီးပြောဆိုနေရပဲဘာလို့လဲဆိုတော့ရှိမေစဉ်းစားကြည့်ပါတထေကြီးပုဝံဖန်ဟာဒီကိုပထမအဦးဆုံးပစ္စည်းလာတဲ့သူသူဟာယုံကြည်မှုအပြည့်နဲ့လာအပ်တာပဲအောင်မခံဌာနဆိုတာလာအပ်တဲ့လူရဲ့ပစ္စည်းကိုချိတ်နှိပ်ပြီးမပြောက်ပြက်အောင်ခြေရလက်ရမပြောင်းထိမ့်သိမ့်ပြီးထားရတဲ့ဌာနမျိုးပဲအခုလိုဖွင့်ဖောက်ဆက်စည်းကြည့်လိုက်မယ်ဆိုရင်ခြေရလက်ရကပြတ်တော့မှာပဲ။ဒါတထေကြီးပုဝံဖန်ကသူ့ပစ္စည်းတွေလာယူရင်ဘယ်လိုပြောမလဲစဉ်းစားကြည့်ပေါ့။ဟုတ်တယ်ဟုတ်တယ်ကျွန်မဒါကိုမစဉ်းစားမိဘူးဒီလူဟာတိတ်ပြီးတော့ကြောက်တွန်းတဲ့လူဒုက္ခပေးမဲ့လူပဲ။ဝိုင်းရှောင်စိတ်ပြတ်သွားရပြန်နေ။ဒီမှာပုဝံဖန်ဆိုတာတထေမဟုတ်ဘူးတရေညင်းအောင်ဓမြအဖွဲအကိုကြီးပဲ။သူ့ကိုဘာမှဂရုစိုက်စရာမလိုဘူး။ဟေးမင်းပြောတာတွေဘာမှယုံကြည်မရှိဘူးတိတ်ဆန်း။ဒီမှာရှိမင်းကျောက်ပြောတာကိုမယုံရင်လည်းနေပါလောလောဆယ်မင်းဘယ်မှခရီးမထွက်ပါနဲ့ကြံစုမျိုးစားကြီးစီကိုလည်းတကားနှိမ့်စီရုပ်သွားမပို့ပါနဲ့သွားရင်လည်းကျင်းတည်ဓမြတိုက်ခံရလိမ့်မယ်။အိုးကျမတို့ရွှေတော့ဖွဲ့ရဂတိပေးထားပြီးသွားဖို့သွားရမယ်တော်ကြဒီနေ့ဒီရက်လာပို့မယ်လို့ပြောထားခဲ့ပြီတကယ်လို့မသွားပြင်ဂတိပြက်ကွက်တာနဲ့အတူတူပဲတိတ်ခါကြတယ်ကျမတိတ်ခါအကြမခံနိုင်ဘူးသွားဖို့သွားရမယ်။ဟုတ်တယ်ဒီမှာရှိတဲ့လက်ရွေးစိန်တိုင်းသမားတွေအကုန်ခေါ်သွားပါဒါမှလမ်းခီးမှလည်းစိတ်ချရမယ်။ဒီမှာကတော့ဘသူကမှရံပြုတ်မဲ့သူမရှိပါဘူးလူနေနေပပထားခဲ့လုံလောက်ပါလေမဟုတ်ဘူးမတော်နဲ့တော်ရင်လေလက်ရွေးစင်တိုင်းသမားတချို့တဝက်ကိုထားခဲ့ပါတတ်တာတွေကလူတွေထွက်လာရင်တိုက်ခိုက်နိုင်တဲ့လူတွေမရှိမှစိုးရင်ရတယ်ရှီမီချုပ်ပြောတာကိုယုံစမ်းပါရှီမီကဝိုင်ရှောင်းကိုနားမလည်တယ်လို့လမ်းကြည့်လိုက်တယ်ဘာပဲဖြစ်ဖြစ်ဒီမှာတော့လုံချုံမှုပြည့်ထားခဲ့ပါဟိုမှာတကယ်လို့တ냐တိုက်လို့ပါသွားအောင်ကြံစုမျိုးစားကြီးတယောက်ကပဲပြစ်တင်ကဲရလိမ့်မယ်ဒါပေမဲ့ဒီပစ္စည်းတွေသာတစ်ခုဖြစ်လူများနဲ့ရှင်းရခက်လိမ့်မယ်ဒီစကားတစ်ခုကိုတော့ရှီမေလက်ခံလိုက်မိတယ်အကယ်၍သူကိုယ်တိုင်ကလူစုတယောက်ဖြစ်ခဲ့လျင်ဤကဲ့သို့
ลูกเนื้อสุขคุณยิ่งกว่าเนื้อแต่เป็นเลยมีตัวมาตาตัวอันนี้เนี่ยแต่อยากขยะเลยกูมีพี่เด้ตัวต่อเลยจะคุมามือตัวอีเอพยอสูอมูยาดีลงว่าหันสองเจมิชิจาวตีตาเนี่ยด้วยชิมีปลาลอยามันติดพี่เนี่ยเลยตัวกูเป็นยองจียามีลาตัวมาโหดียากูเป็นยองจียามีลาตัวมันตีเก็บว่าจะมาหรอตัวกูตัวยามาเป็นดีกี้กูพี่พี่มิชิเลยดูดียากังซังเสียที่กูลอยามาเป็นจะมาหรอที่มาเอาซะ แกมูเลเลนอเมชิงอีซีซีเวอแพงแคมลาเปียวบาทีมาเจ้าตะคุทับโยเมเลยยุ้ยเซนไตนามาตัววันละกูชันทาวะตัววันละกูเวทเทปิลุไลบาทารียาจะมาหรือบ้านาเลบาริชิงอ่ะพี่พี่อุตตะเดียกันเดียวนี่เนี่ยแพงแคมลาได้แคมลาเปียวบาโอหวังช่างเปียงไหลเดย์ปีดีเน่ภาษามาแม้จะแช่ตัวไหลปีเนี่ยพี่ชีเมียนดิซีพอตุคงจะไหลกาเมียนอีเจมากูและจะพับเช่สักเน่ใช้ไหลกาจะฮงดูพี่ถั่วตัวลีโอเร อ้าวจังจีนี่จ้าเลยชิมีป้ามามาออมีเวจังบียันนี่มีเลยขนาดจ้ามาโอ้ป้าลูกยัดจีนี่จ้าเลยไล่จ้ามาหรอล่ะเอ้อฮะไม่โน้ตเสียอยู่แต่เดียกแค่ไหมไล่จ้าซะโอ้เข้าไปไล่จ้าซะชิมีก้ามาตัดทีเวลาบีอันเอาแพทริจังบียันนี่จ้าตัวมีมาเอพีอัลวาตุยตีมีมีบอตบีไล่จ้าลีโรเลยตัวต่อเลยไม่มีนายตัวบ้าหวังช่างตีช่วยโตอามาแกอพเวเนอจอวิโตเนียตุยาวสีตัวบี ตัวตีลูเลนที่ยาวเจ้าจะขาดเพียงวิปยาเจมเป็นเชปิโรเลยแกมูเลเลนอเมอาจารย์โดนเอาใจหนีไปทีโร่แต่ก็เน้นสิสุดในพิสิอุตตาปุบุดูที่ยาเขาสาวเสียที่กูเวลุลายยาโรมาเบ่เท่ากับนบีด้วยมาได้ยานิตาลูเลงก้าทีมาป้ามาปุ่มนิบานะเจ้าที่ยาลองลงชินยาเบ่ชิเมนี่เนี่ยแรงขี้กูอันนี้กูเวปุบะจังเกิดไปก็จะนอนเล็กกุญยาเบ่ เจสุจะมาหรือชิ้นที่เกล้อที่ชาวเวเน่ป้าเวนเจงโกลายอักษรกาลูดอกพามหูบาบูทับไปไหมแต่ที่สุดปูเรมชีบาบูลูเอนตาชิยามาบาเกที่รอขณะนี้ใครจะพูเสียที่อันนี้เนี่ยได้ไหนเจ้าแรงขี้มากุญยิ่งเศร้าเจ้าบาเก้ามาบีกี่เมียจะน้อยอัตตาอัตติแค่ไหมที่พิสิวจะน้อยกุญยิ่งดาวอยู่เศร้าเจ้าตามาไหมพูดลู่ต่อเลยลู่จ้วยเลยแต่ที่ท้าบีตัวเจ้าบาที่ลู่ว่าแรงขี้กันในจูบีอยู่ได้แค่ไหนมาเลย ใกล้สามสิบบาทเปล่าจะนอนรู้อย่างไรวิเศษในนามต้องเสียจ้าก็ตุ่ยเอาแทนในไม่สวยเนาะจะนอนรู้เชียวเฉียงช่องตัวบาสิน้องบัวที่ไหนไปจงขังออกมาเลยที่อีกก็คือมาใส่ตลุเจ้าสูงยิ่งอยู่ไรเดย์อ้าวแล้วลูกยาวๆเช่นนี้จ้าเลยแรงขี้ด้วยลูกแอมมี่ต้องสังกูเอาแล้วตมามยากาเลยลูกอัติมยากูเป็นสังเลียชีจ้าเลยแล้วนั่นไงเราจะอีกตัวดาวันยูทาโตไล่ป่าจามีไต่หน้ามาเลยวิเศษยากาเลยใส่เด็ดแต่จวนในจ้าเลย แม่จ้ามีมาเป็นเสียทีจะนอนรู้อะไรเส้นเล็บพี่นี่จ้าบ่บีเชี่ยพี่จะใส่หมวกที่ลาบีตะเดนปูจ้าเลยเขาเดี๋ยวเสียทีตรุปีนี่จ้าบีจะมาในไล่แค่บีพี่สิเล็กแค่อยู่บ่เชี่ยมีก็ดูดีอาการสองที่กูเปล่าเลยอ่ะที่ก็ยอดเยี่ยมอะไรดีเบ้ในพี่ด้วยยันนี่ต่อลูเลงอันมือป่วยสาวกูหุ่ยกินเด็ดเช็ดแล้วจีไรเด้ถ้ากูเชี่ยมีก็ตะโป๊ะเป้าสาวก้าวเหนื่อยมา ที่อาไม่สวยก็จริงที่นี่อาไม่ขนาดสั่งนี่เก็บบ้านน้องก้าวมาบีเจ้าด้วยใส่ชาบ้าชีเมย์อีอุตส่าห์มุ่งเพื่อพูดแทนพี่สิมีทายาช่วยต่อแสงเอ็นจีมีไรแค่ไหนตัวที่ไรบ้านลากเกอร์เลยแต่เขามาเลยจะนอนรู้ที่พี่สิอ่ะจะสู้มือซาจิสิโอประตูอาปูขายหนาเลยบาลมลูที่สิเก้ามีอะไรเสียทีโอ้แต่เลยมาเทมันแต่เขามาเลยจะนอนมีอะไรก็ไอที่ปูขายเนี่ยลูดีก็ตัวใหญ่กูเสลี่ยรีบารีเมียมาเสลี่ยรีบพูดลาลูบ้า เขาเด็กเสียที่เปล่าแม่เนี่ยทับไปไหมคือที่พี่สิวปูปีเดียวกับปังเชมเขาฟูจะมารู้สิกาอันนี้เป็นอย่างไรอย่างไรกูแต่พอจะรู้สูบีปีเกเรนี่ดีกาเจ้าสู้มิวซาจิที่อยู่ลายเลยเนี่ยจะมารู้ผ่านช่วยมือกูยาวชิเคเรลีที่มาเนี่ยจะมารู้มิวกับประเด็นเสียจีนับไปจีเจ้าก็ตัวมาปาลาเร่จะได้น่าช่วยมือเรื่องปังปีเก็บีนักการเยาว์จีคุยนี่เด็กแบงค์กับจิตคุกเราค้างทากเกเร อ๋อโอเคจะนอนรู้เลยจ้าผู้บาร์เร่โฮปีเกเรนุยาติยามเฮาล่ะเฮาบาร์เร่ทับเพี้ยอะคือจะนอนรู้อามาแข่งไปกูที่ช่วยแบงก์งานจิตคุกูจะสู้มิวซาซิสิบูบิบูจ้าวิงกูปีเอ็งง่ายยังคิดอ่ะปอเฮาเต้ที่ช่วยแบงก์งานก็จะคุยเรื่องของเฮาบูจะสู้มิวซาจิปีเกเรและคาริเลมยาลุลุเนี่ยปะจีเจงค่ะก็จ้าเจ้าที่อยู่กูบ้าผู้เทปีแบงก์งานจีเอาจีมาเทตุ้งปีไรเด้เฮ้จ้าสู้จ้าผู้ก้า เพนีบ้ามเลยช่วยงาติงเหล่าดันจีชีอาโปทับไปไหมจะมารู้ชีโตอามาแข่งอพยพเองอันเนี่ยเล่าสามมือดีกูติดทารีแนบจีเจงค่ะก็ใช้ชาเลชาอันเนบีไปปูสิเคราโปทากูจะมารู้กันเลยดาวินจีบุลูเร่ก้าวมาบีจะนอนอัตเตนเชนบีย่างปูบีบ้ามเลยที่ถวยพามาเส้นมาบุกวันในตะเคียนมาจะมาเฉียวจีบีตาบ้าเสียทีตรงนี้มีได้แค่เนี่ยมาแต่ไม่ได้ก้าวเกือบพลเรือวิ่งเกจารี
ကဲဆရာတီအနေရများတယ်ဒီဟာပဲစောင့်နေခဲ့ပါဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လည်းဒါကိုပဲပြောမလို့ပါသခင်မတီဝမ်တောင်အာရပြောဆိုလိုက်တယ်အမှန်မှလည်းဒီလန်းကိုတီလုံးဝလိုက်ချင်စိတ်မရှိပါအဘယ်ကြောင့်ဆိုတော့ဤလန်းသည်ခြေလန်းတစ်ချက်မှတည်နေတေဝဲဝင်သွားနိုင်သည့်လမ်းပင်မဟုတ်ပါလားလမ်းခေတလျှောက်ဤဥမင်လမ်းကလေးအလဲတွင်အဖြူအနီအဝါအပြားကြောက်ပြားကလေးတွေရှိတယ်သူ့အကွက်နဲ့သူနင်းသွားမှရတယ်အနီပီးလျင်အဖြူနေရမည့်အခါတွင်အပြာနေလိုက်မိသည်နှင့်အပေါ်ဘေးနှစ်ဖက်အောက်ခြေတို့မှခလုံများပြုတ်ကာလှန်တူများပြေးထွက်လာပြီးမချီမဆန်းသိဆုံးနိုင်ပေမည်။ကဲဆရာတီစောင့်နေပြီးတော့ကျွန်မသွားလိုက်အောင်မယ်။ရှီမီသည်ပြောပြောဆိုဆိုသူ့မှတ်မိထားသောခြေခွက်များအတိုင်းပြေးလွှားဝင်ရောက်သွားလျော်တယ်။တိတ်မကြလိုက်ပါချေ။ရှီမီပြန်ထွက်လာတယ်။သူ့လက်ထဲမှာကြီးမားသောစက်ကူဝတ်တစ်ခုပါရှိလာတယ်။စက်ကူဘူးမှာဖဲချိုးနီစီးနောင်ထားပြီးကျိတ်ပိတ်ထားသောစက်ကူဘူးတစ်ခုပင်ကဲရော့ဒီထဲမှာငကားနှင်းစီကြားနှင်းစီရောက်တူပါတယ်ဆရာထီအခုချိန်အားစားပြီးရွှေသောအာမခံဖွဲ့ရဲ့အသက်ဟာဆရာထီရဲ့လက်ထဲမှာရှိတယ်ဆိုတာသိထားဖို့လိုပါတယ်စိတ်ချပါတခင်မကျုပ်တန်းနဲ့လဲပြီးဆောက်ရှောက်ကကွေပါမယ်ဒီလောက်တန်ဖိုးကြီးတဲ့ပစ္စည်းကိုကြံဆွေးမျိုးစားကြီးဟာလက်လွတ်စပယ်ပုတ်ခိုင်းတာတော့တိတ်ပြီးတဘာဝမကြလာဘူးအ ਨੇ ဆုံးသူ့စီဟာဒီပစ္စည်းကိုကုညီဆောက်ရှောက်ဖို့တိုင်းသမားတွေရောလွှတ်ပေးဖို့ကောင်းတယ်ဟုတ်တယ်ကျမလေးဒါပဲစဉ်းစားနေရပဲအခုချိန်နေမှာကျမတို့ပို့မဲ့ပစ္စည်းကိုလမ်းကနေဝိုင်းပြီးတိုက်ခိုက်လို့ရမယ်အဖွဲ့အတောင်ရှိနေပြီဆိုတော့ခတ်တာပေါ့ထားပါတော့လေသူတို့ကပဲတိုက်ခိုက်ရယူနိုင်မလားရွှေတော်အဖွဲ့ကပဲလုံအောင်ပို့ပေးနိုင်မလားစမ်းကြည့်ကြသေးတာပေါ့သူတို့နဲ့ဦးနေတိုက်ခန်းမှာတစင်အပေါ်တို့ပြန်တက်လာကြတယ်အပေါ်တို့ရောက်ခါနေတွင်တခင်မလေးကိုကျွန်တော်တခုတော့ပြောချင်တယ်ပြောပါစရာထီအခုထွက်ပြေးသွားတဲ့လူနဲ့ဒီမှာကြံခဲ့တဲ့လူကဘသူကလူကောင်းအစစ်ဘသူကလူစုအစင်မှန်မသိရသေးဘူး။ဒါပေမဲ့အဲ့ဒီလူကဒီမှာနေခဲ့မှာဆိုတော့တယောက်တည်းပါပဲ။သူ့ကိုလည်းအလင်းမပေးပါနဲ့။ထီကနောက်ကျောင်းစိတ်မချတယ်လို့ပြောဆိုလိုက်တယ်။ရီမီတွေးပြီးစဉ်းစားလိုက်တယ်။တခဏကြာမှတော့လောကမှာယုံကြည်ရတဲ့လူဆိုတာမွေးကလေးအမှန်သားနဲ့မွေးလာတာမှမဟုတ်ပဲရှိပါစေတော့လေ။ဟုတ်ပါတယ်။ဒါကြောင့်ကျွန်တော်လက်ရွေးစင်တိုင်းသမားတော်တော်များများကိုခေါ်မသွားပဲခြံထားခဲ့တာပါ။ကိစ္စမရှိပါဘူးဆရာထီကျမတတိထားနေပါမယ်ခေါ်တဲ့တလောက်ခေါ်သွားပါလမ်းခီးမှာဘာမှအကူလို့ရမှာမဟုတ်ဘူးတစုံတစ်ခုဖြစ်ပြီဟေးဆိုတော့နဲ့ဆရာထီဒီပစ္စည်းနဲ့လှည့်ပြီးပြန်ပြေးလာခဲ့ပါကောင်းပါပြီသူတို့နဲ့ဦးမြေပြင်ပေါ်သို့ပြန်လည်ရောက်ရှိလာခဲ့ကြပြီဆော့ဆော့ကနေရာသို့လာခဲ့ကြလိမ့်ပြီဆရာထီနဲ့သူ့အဖွဲ့ထွက်သွားကြသည်မှာအတန်ငယ်ကြာသွားပြီရွှေတော့အိမ်ဝင်းကြီးအတွင်မှာလူလိန်အမှုပွဲစားလီတာရဲ့တယောက်ကျင်းရခဲ့တယ်လီတာရဲ့တီရှီမိတ်ကိုမျက်နှာချိုသူရင်ဘာမှစိတ်အားမငယ်ပါနဲ့ညီမရှီမိတ်ကျောက်ဟာတကယ်တော့တထည်ကြီးပုဝံဖန်ရဲ့ပစ္စည်းတွေကိုဒီရွှေတော့အဖွဲကြီးမှာအာမခံထားဖို့ကိုယ်စလဲပွဲစားလုပ်ခဲ့ပြီမေတကယ်တော့ရွှေတော့အဖွဲဘော်ကဘာမှပွဲကတောင်းခံခြင်းမပြုခဲ့ပါဘူးဒါကိုညီမရှီမိတ်သိမှာပါဒါကိုတော့စဉ်းစားကြည့်ပါကျောက်ဟာရွှေတော့အာမခံအဖွဲဘော်မှာဘလောက်များစေတနာထားတယ်ဆိုတာပေါ့သူကသူကိုရှိတွေ့လျက်ကြွားနေပြီတယ်နေသည်အတန်ငယ်မြင်လာပြီရှီမိမလှုပ်ရှားရီအများကြီးရှိနေတယ်။ဆရာကြီးရဲ့စာပနာကိစ္စကိုဘယ်လိုစဉ်းစားထားပါလဲ။ကျမအနေနဲ့ကတော့ဒီကိစ္စကိုလောလောဆယ်ဘယ်သူမှမသိအောင်ဖုံးထားခြင်းသေးတာပဲ။ဘာလို့လဲဆိုတော့ဖေဖေကဒီရွှေတော့အဖွဲ့ရဲ့ဦးစီးကောင်းဆောင်တယောက်လေးဖြစ်အောင်မခံထားရှိသူတွေရဲ့အာကုယုံကြည်သူလေးဖြစ်နေလို့ပေါ့။ဟုတ်တယ်ဟုတ်တယ်တဖြည်းဖြည်းနဲ့သိတာပိုကောင်းတယ်။လို့မို့ဆိုရင်အောင်မခံထားတဲ့သူတွေဟာသူတို့အာကုတဲ့အားထားတဲ့ယုံကြည်တဲ့သူမရှိတော့ဘူးဆိုတာနဲ့တပြိုင်နက်အားလုံးရောက်လာပြီးသူတို့ပစ္စည်းတွေပြန်ယူမယ်ဆိုရင်ခက်ကုန်လိမ့်မယ်။ထိုစကားကိုကြားလိုက်ရတော့ရေမေးမျက်နှာမှာသွေးမရှိတော့တကယ်သူဖြစ်သွားလိမ့်တယ်။ဟေးအားလုံးမလှုပ်ကြနဲ့။ရုတ်တရက်အိမ်ကြီးဤဘေးဘက်မှထွက်လာတော့အတန်များဖြစ်တယ်။ရှီမီရုတ်တရက်ကြောင်သွားတယ်။လီတာရဲ့ထိုင်ရာမှဆက်ကနေထားလိုက်ကဟေးဘာတွေဖြစ်ကုန်ပြီလဲမသိဘူး။ညီမရှီမီဒီကပဲစနေပါကြောက်သွားကြည့်လိုက်အောင်မယ်။လီတာရဲ့မှာတဟုံတို့အတန်များထွက်ပေါ်လာတော့ဘက်သို့ပြေးထွက်သွားလိမ့်ရတယ်။လူလိန်အမှုပွဲစားလီတာရဲ့ဆော့ဆော့ကအတန်းများထွက်ပေါ်လာသည့်နေရာသို့ရောက်သောအခါရွှေတော့အဖွဲသားတွေတယောက်ပြီးတယောက်လဲကျသေးဆုံးလျက်ရှိနေတယ်။ထိုလူတသမားတွေထဲမှခေါင်းဆောင်ဖြစ်ရရှိသူကလူလိန်လီတာရဲ့ကိုမြင်တွေ့လိုက်ရတယ်။ဟာဆရာလေးကျွန်တော်တို့ဘာဆက်လုပ်ကြမလဲ။အဲလိုလမ်းမေးလိုက်ရရွှေတော့အဖွဲသားများမျက်လုံးပြုကုန်ကြတယ်။သူတို့လူပေါင်းမှားပြီးကိုချက်ချင်းသိလိုက်တဲ့နဲ့ပြိုင်တူလှုပ်ရှားမှုများပြုလုပ်ကြတော့လေလွန်စွာနောက်ကျသွားချေပြီ။ဟေးမြန်မြန်ဖိတိုက်ကြအစီအစဉ်ကတမျိုးတွေဖြစ်ကုန်ပြီလက်ရွေးစင်တိုင်းသမားတွေအကုန်လိုက်မသွားဘူးအပြင်မှာကြံခဲ့သေးတယ်သူတို့မလာမီအထဲမှာရှိရလူတွေကိုအားလုံးတုံ့တိုင်ထားမှာဖြစ်မယ်ရွှေတော့အဖွဲသားများဒုက္ခရောက်ကုန်ပြီအလစ်တွင်
ပစ္စည်းတတများတွေမှာခုံထွက်လာပြီးတိုက်ခိုက်ကြတော့တရဲညီနောင်ငါးဖော်ဤအဖွဲသားများပင်ဖြစ်တော့ကြောင်းအားလုံးလူလူထိခိုက်ကြဆုံးလျက်ရှိကုန်ကြတယ်။တယောက်ပြီးတယောက်ရွှေတော့အဖွဲသားတွေကြာနေကြပြီ။ရှင်တဖို့ဖို့နဲ့စောင်းနေတော်ရှိမိမှာသူစီသူတယောတော်ပါပြလာတော့အဖွဲသားတကူကိုတွေ့လိုက်ရတဲ့နဲ့ဘာဖြစ်ကြလာလဲ။တကယ်မဟုတ်ဟုတ်ထွက်ပြေးတော်လိုက်လို့ပြောလာတွေအကုန်မှန်နေပြီ။အခုကျွန်
จนอรู้ลูกก็ได้ขายในบีโอ้ชิมีบาลอยากแม่มาตีอย่างเพื่อตัวเราเลยตัวมาเทนดีกาเชียนตัวตีลาเจนล่ะเอพิเอ็มบักลาบีเลมีท่าจาและยุ้ยเซนตั้งแต่มาเมียกูเอ็งวิเอพิเอ็มบักมาเก่งชาทากีเลยตัวตัวเลยจะคือมูเชียนตัวตีอัดเวนตัวยาวนี่เลยบีตัวมาบาลอยากมีนี่ตัวตัวเลยเช็คเช่นตัดที่ยาบีเฮ้ยเช็คบีตันจังแม่เมียเข้าปะตัวซ่าเช็คบีแต่ลันตันจังก็ไอ้พอจะดึงชินีเลยทุลูไอ้พอพี่เดียวตัวเองเนี่ยชิมิดีขาดึงปัตตาโตปุบปัวซากุตเป้เป็นเล่ามาถ้าจะช่างกูสวยกันบีแต่พูดเช่นนี้ตัวพี่ทว่าลากเลยทุสิมาบีลูซูเฉะเป้ตันจังก็ทว่าบอลาเลยตัวมาแต่พูดดึงตัวไอ้ชาวดึงไอ้พี่มาและยุ้ยเซนตันมาเนี่ยพี่ยุ้ยวิ่งยาวลาจาเลยสั้นสั้นก็ถ้าแต่เนี่ยแท้ในสักแค่เจ้าถ้าแต่เนี่ยก็ดูทว่าลาบีเลยนี่เลยไปตัวမယောက်တယောက်အချိန်တွင်မီးပွင့်မီးပွားများတလွင်လွင်ထပ်ပေါ်လျက်ရှိနေတယ်။ရှီမေဤပိုးပွားစွမ်းကလည်းထလာပေးတယ်။သို့တော်လည်းဓမြအဖွဲသားများကတိုက်ပွဲအခြေအနေအရတာနေတော့ပင်ရှီမေဒေါသဖြစ်စွာနဲ့လူလိန်လီတာရဲ့ကိုရှာဖွေနေမိတယ်။ထို့ချိန်တွင်လီတာရဲ့ကသူမ၏နောက်သို့ရောက်နေသည်ကိုတတိမထားမိပါချေ။ပိုးပွားစားလီကလီထဲမှလွင်လျက်တိုက်ခိုက်နေတယ်။လီတာရဲ့တဖြည်းဖြည်းနောက်မှကလာသည်တွင်လီတာရဲ့လက်ထဲမှဓာဖြင့်မြားပြစ်ဓာထိုးတိုင်းခွက်ကိုတုံးကလက်ထဲမှဓာဖြင့်ရှီမေ၏အကြောခွက်ကိုလှန်ထိုးလိုက်တော့တယ်။ရှိမိမှာပထမဓာတ်ချက်လွတ်သွားတော့လေဟန်ချက်မှာပြတ်သွားပြီမို့ဒုတိယလီတာရဲ့ဤဓာတ်ချက်ကိုမရှောင်ရှားနိုင်ပဲငြိမ်ပြီးခံရတော့မီကဲ့သို့ရှိနေတယ်။ဝလုံးထူးဝင်လာတော့ဓာတ်ချက်မှာသူမ၏ရင်ညွန့်ကိုတိုင်းကနေဝင်ရောက်လာပြီးတော့တယ်။ဘလို့မှမရှောင်တိန်နိုင်ပြီမို့မျက်လုံးကိုစုံမိတ်ထားလိုက်ရတော့တယ်။ထို့စဉ်သူမ၏နားထဲတွင်ထူးဆန်းသောအတန်နဲ့တူလီတာရဲ့ဤဓာတ်သည်သူမ၏ရင်ညွန့်ကိုလာရောက်မထီပဲလက်မောင်းပြီးမှဖြက်လျက်ထွက်သွားသည်ကိုတတိထားလိုက်မိလီတော်တယ်။မျက်လုံးကိုမရေတရေဖြင့်ဖွင့်ကြည့်လိုက်သောအခါ"ဟင်၊"သူမ၏အသက်ကိုကယ်လိုက်သူမှာဝမ်းရှောင်းဖြစ်နေပါတော့တယ်။ရှီမီနောက်ဆုံးလိုက်ပါ။စကားဆုံးတင်နဲ့ရှီမီနဲ့လီတာရဲ့တို့ခြားကိုခုံလွှားရောက်ရှိလာတော့တယ်။ဟဲ့ကောင်မင်းရဓမြလားငါဓမြလားကွာ။ဝမ်ရှောင်းဒေါသဖြစ်စွာမေးလိုက်ပြီးလက်ထဲမှထားကိုဘယ်မှညာညာမှပဲစကောပိုင်းဆံပြတိုင်းကွက်ဖြစ်တရချံဝင်ရောက်ထုတ်ခုတ်တိုက်ခိုက်လေတော့တယ်လီတာရဲ့မျက်လုံးများပြူလာကနောက်သို့တကွက်ပြီးတကွက်စုပ်နေရတော့တယ်ထို့စင်မှပင်ဝမ်ရှောင်းကလက်ထဲမှထားကိုစကားဇက်တိုက်ဝင်ရောက်လိုက်တဲ့နဲ့အံ့ဩတန်နေသူနောက်တော်တော်ဝူဝီသူခုံထွက်သွားလေတော့တယ်ခုံထွက်သွားသူမှလီတာရဲ့ပင်ဖြစ်လေတယ်မင်းကဘယ်ပြည့်မလဲငါတော့လိုက်ရမယ့်တောင်ရှိနေတာပဲဝိုင်းရှောင်းကဤကဲ့သို့ပြောလိုက်တယ်လို့လီတဲတွင်ပင်ခေါင်လိုက်လျက်လီတာရဲ့ထံသို့တောင်းဝင်သွားလျာလီတာရဲ့မှာမြေကြီးပေါ်သို့လှင်ကဝိုင်းရှောင်းစတင်ခေါင်လိုက်သည့်နေရာသို့ရောက်လာခဲ့တယ်။ဒီတခါတော့လီတာရဲ့ဤလှုပ်ရှားမှုမှာမှန်ကန်သွားချေပြီ။သို့တော်လေလီတာရဲ့မျက်လုံးတွေပြူထွက်လာပြီးကြောပြင်ကိုလာရောက်စိုက်သောဓာတ်ချက်ကိုအံ့အားသင့်နေလေတော့တယ်။မတ်တရက်နေသောသူ့ရဲ့ခန္ဓာကိုယ်မှာတဆက်ဆက်တုန်နေသည်ကိုတွေ့ရတော့တယ်။ဖြစ်ပျက်ပုံကမြန်ဆန်လာတယ်။ရှေ့ကိုမဲနေသောလီတာရဲ့သူ့ကြောနောက်မှာရှီမိတ်ကိုထဲမတွေ့ချင်းသည်သူ့၏အမတရက်ဖြစ်ခဲ့ရတယ်။သို့တော်လေသူနောက်ကျခဲ့ပြီသူတတိပြန်ထားနိုင်စွမ်းမရှိတော့ပါ။ရှီမိတ်ဤဓာတ်ချက်ကသူ့၏မိုက်ဆက်ကိုတိမ့်ပေးလိုက်ပြီးမဟုတ်ပါလား။ကောင်းပါလေညီမညီမလည်းနဲ့ကို့ဖခင်ကိုတတ်တဲ့လူကိုလက်စားချေလိုက်တာတိုက်ကိုကောင်းတဲ့လှုပ်ဆောင်ချက်တည့်ရပါပဲကျောက်ကဒီလူမှလှုပ်ပါမလားလို့စိတ်ပူနေတာဝိုင်းရှောင်ဝမ်းတောင်အာရပြောရင်ရှေ့ကိုတိုးလာလိုက်တယ်သူတို့ပဝင်းကျင်မှာတိုက်ပွဲများကလည်းအပီးသက်တလောက်ရှိနေပြီဟေးကျန်တဲ့လူတွေကိုအရှင်ဖန်ဆန်းတယောက်မှမလွတ်စေနဲ့အဖမ်းမခံတော့သေပါစေအော်တန်နဲ့တူရင်းတိုက်ပွဲတဲ့သူသူကိုယ်တိုင်ဝင်ရောက်ရေးရွှေတော့လက်ရွေးစင်တိုင်းသမားများဘက်မှဝိုင်းရှောင်တိုက်ခိုက်လေတော့တယ်တိုက်ပွဲကပြီးဆုံးသွားချီပြီ။ဖန်စီရရှိမိသူများကိုဝမ်းရှောင်စစ်ဆေးနေတယ်။မင်းတို့ဆရာဘာတူလဲပြောစမ်း။ဖမ်းမိထားသူတွေကတူမှာတရေကြီးတော်ငါးပေါ်ပါခင်ဗျာ။
ถ้าพี่หูมาตีส่งตัวเรื่องลีดายะเมนูเนี่ยเป็นรูปแบบแต่ละเลยตัวแล้วเท่าชาเรื่องลีดายะบ้าไปขมิ้นถ้าสูเมนูเป็นรูปใต้ไข่เมนูเชิงเชฟผิวทาร์เรื่องสุดยอดยาวเอาเสียแต่ยังอาบัวจีพงตั้งใจวันนี้สีจูใต้ไข่เลยไม่เทมารีก้ามีถ้าสูจะดูไล่มีดีเลยที่อาตัวเรื่องพ่อยจีพงตั้งใจก็ไม่ยากเกะมูโชเลยไม่มันเนี่ยเลี้ยมาตัวดีตั้งใจเอาสอบเชื่อไม่เทเนล่ะไม่เป็นไรจะมาพี่เมย์ วันเสาร์อีกสักสองทีเนี่ยจะชูกับลูซูมิอากุช่วงนั้นเขาเลยจ้าตัวลูกจะชูกับใครช่วยยังแฮมเปียนไล่จ้าเลยชิมิกามูวันเสาร์กูไม่ลงวันเลยแล้วจีนี่ไล่ไม่ยาไปเลยจะมาเจอกับมิยองเดบุเนี่ยดูเดจะมาด้วยนี่อ่ะคารุบะเก๋ด้วยมันดีกว่านี่หรอกูได้ไล่เขียบะด้วยนี่อ่ะเนี่ยใช่ไหมพี่ซีอยู่เลยสองสองไหมลูรีเล็ตที่ไกลไหมเก๋มิยองมิ่งได้หนุ่ยจีบะวิจาบะจะมาใครช่วยมาเก๋ถ้าสวยจะมาเอาขนาดเล็กใช่ไหมปะพี่เซนเซียชินี่
ရှိမေးရဲ့မျက်နှာကလေးစီးနေတွေ့လို့ရှေးကနေဖြစ်သွားတယ်။ကျမဒီပြင်ကိစ္စရှိနေလို့ပါတလွဲမထင်ပါနဲ့။ရှက်အန်အန်ကလေးပြန်ပြောလိုက်ရင်အတွင်ဘက်သို့ပြေးဝင်သွားလိမ့်တော်တယ်။ဝမ်ရှောင်းရဲ့စိတ်ထဲမှာစိုးရိမ်စိတ်တွေဝင်သွားမိတော်တယ်။ငါစကားပြောတာလောကြီးသွားပြီလားမသိဘူး။ဟန်ကျိုးမျိုးမှာအထွတ်လမ်းမကြီးတီဖြောင်းတန်း၍နေတော့လမ်းကြီးတော့မဟုတ်ပါ။ တော်တော်ရင်မီတပါဝရဟန်ကျူးမျိုးတီကျန်စုပြည်နယ်ထံနေတော့မြေအနေအထားဖြစ်သည်မို့ဟန်ကျူးမျိုးမှာစတင်ထွက်သည်နှင့်တောင်တက်လန်ကစလီတယ်။ရွှေတော်အာမခံအဖွဲ့မှအဖွဲ့ခေါင်းဆောင်ရှိမင်းနှင့်ဝမ်ရှောင်းတို့မှရှေ့ဆုံးမှမင်းများကိုအပြင်းနေနေကြတယ်။သူတို့၏နောက်မှရွှေတော်အာမခံအဖွဲ့မှလက်ရွေးစင်တိုင်းသမားများကတဒန်းကြီးလိုက်ပါလာကြတယ်။နှွေးဦးတူမှုတော်သေးတယ်။ ဒီတာကလည်းရှေလွန်လှပေးတယ်တော်တော်နဲ့နေမဝင်ပါခက်လန်းလန်းတွင်ကြည်ဖုံးတောင်ကိုလှမ်းမြင်နေရပြီသို့တော်လည်းအမြင်နီးပြီမဲ့ခရီးကတော့ဝေးနေသေးတယ်ဟုတ်ရှိကကြည်ဖုံးတောင်မဟုတ်လားဟုတ်တယ်ဒါပေမဲ့တော်တော်တော့ရအောင်မယ်နောက်ထပ်၄-၅၀နေဆုံးမယ်ဟင်ဒါဆိုရင်တော်တော်မှောင်မှရောက်မှာပေါ့စိတ်ပြက်နေလို့ဘာမှဖြစ်လာမှာမဟုတ်ဘူးကြိုးစားမှလူရရမှာကဲခက်သွက်သွက်လေးဟဲ့ နေရောင်သည်လောကကြီးအားတဖြည်းဖြည်းဆုံးခွာတော်မီမကြာမီကာလမှာပင်အမောင်သည်ကြီးစုလာတော်မီဝေးအော်တောင်တန်းကိုကြွေကြော်လိုက်သည်နှင့်လူပေါ်ကိုမိုးနေသောကြည်ဖုံတောင်ကြောကြီးကိုတွေ့ရပေမီအမှန်မှာမနက်မိုးလင်းစမှာထွက်ပြီးဟန်ကျူးမျိုးမှဒီနေရာအထိခက်မှန်မှန်လာခဲ့လျင်မိုးချုပ်သည်နှင့်ရောက်မိသားဖြစ်တယ်သို့တော်လည်းဝမ်ရှောင်းတို့သည်ခရီးပြင်းကိုဒုံဆိုင်နှင်လျက်လာနေတော်ကြောင့်ယခုကဲ့သို့နေဝက်က
Tashi Nita Tempe. Ho, Huma, Tipon Dongago, when a lango shall be. Ketata, shall I get be, Limpian Jetty to Kui, a set of Yaldine. Ha? Huma, me only triari, denoro pony lamantibu. The sound diaga, one bandata, a dan cut out of pit, your so light day. Mambi day, shake a lala, Limpian ledry, a puet a puet, second tap nani di go triari. Alo, Lolo ya picontari. Hey, Alo ninitas, eh? Chachi, yin da dori. Tia yaw dwajiba, de gelu, shian du sui, huma jibi, a simpian loba. Naga, jodu para gomati se jemu, pansi me suile, a pankama, jodu yaw gimme, de gelu, jodu shito a puwin de besuina, hua lam on it, diu pian labi the temple ba. Wai shang, e getu biosu lai doka, the set tema be, shimiga. Gay, but do domle. Tosin, luo tema diaga, jino domi. Tu nemi ma, all is to do today. Gami, mea, they teach you siya gong it, do ye gong tia pe. Tabi me, di osuga, do lui people gam yabari, they lemma suye mani, de gelu, siyan du chini kaili. Geno kay doa tia balu biobi, do tiani, when yo yama bo. Hobby. Me piana de ne tema piamlai, do good and lelabi, me u game, say that ta. Olui, totua di ma, zabi. Along e melo miadi, mount de ma, leni tari, shiku, susailia, gini tari. Mang Yi Tima, Trouble Lado, Min Kwa Dambi, Alo, and other thing, Chikong Tali, a Bejang Sudo. Olui Tatua Singa, Chi Chi Tatua Dodambi, Yakumu, Min Kwa Danta, the Rupegu, Mintesi, a Pin Nila Nedigo, Duya Lidi, Anadu Yau Latine, the Kimali Ruba Lakamia. To Danta, Alo eat Taylan Suyendo, Nenamia, Winting Dodang Lidori.
Shimei kurai ngabe, lalu syaf-syaf pietwa be. Siya tii ba la shi, jamaru di ma ba. Ho baare, jana kurai, layau ju su ra ba. Ho ma, oli jenge baare, tu piyo piya lule, along tibi ba be. Ke, jana ru, sakhan sa thane niya u toa cha me. Eri nao, siya tii na ma, tiru along lai ba toa cha li ro re. Siya tii ga, kai ban la to, takhe ma shimei ne, apwe wimya gu anna shu si re. Atu tepi, wan shang gu, tu atien luen mi jen, mali ma sa, piu mu jen gu, dao man lai piyan ne. Kei saam shi ba wu siya ti. Lo lo zi, zong ma na jen de wu, si zin tku lo yao me. Hoke, piyo ba kimya, balu si zin miya ba le. Zong ne diya, le yu zin tain na maari akong lo, a yong ma tre kima, ji pong tang, du diya tang sang o da chen ne. Kimya? Hote, ta ma, di tang sang ang ma, tau tu gu, tai bu sang liye, ta ye nga ba gu, bo siya ni, tai kai piu kui na ima bo. O, kena lao na ba ong la kimya, a chen ni shi ba de de. A na yu bu a chen ni a miya di shi ba de. Ta bi me, gu wa wadi ya gang ma, doro ma bo. แกลูเรซุไลบาหวานช่างกูบะลูมาดาเมยามันตีไลเตเนตุลูเมียงกูอาลองซูยงไลตอเรปีเตเนเมนูอาลองนาทองจาซันติมาสกาโอจเจเปียวลุมิผิดปูตุตุเมเปียวอะเมกะยุไซปีนาทองจาตุมอเรแบเนตะโพมะทาเบเนขะนาเนจีตันลอลองเนจีผงตองเยดุติยาเซงกูตัมเมมะเนลิงนาเนตุอาลองปะทะมะตองกะบันมาชินิเดตะเยงงาบออะพเวกูอะโพซีอะเนตัมเมอะดันไนซองตะเยงงากังกูอะมีแพ้ยามเม ถ้าไปหอบดีล่ะวันเช้าตัวเนี่ยลุยงูเปล่าเลยอ่ะชิมิกะจะมาเล่นอะไรไหมมาหอบเต้บุลีมันน่าจะมาตั้งใจกูวิ่งเก็บอ่ะจะดูใจเบ้กูตั้งใจว่ากันเนี่ยแกจะชิวหนีบอ่ะเอาล่ะที่เกลือชิมิกูว่าขอตัวไม่สวยที่มาเอาชุดเดลูจะมาหอบตัวเดาเลยตัดที่อ่ะใช่ไหมถ้ากูชิมิเล็กแค่ตีตบผมชิวิเม่เล็กแค่ลายยาโรเร่ก็มาบีจะมาเนี่ยเอาเมียมาเลยไหมลูกยังจีท้าบาร์เร่สกาวเนี่ยดูชิมิจะยิ่งเขินเร่ มาจามีโมลีโนมีโมตัวรูปูมูตลาดในจ้าพงยาเร่ตลาดเราตัวนี้ตัววันเช้าหนูก็จีนอามลูอามียาปองแซมพีชิมิจันยิเคียเร่วันเช้าหนูอนาคตต่างจอมาเปลี่ยนแต่ในยาเร่ด้วยเคยในทางนี้ไปเร่ตัวต่อเลยมาจามีมาเป็นต่างแต่แลนด์คือกูซาเต็นตุยาโรเร่จีพงต่างอีดูดีอาเปลี่ยนจังเป็นเอเชียสีมาอย่างนี้ดีแต่พีพีพิวอันทับบอลาเป็น อย่างนี้ดีอะไรอย่างสุกุจะพีพีปุ่นเลียชิตลูวันเช้าหนูอพยพดีจีพงตองอีดูดีอาตองเปลี่ยนกูอยากเขวี้มูลินลาบีจะพาตองจากูวันเช้าแกอยู่ที่ไซจีเนมิเดย์เต็มจ้าตองกาลาด้วยเฮ้โฮมาลากงมีอะเต็มเป็นเซนทาร์โรอะแตงก้าเตยจีอะแตงเป็นตูดีตัวอีอพยพเวียงกูตองจ้าแลนอะตาชิมิรูวันยาวลาบีกูดูดีอะไรด้วยตัวลูกเมียกูแค่ตูดูแลบีตัดทีไปไล่เชมเป็น แต่ยังยังเงาอุมาแดนซี่วีเชลัยยามาบินชิมิรูอุสุบ้าจังมาลาดิโกมาติดตลอดเจเนซามาบินตัวอพยพตามยาอีสูยาตัวกันจะมาเกิดดูลายยาตัวเขาเฮ้อพ่อไปตุรีเลยแต่ที่เชนเซงเกจ้าซังบ้าจังคุลูคุจังคุวะเล่าจาระเลยแต่สองตีเนี่ยเจ้าเคมียาทัดจาระเลยจะเสร็จเทมาบินลุยยามยาเกิดดูลายยาโรเลยแต่ยังจีจังนี่ลีเลยไปทำเอาสองตัวเชี่ยกูจาระตัวตุดีตัวกูซาเต็มบีได้ไข่เชนจังยันนากูเวลาตีจากูนาตูนั่นแหละแข่งสบิชังลายยาเลยตัวชิมาลุตีตัวสุดตัว
ตั้งกูตั้งใจที่ใครที่อาจารย์ก็เลยเปลี่ยนเรื่องนี้เลยแต่ยังนี่เราไม่มาแต่รู้อยู่เรื่องก็กูนี่ยังไม่เส้นสายไหมแต่รู้กูได้เป็นอาจารย์ลู่ใจป่วยวันนี้ใช่ยังเลยไม่ประตูเลยไม่รู้ว่าเป็นเพื่อใครเลยช่างเต้เนี่ยมาเลยไม่ไล่เช่นเพื่อเต้แม่ไม่เล่าจู่ๆบอกกูรู้ว่าช่างเลยเมนูงามยิ่งกว่ารู้อยู่ตรงกันทุกอย่างโดนจีนไปมาใจป่วยลินเน่ดังพี่แค่ชาติเดียวเท่าละว่าช่างชิมอ่ะเปลี่ยนสูตรเลยเต้ แต่ยังกูจีอันนี้ไงด้วยวิธีตัวบีตัวโตเลยตัวมันยังกางตัวบีบีเฮ้ยเมียกูเฮ้ยเจ้าวันเสาร์ไหมไอ้หลูอพี่ไปไล่ตีเน่วันเสาร์และเทมาดาตีลีเดมาเปลี่ยนนี่เลยทุกท่านกูตี
เลื่อนเลื่อนเชื่อว่าตั้งแต่อุคเรตเยจิกาเลล้ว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 นเชื่
Vialong Piu Tua Yare, Toze Mabe, Tu Yi Nong Ma, Yang Lia Don Lekang, Lan Tua Yui Don Lekang, Trapo La Don Atan Bin. Yi Ke Tu Lan Tua Ya Jema Le, Mamiyo Lin Do, Wan Xiang Yi Ta Jat Di, Wei Yong Yi Pei Sa Gu, Tu Kwe Tua Do Zang Bin. Xio, Nao De Chan. Ta Ye Ji Yi La Mang Gu, Nik Ne Su Wen La Do Ta Jat Di, Ate Kai Ang Na Jien Tua Bong Yare. Taye apwe wimya alang di, shui to, le yui sin apwe ma, mamyo lindo ache, mamyo lindo niya ma, shodiye, taikai leng do jang, alu ale kani ya bi de. Dachu ma su, ao tu, bi sin doa cha to, taye ni na apwe miya ma lu miya di, dang cha re tu yao shi ni to, shi miru au su yi, si ju taikai chengu khan cha ya bi de. Jien lang do, o dan chine du, taye guji, le cha doa li de. Tisong Tua Jena Mahao Ba, Na Jien Pwe, Ajo Song Nya Gu, Thikai Thun Na Mire Dwe, Mi Dwin Le Chang Ka, Thun Thun Lu Aung, O He Nyi Nyu Ni Lai De. Hey, Menu Alo, Apan Kan Jam La, Apan Ma Kan Jam Bula, Pyo Ba. Dima, Menu Kao Song Jilu, Phe Chien Cha Da La. Wan Xiang Ka, Aung Mien Do Tan Ji Phe, O He Yue, Chien Chao Lai Bire. Dekana Dwe Ma Bin, Tai Kai Ni Do, Tai Pwe Mya Ma, Yatan Tua Li Yo De. သူတို့သည်တယင်းညီနောင်ငါးဦးကိုယ်တိုင်အရှုံးပေးနေရပြီကိုတွေ့တော့နောက်လိုက်များမှာစိတ်တဲ့များပြပြလျက်နောက်ဆုံးအញ្ញန်းခံရသည့်အခြေအနေကိုရောက်ရှိခဲ့လိမ့်မည်။တယင်းညီနောင်ငါးဦးကိုလက်ရဖမ်းဆီးရမိခဲ့ပြီ။သူတို့ကိုဖမ်းဆီးပြီးပထမတောင်းပန်လမ်းမှာတောင်းကြားသူဆင်းလာတော့အခါဝမ်ရှောင်းတို့အဖွဲ့နှင့်ရှီမီတို့အဖွဲ့ပြန်လည်ဆုံဆီပူးပေါင်းမိကြပြီဖြစ်လိမ့်တယ်။ ดูสิไอ้ตะมาเมียกูพันซีทาบีนอกป่ายတွင်จั่นซุปีเน่เป็ดตุคี้ซะเต็นถั่วขวาอย่างซีเซนจาลีโดเด้เกอกูวันจม่ารุบะลุซีเซนจาบ่เลยเสียที่อีเน่อภวยกะดียาซะเว่กองนี่กูพันซีขอซองปิ๊ดหั่นจู้หมู่กูเปลี่ยนมาจนเนาะเน่ชีเมรุกะจั่นซุหมู่ซาซีซีกูนกาเน่ซีจาเน่นกาเน่ซียกกูตั้วหยอกไปเย่จาเมมะก้ามุล่ะจม่าเน่เน่อกูวันเน่ไล่ป่ายามาโรหุบปาบีจั่นซุหมู่ซาซีซีกูวนหยอกตุ้ยส่งปูจาโรจนเนาะเล่ไล่แค่มาป้อ หิดาพี่เอกูอ่ะมิวซาจิโกตีล่ะตีล่ะป้อจนกว่าวันเช้าสกากูเย็นไล่ไปเก๋ป่ะจนเราเจอได้ซีซั่นกูตะบ้อตื่นมั้ยซวยเลยยุ้ยเส้นไตตะมาเสียยาวลงเนี่ยจนเราคิดเสร็จจ๋ามั้ยชีมีบ่ามาไม่เปียวเว้ยเสียที่กูลั่นจิไล่เด้เสียที่กะดีซีซั่นอ่ะก้าวมาเลยตะเกมมาด้วยลงจองอีหลุมั้ยซวยไตตะมานอกแท้เสียยาวลงถักขอตั๋วป่ะบ่าเลยจักกูไม่ยอมมุติเนี่ยช่อทีมาดีสาวผัดจิซันมาวันเช้า เปียวๆซุซุตู้อณียาวุษงเดมาซาแยตั่วแยกกูถอดอยู่ปีซีอาร์ทีกูไปไล่ต่อเลยซีอาร์ทีกซาแยกกูอยู่จี้ไล่ไปเนาะตู้อีเมียนนามาฉะชิงเปียงเล่หมู่เมียဖြစ်သွားပြီကျွန်တော်တို့မတိနားမလဲလို့အခုလို့ဆက်ဆန့်ခဲ့မိတာကိုခွင့်လို့ပါအယုတ်တီပြုကซีอาร์ทีกတောင်းမန်စကားပြောဆိုလိုက်တယ်ซีอาร์ทีအပြုမူကြောင့်ရှီမီမအစာအလုံးအံ့ဩတွားကြရလီတော့တယ် အစီအစဉ်များချပီးတဲ့နောက်ဆရာထီသည်ဒူးစရိုက်သမားတယင်းညီနောင်တို့အဖွဲ့ကိုဖမ်းဆီးပြီးဟန်ကျူးမြို့ဘက်သို့ထွက်ခွာသွားကြတော့အခါဟေးညီမဟိုငကားနှင်းစီရုပ်တူကိုဘာလို့ဆရာထီစီကပြန်မြူထားလိုက်တာလဲရှားပါတယ်အကူပန်းရှီမီကရှီသွန်းရင်ပြောလိုက်ကကြံစုပြင်းတဲ့ဘက်သို့မြင်းစီထွက်ခွာသွားလိုတော့တယ်ဝမ်ရှောင်းမှာနားမလဲတယ်လို့သူမြင်းပေါ်သို့တက်လိုက်ပြီးမြင်းစီရွေရှီမီနောက်သို့လိုက်သွားက ကိုပြောစမ်းမအောင်ဘလို့လေဒီရုပ်တုကိုသွားပို့မဟုတ်လားဘာလို့ယူမထားလိုက်တာလဲဖာလေအကူကဒီရုပ်တုကိုယူခြင်းလို့လားအိုးမဟုတ်ပါဘူးကွန်ပျူတာမှာဘူးဟိုမှာပေးရရမှာကြံခဲမှာဆိုလို့ပါရှီမီကမျက်လုံးတစ်ချက်ကိုဝင်ကြည့်လိုက်ပြီးသူ့မအီမျက်နှာပြေးမှာအိတ်ကိုပုတ်ပြလိုက်ပြီးဒီမှာပါပါလေအကူမမိမလားမသိဘူးကျွန်မခေးထွက်ခံနေမှာပြင်ဆင်စရာရှိရတွေသွားပြင်ဆင်လိုက်အောင်ပဲဆိုတာလေအဲ့ဒါဟ
Yama, tak guru wat aku. Tu, an ada ji biasa lai dia. Tapi, aku dah mah jangan supi nega. Yusa ji yang langsung ini, aduh tapi mudiah sura aku luat hati rabe. Wai siang mah, siapa si malai deh? Aku ni, aku dia tu guru bpi yang ko, husa ale tu jisui belum lama le. Jema yang jipi tawa, aku bawa mam suyeng dua bu. Kuale dia tu guru melu jema bu, guru jenaga.
Sakako Shelia, Wang Xianga, she may go purely at Saiti Ladi Dwee, she may Menalima, she can eat Pietabi, be eat demago, second eight Jalaga, be twat the Wali Ore, Wang Xiang, Pion Yi Jenny Kitty, Mambi Day, Tulu Tiendo, Pine Sign Tiendo Ayaga, Naga Nancy, Jan Nancy Mahoba, Tugu Duro, Dini Day. Hey! Mingo, oh hey, Mount and Lion, Tulu Tiendo Ayar Nato, a bigly, like Ba Dwali Ore. Wang Xiang, Lucinto, a yaga, a chit daddy. Pray them ya to a cooting sappy kere, time we to Salangaro, Saisia yay in our yita tare, Naganesi, Janesi sude, time we to Salangi web shabarishi. Hokay pray them yashi, Salapiole, Tolapiome, time we to Salangi Rigu, some your nas and people pay call like barishi, Allah Jesu de Mare, Gantoni Aligu, a saint by Saint Tawasi.